ကတော့ကာယ ानु ပဒနာတတိပဌံတရားလာကျင့်သည်ပဲဖြစ်စေတရားလာမကျင့်သည်ပဲဖြစ်စေနော်မိသည့်ယောဂီမဆိုမဖြစ်မနေကျင့်ရမယ်ကာယ ानु ပဒနာတတိပဌံတရားကိုဟောမှာပါအဲဒီတော့ဒကာဓမ္မပေါင်းသူတော်ကောင်းတို့ကကာ ानु ပဒနာတတိပဌံတရားမဟောမီတရားကျင့်ဖို့ရှုဖို့အတွက်လိုအပ်ကြောင်းဤတန်းလေးထားဟောပါပါမယ်ယောဂီတို့အခုတရားနာကြတဲ့ယောဂီတွေကိုဦးဇင်းကမေးမယ်ယောဂီတို့အခုနေရတာလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါမရှိကြဘူးလားရှိရတယ်နော်အိမ်မှာနေရတာပေါ့ပေါ့ပါပါသွားရင်လည်းသွားနိုင်မယ်စားရင်လည်းစားနိုင်မယ်နော်ဒါပေမဲ့သားရီသမီးတွေနဲ့ကြောင်းပိတ်တခါရွှေရည်မျိုးရှိအလဲသွားမယ်ငွေဆောင်ရောင်းချမ်းသာတဲ့ဘုရားငွေဆောင်ရောင်းသွားမယ်နိုင်ငံသားသွားနိုင်လို့သွားနိုင်ငံသားသွားပြောကြမယ်လောင်းကစားကြမယ်ခေါရဲကြမယ်ဘောလုံးကန်ကြမယ်ဘောလုံးဝဲကြည့်ကြမယ်ဟာလားကာရဝေးကြည့်ကြမယ်အသက်ကြီးတဲ့ပုဂ္ဂိုလ်အိမ်မှာနေတဲ့ပုဂ္ဂိုလ်ကလည်းကိုရီးယားကကြည့်ကြမယ်ကိုယ့်ရဲ့ဌာနရှိရာလူငယ်လေးရဲ့ခေတာခောက်မယ်ဘောဆိုကြဩကြခဲ့ကြရုပ်ရှင်ကြည့်ကြပြီလွတ်လွတ်လပ်လပ်ပျော်ကြရှင်ကြသွားကြလာကြနဲ့မနေကြဘူးလားနေကြတယ်နေကြတော့မပျော်ဘူးလားပျော်တယ်လွတ်လဲလွတ်လပ်တယ်ပျော်လဲပျော်ပါတယ်အဲ့တော့ဦးစင်းရမိမယ်အဲ့ဒီလိုလွတ်လွတ်လပ်လပ်ပျော်ပျော်ပါပါနေတိုင်းနေတိုင်းဦးစင်းမေးရင်ဖြေနိုင်ပါ့မလားနေတိုင်းနေတိုင်းဦးစင်းမေးသွားရင်ဖြေနိုင်ပါ့မလားမဖြေနိုင်ဘူးဘာဖြစ်လို့လဲတလေဟာရီချီလက်တရကိုလိုရာတို့သွားတော့မယ်ဆိုတာဆောင်းလို့ရပါတော့မလားမရတော့ဘူးမျက်လုံးနေရကိုကြည့်ခြင်းရကြည့်ဖို့အတွက်ဆောင်းလို့ရပါတော့မလားနားရရလဲကိုကြားခြင်းရပြပြဘဝနာနိုင်ကြားနိုင်လို့ရပါမလားသွားရရလဲကိုစားခြင်းရတွေကိုစားခြင်းရဆောင်းလို့ရပါမလားဟာရီခန္ဓာကိုကြည့်ရကိုလိုရာကိုကိုသေးနိုင်ပါမလားမသေးနိုင်တော့ဘူးအဲ့ဒီချိန်ကျတော့လွတ်လပ်တယ်ဆိုတာရှိသေးလားအဲ့လိုဆိုရင်မလွတ်လပ်တော့စိရင်လာချမ်းသာလားအကျဉ်းချက်ဖြစ်မသွားဘူးလားအဲ့ဒီအတွက်ခြောင်နဲ့နှီးရှိပြီလားနှီးပြီဟုတ်ပြီနော်နှီးပြီခြောင်ရဲ့လားအဲ့ဒီချိန်မှာခြောင်ခြောင်နေနိုင်မှာမလားခြောင်ခြောင်မနေရတဲ့ပုံကိုယ်ဒီချမ်းသာတဲ့အကျိုးခံစားမလားစိရဲ့အကျိုးခံစားမလားအဲ့တော့ဒကာဓမ္မတွေခြောင်ခြောင်နေနိုင်တဲ့ပညာဆွမ်းအားမရှိရင်အခုခြောင်နေဆိုတာခဏပန်းချမ်းသာပြီးတော့အဲ့ဒီချမ်းသာတာတွေကပျောက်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 သွားပြီးတော့နောက်ဆုံးအကျဉ်းကျက်နဲ့ဆင်းရဲတာနဲ့ရင်ဆိုင်မနေရဘူးလားမရပါဘူး။အဲ့တော့အရင်တော့လွတ်လပ်ပျော်ရွှင်ခဲ့တဲ့ဆိုတဲ့ချမ်းသာဟာဘယ်မှာရှာလို့ရမလဲ။မရပါဘူး။မရတော့မရတော့ပြုတ်ကြပါအောင်၊ကဲကြပါအောင်၊သားတို့ရေးသမီးတွေဒူပေးပါအောင်၊ထပေးပါအောင်နဲ့ဟိုလိုဒီလိုတောင်းပန်နေရတာလက်ထက်ကတော့နော်စိန်နဂါကြီးနဲ့နားထဲမှာလည်းစိန်နဂါကြီးနဲ့လက်ထက်မှာစိန်လက်ဆုကြီးနဲ့ရွှေစဲကျိုးကြီးနဲ့တိုက်ကြီးကတကနေ့ချင်းကဝိဘိတ်တော်အလုံးတောက်ပြောင်နေပြီအဲ့တိုက်ချဲနေတဲ့ဘက်ကလောက်ကြပါအောင်ခဲကြပါအောင်သမီးတွေကိုပဲလက်ပေးပါအောင်ဒီပဲလက်ပေးပါအောင်ထူပေးပါအောင်ထပေးပါအောင်နဲ့အထက်ရဩနေတယ်အပြင်တိုက်ကြီးကတော့ကောင်းပါကောင်းအဲ့ဒီအချိန်မှာအခုလိုလွတ်လွတ်လပ်လပ်နေနိုင်မှာမလားနေနိုင်ပါဘူးခင်ဗျာအဲ့လိုဆိုရင်လွတ်လပ်မှုရအောင်ဘာလုပ်ကြမလဲလို့ဒကာဓမ္မတွေကြိုတွေးကြတယ်ဟုတ်အတန်မထွက်ဘူးမထွက်ဘူးနေဟိပဲသွားပြီဟုတ်ပြီလားအားလုံးသူ့လိုကိုလိုနေကြသူကလည်းလွတ်လွတ်လပ်နေတာလေးကြည့်ကိုကလည်းလွတ်လွတ်လပ်လာလေးနေတာကြည့်ပြီသူလွတ်လပ်ရေးကိုလွတ်လပ်ရေးနဲ့ရောမျောနေကြပြီနဲ့မလွတ်လပ်ဘဲနဲ့တင်းကြီးယူနေမထနိုင်တဲ့ယောဂတွေကိုသွားကြည့်လားပညာယူကြရလားမယူဘူးအဲ့ဒါကြတော့မိလာနှသွားပေးတယ်တောင်းကြည့်ပြီးတော့ပြန်လာတယ်ဘုမပါသလိုပဲတနေ့ငါအဲ့ဒီလိုအကျဉ်းချက်ပြီးတော့မထနိုင်လို့အဲ့ရတဲ့မှာလဲနေတဲ့အချိန်မှာငါဘာလုပ်မလဲဆိုတာအဖြေပေါ်ပေါ်မလာဘူးတနေ့ငါဒီလိုအကျဉ်းချက်နဲ့ရင်ဆိုင်ရတဲ့အခါမှာအကျဉ်းချက်မှာလွန်မြောက်တဲ့ချမ်းသာတဲ့ဤငါဘလို့ရှာမလဲလို့မပါလာဘူးဝိုးကြည်တန်းကြီးသတင်းမေးလို့ရှင်ပြီးပြီးပြန်လာတယ်အဲ့တော့သေးတဲ့ခါကျတော့လဲမသားတွေသွားဖို့တော့သွားဖို့တဲ့မသားကတော့ကြိုပြီးကိုပြန်လာခဲ့တယ်နောက်ကိုသေးတဲ့ထက်မှမပါသလိုပဲအေးဆေးဆေးပြန်လာကြမပြန်လာဘူးလားလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါပဲဟုတ်ပြီလားအဲ့တော့လွတ်လပ်ရေးဆိုတာအမြဲရှိပါမလားရှိပါပါအဲ့တော့ကောင်းပြီယောဂီတို့အခုလွတ်လွတ်လပ်လပ်နေဖို့နောင်ရေးကြတော့ချမ်းသာတဲ့လွတ်လပ်နဲ့ဘဝဇတ်မသိမ်းရပဲနဲ့ကျဉ်းကျက်တဲ့ဆင်းရဲတဲ့ဒုက္ခနဲ့ဇတ်သိမ်းရတော့မယ်ဟုတ်ပြီလားအဲလိုဇတ်သိမ်းရတဲ့အခါမှာဇတ်သိမ်းမလှလို့ရှိရင်သေပန်းလှပါမလားမလှပါဘူးသေပန်းမလှလို့ရှိရင်အဲဒီပုဂ္ဂိုလ်ရဲ့လာရကရိယာကောင်းမှာတော့မလားမလှပါဘူးအခုယောဂီတို့သေသွားတဲ့ရွှေတွေမျိုးတွေဘယောက်နေတယ်လို့သိလားမသိပါဘူးမသိဘူးအဲ့ဒါမသိလို့နေတာပဲအကယ်၍သာသေသွားတဲ့ပုဂ္ဂိုလ်ရတလိမ့်ဆန်ဖြစ်နေပိဋ္ဌာဖြစ်နေဆိုပြန်ပြီးတော့ဗီဒီယိုဆက်နဲ့ရိုက်ပြနိုင်မယ်ဆိုရင်ခင်ဗျားတို့ဒီလိုနေပါမလားဒါပြဘာလို့ဒီလိုနေတာလဲမမြင်လို့ဟောပြီးတော့အတိတ်ဘယ်ဘွားကလာခဲ့တယ်ဆိုတာရောမြင်ရဲ့လားမမြင်ပါဘူးဗျာအနာကမိမိတို့အခုယောဂီတွေအေးအေးဆေးဆေးနေကြတာ
သေရင်ချမ်းသာပြီးတော့ချမ်းသာတဲ့နတ်ပြည်ကြီးနတ်စည်းစိမ်ကြီးခံရမှာမလို့ဖျားလိုက်ပြီးတော့နောင်ရင်အေးနေပြီးအေးစေစေနေတော့မယ်လို့အဲ့ဒီလိုအာမခံချက်ရှိလားရှိပါဘူး။ဟောအဲ့လိုဆိုနောင်ရင်တဲ့ဘာလို့နေကြတာလဲ။နောင်ရင်နောင်ရင်ဆိုတာနောင်ဖြစ်လာမယ့်အရေးလေဟောပြီလား။ဒီဘဝနှစ်ပေါင်းသိန်းနဲ့တန်းနဲ့ဂရေနဲ့ချီနေလို့ရပါမလား။မရပါဘူး။နှစ်ပေါင်း60 80 80ဆိုတဲ့အတိုင်းဒါအကန့်အသတ်ဘောင်ချင်းချင်းလေးမှာခဏလေးနေရတာပါ။ရှိစေရမယ်ဘဝတည်းဘာရင်းများကြိုးတင်ပြင်ဆင်ရပြီလေမိကွန်းထုတ်ကြည့်တာပါဘာတွေထုတ်ပြီလဲမပြေနိုင်ဘူးဟောပြီတော့မပြေနိုင်ဘူးယောဂီတို့သေပြီးရင်အပေလေးပါလွတ်မယ်လို့အာမခံနိုင်လားအဲ့တော့အာမခံခြင်းမရှိဘူးနတ်ပြည်6ဓာတ်ကိုတပုံပုံစံစားရမယ်လို့အာမခံခြင်းပြေးနိုင်လားလူပြန်ဖြစ်မယ်လို့အာမခံခြင်းပြေးနိုင်လားအဲ့တော့ဘာပြေးလိုက်လဲအပယ်လေးပါးလွတ်မယ်လို့အာမမခံနိုင်ဘူးဆိုရင်ဖရာတပည့်တို့အပယ်လေးပါးတို့ကြားပါတော့မယ်ဖရာလို့ဖြေတာနဲ့မတူဘူးလားမှန်ပါဗျာခေါင်းကြီးအလိုက်ကိုဖြေတာလားကိုယ့်အပေါက်ကိုဆုံးဖြတ်ပြီးဖြေတာလားမှန်ပါဗျာအဲ့လို့ဆိုအခုခဏပန်းချောင်ကြည့်ပြီးနောက်အချင်းကြက်ပြီးပြီးဆင်းရဲမဲ့ဒုက္ခကြီးကိုခမရတို့ပျော်ကြသလားပျော်ပါဘူးမပျော်ရင်ဘာဖြစ်လို့အေးဆေးနေတာလဲဒီမျိုးကလည်းမဖြေနိုင်ဘူးစောင်းဝဲရှုံးမြန်ပြီးတင်းတင်းချင်းဖြေနိုင်ရဲ့လားမဖြေနိုင်မြန်ဘူးဒါဦးစင်းကတော့ကိုယ့်ရဲ့အကျင့်ကိုယ့်အသည့်ကိုယ့်အမြင်ဟာလားကိုယ့်ရဲ့ဘဝတွေကိုယ့်အနာဂတ်တွေကိုယ့်ရှူတွေမျိုးတွေကိုယ့်အမိတွေဖြစ်သေးတာအစဘာဖြစ်တယ်ဘာဖြစ်တယ်ဘယ်တော့သိမယ်အစအကုန်သိကိုယ့်ဘဝတွေလည်းသိခဲ့တယ်ကိုယ်နောင်ကြီးလည်းသိခဲ့တယ်ကိုယ့်အမိဘရဲ့သိသွားပြီးလာရကလေးလည်းသိနော်ကိုယ့်ရဲ့အခြားအခြားလည်းသိတဲ့အခါကျတော့အနာဂတ်အကြောင်းလည်းသိတယ်အတိတ်အကြောင်းလည်းသိတယ်ခင်ဗျားတို့အနာဂတ်အတိတ်အကြောင်းသိရလားသိပါဘူးဗျာတဘောအစ तू ကတော့ရှင်ဘဏ္ဍာသဝန္ဒမီတက်ကြီးဘလောက်ဝန္ဒမီကားဝင်နိုင်ပြီဘလို့ကုန်ရှိပြီဘာတွေဝင်နိုင်တယ်ဘလို့ဆောင်းနိုင်တယ်ဘလို့တွေသုံးနိုင်တယ်ဆိုဒါပဲမမြင်ကြဘူးလားအဲ့ဒီပုဂ္ဂိုလ်အာကုသဘလောက်တက်နေပြီလို့မြင်ကြလားမမြင်အဲ့ဒါကြတော့မသိရုပ်ရှင်ဖုံးမိတာလေဒါကမှယင်းကြီးတနေ့တာနေတာအာကုသနဲ့ကုသဘရများလဲလို့မေးကြရဲ့လားမမေးဘူးညီချမ်းပါရဲ့လားစီးပွားရေးပြည်လဲရဲ့လားစီးပွားရေးပြည်လဲကြရဲ့လားအောင်ကာမကုံတူပွားကြောင်းပျော်ကြောင်းကျမ်းမာကြောင်းနော်သာသာရနေနိုင်ကြောင်းဒါတွေပဲမမေးကြဘူးလားတန္တရာအကြောင်းပါရဲ့လားပါပါဘုရားဘဝနောင်ရေးအတွက်အေးစေကြရဲ့လားဟေးလို့မေးကြရဲ့လားဒီဘဝတာပဲညီတို့ပြည့်စုံကြရဲ့လားပြည်လေကြရဲ့လားဒါပဲမိတာဒီဘဝရဲ့လွန်ပြီးမေးနိုင်ရဲ့လားမေးလည်းမမေးကြဘူးသူကလည်းမမေးဘဝလည်းမမေးအဲ့ဒါကြောင့်မလို့တို့ဓမ္မတွေခဏပန်းချမ်းသာမှာမှတ်ပြီးတော့သေခြင်းစည်းရဲ့နောင်သေပြီးတဲ့ချမ်းသာသေတဲ့ဘဝတွေကိုပဲလွန်မြောက်တဲ့ခါမှာကိုဘဝဘလို့ခံရတော့မယ်ဆိုတာအဲ့ဒီအရေးမတွေးပဲနဲ့အေးစေနေလို့ပြီးပါမလားအဲ့တော့မပြီးတော့ဘာလုပ်မလဲဟောပြီနော်အဲ့ဒါဥစဉ်တရားဟောမယ်ဏိဒံမှာဘာကြောင့်တရားကျင့်ရမှာလဲတရားမကျင့်မဲ့နေလို့မရဘူးလားလို့မေးတော့ယောဂီတို့အခုတရားမကျင့်မဲ့နေတော့အခုလို့ပေါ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 ့လွတ်လွတ်လပ်လပ်ချောင်းချောင်းကြီးသွားလိုက်လာလိမ့်နဲ့နေတာအမြဲတမ်းမရပဲနဲ့အဲ့လိုပြုတဲ့အမှုထဲမှာအနိစ္စဒုက္ခအနတ္တအားဖြင့်ဝိပဿနာဉာဏ်ပါလားမပါဘူးလောဘဒေါသတွေပါမလားဘူးလားလောဘဒေါသမောဟစိတ်တစ်ချက်လက်ဖြစ်တွေ့မှာဂတိ4000ဘဝဆင်းရဲနေကြွတဲ့တယ်အဲ့ဒါကိုကမိဓမ္မာဆရာမကပိုင်းခြားပြောရင်သိပါလိမ့်မယ်ဒိဋ္ဌမဝိတ္တိကံအကျိုးမပေးဘူးတော့ဒီဘဝပြည့်ပြီးတော့နောက်ပြုတဲ့ကံနေနောင်ဘဝမှာအကျိုးမပေးဘူးဆိုအလဲမှာ5ဇောရှိတယ်အဲ့ဒါကမှတစ္ဆက်ကမှဂတိ4000ရှိတယ်လောဘဒေါသမောဟနဲ့နေခဲ့လို့ရှိရင်တစ္ဆက်ကမှဘဝခန္ဓာနဲ့ပေးစားရမှာဂတိ4000ကြွတဲ့တယ်အဲ့ဒါကိုသိကြရဲ့လားမသိဘူးမသိဘူးဘာမှအခုပြရကြမသိဘူးဟုတ်ပြီယောဂီတို့ပြုခဲ့တဲ့ကံကြောင့်ထိုကံတွေကိုလောဘလျောက်ပြုပြီးမိမိကျင့်တတ်တယ်ဒေါသလျောက်မိမိပြုပြီးကျင့်တတ်ပြီးလို့ရှင်ပြောင်းမသွားဘူးထိုပြုတဲ့ကံနဲ့အယောအစားအလဲပဲပြန်ပေးရဦးစင်းတို့ငငယ်တော့ကနော်ကြီးဥပေါက်တောင်းမှာပွဲလုံးနဲ့လဲသည်ဆိုချီးတဲ့တောင်းပေါက်ဒီတောင်းတောင်းကလေးထုတောင်းသိမ်းတာအဲ့ဒီပုဂ္ဂိုလ်လာလို့ရှင်ချင်းဝင်တစ်ဖက်ကတောင်းဦးဒီတစ်ဖက်ကပဲကြည့်တော့ ਨੇ လဲပြီးစားအလကားရပါမလားအလဲပဲမလုပ်ရဘူးလားဟုတ်ပြီကိုကကောင်းမှုပဲကြည့်တော့စားစားမယ်ဆိုလို့ရှိရင်တောင်းတော့ပဲအလဲပဲပြရတယ်အခုယောဂီတို့အိမ်အောင်ပြုတော့ကာမဂုဏ်ဒုက္ခဝိညာဏ်ခံစားတော့အဲ့ဒီကာမအိမ်ကိုပြန်လဲဆောက်ရှောက်မယ်ဒုက္ခနဲ့ကိုကြီးပင်မခြင်းစိတ်ပင်မခြင်းခံပြီးပြန်ပြီးတော့အယောစားမပြရဘူးလားအခုလဲဒီလိုပဲဘဝမှာလောဘဒေါသမောဟအာငါးပါးကာမဂုဏ်တရားတွေပေါ်မှာကန့်ညိတဲ့ပြုတ်လုတ်ခဲ့တဲ့သင်္ခါရကံတွေပြုတ်ပြီးပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်တို့သည်အယောအစဘဝနဲ့အလဲဖယ်လုပ်ပြရမယ်ဘဝခန္ဓာအင်းတွေဆောက်ပြရမယ်မဆောက်လို့ရပါမလားအဲ့လိုဆောက်ပြတဲ့အခါမှာ
လောဘဆိုပိတ်တာဒေါသဆိုငရေမောဟဆိုတိလိစ္ဆာမာနဆိုအတုကကဲဟောပြီလားအဲ့ဒီကံဒီတရားဓမ္မတွေနေတိုင်းနေတိုင်းလွတ်ရလားမလို့ဆိုတရားဓမ္မတွေနေတိုင်းနေတိုင်းဘာလုံးနေတာလဲလို့မင်းဘယ်လိုဖြေမလဲဘုရားတပည့်တို့ပိတ်တာခန္ဓာတွေတူပွားဖို့ငရေခန္ဓာတိလိစ္ဆာခန္ဓာမို့အတုရကခန္ဓာတွေတူပွားဖို့တပည့်တို့တူပွားအောင်ရှာနေတာလဲလို့ဖြေမမှန်ဘူးလားကောင်းသလားမကောင်းဘူးလားမကောင်းဘူးဆိုဘာလို့ဆက်ချာလဲဟောပြီလားဒါလည်းမမေးသင့်ဘူးလားမေးသင့်တယ်သုံးသပ်ပါတော့ဟောပြီနော်ဥစဉ်သတိပဲလိမ့်ဥစဉ်အမေတရားကျင့်ဖို့ပြောတယ်ဥစဉ်အမေတရားကျင့်ဖို့ပြောတော့ဥစဉ်အမေကဘိုးဘွားအစင်သာရှေးရိုးဓမ္မဘွားကြီးဆိုတော့သူတို့ကပရိစိတ်ပြီးဥပုသ်ဆောင်ဝိုင်းကျင်နာရောအဲ့ဒါဓမ္မကြီးခမရဒိဋ္ဌိမပြောရင်ပယ်လေးပါမလွတ်ဘူးဆိုဒီပြောဒိဋ္ဌိမဟုတ်ဘူးတဲ့ဟိုကလည်းဒိဋ္ဌိမဟုတ်ကြောင်ပြည့်စုံမပြောတတ်ဘူးတရားထိုင်ပါဆိုမထိုင်ဘူးပရိစိတ်ပြီးဥပုသ်ဆောင်ရေချမ်းပန်းစီမီတူဆုံးလောက်မရှိတဲ့လူရှာကြွေးအဲ့ဒီလောက်သူလောက်တယ်ကုသိုလ်နဲ့လူနေတယ်နောက်တနေ့ကျတော့ဥသိရှိလာတယ်ကျန်းကျန်းမာမာပဲလာတယ်ဒါကြီးတက္ကမကြီးခမရနဲ့လာအတွင်းမှာသေမှာသေရင်စားမှသေမယ်ဆိုဘယူးမဆိုင်ငိုတဲ့ကဘယူးမဆိုင်လေသူကသူတို့ဘယူးဆိုင်တာကမောဟနဲ့နေပြီးသားဘလို့လဲသမီးဘလို့လဲမြေဓာနဲ့နေကျင်တာအဲ့ဒါခွာခိုင်းလို့လည်းမရဘူးအဲ့ဒီခွာခိုင်းမျက်နှာမကြည့်ဘူးမြီးနဲ့သားနဲ့မနေရလို့ရှင်သူတတ်တတ်ထားလို့ရှင်မျက်နှာမကြည့်တော့အဲ့တော့သူ့စိတ်ဆင်းရဲမှာကြောက်လို့ကဲသူ့တိုင်းနဲ့သူ့ကံမဲဆိုပြီးတော့ထားရတယ်တခါလေတရားကျင့်ခိုင်းတာနော်စတားကခိုင်းလို့လာလောက်ရတယ်စေတနာပါလို့တော့မဟုတ်ဘူးအဲ့တော့ခမနှစ်လအတွင်းမှာသိမယ်ဆိုတော့နောက်ဆုံးနှစ်လအတွင်းမှာအစာမပြီးသေးတယ်သေတော့ငကားဖြစ်ခမတို့အမျိုးတွေဘယ်ဘာဖြစ်နေသိလားမသိဘူးမသိတော့ဘူးလဲမဘူးသူလဲဘာဖြစ်ဖြစ်ကိုလဲဘာလို့လုပ်ပဲဟုတ်ပြီလားသူလဲဖြစ်ချင်ရာဖြစ်ကိုလဲလှုပ်ချင်ရာလှုပ်ကိုလဲနောက်ဖြစ်ချင်ရာဖြစ်ပဲမဟုတ်ဘူးလားဖြစ်ချင်ဖြစ်တိုင်းဒီလိုနေလို့ရပါမလားမရဘူးယုံရလိမ့်မယ်ဟုတ်ပြီနော်အခုဆိုတော့ဦးဇင်းအမေကနဂါးပြည်နေပြီအိန္ဒိယသမုဒ္ဒရာထဲမှာဘောဂဝရီဒါနသီလတွေကောင်းတော့ရွှေစင်းဖြစ်ပြီနဲ့မောဟနေနေတော့တိလိစ္ဆာန်ဖြစ်နေပြီကဲဦးဇင်းကယ်လို့ရပါတော့မလားမရဘူးဒါပြင်ဦးဇင်းဘာဖြစ်လို့တရားလာဟောတာလဲလို့မေးရင်နော်တစ်ယောက်လွတ်လွတ်နှစ်ယောက်လွတ်လွတ်လွတ်အောင်ကယ်ဖို့လာခဲ့တာကာယနုပဒနာဟောမယ်မြန်မာနိုင်ငံမှာတရားကျင့်ကြတာတော်တော်များများဟာဖယားရှိငုတ်ထုတ်ထိုင်ပြီးကျင့်မှတရားကျင့်နေအဲ့ဒီလိုမှမကျင့်လည်းရလို့ရှိရင်တရားကျင့်တာနဲ့မတူဘူး။အိုစင်းလိုသိရင်ဆိုလို့ရှိရင်လည်းရှူချက်ရှူချက်နဲ့ရှူလဲရမှဒါမှတရားထင်ပြီးအာသာပြီးတယ်။ဟောအခြားခြားလည်းသူ့နည်းနဲ့သူလုပ်လဲရမှအာသာပြီးတယ်။အဲ့တော့ဘယ်ဟာတရားလဲဆိုတဲ့နေရာမှာဘလို့ကျင့်ရမှာလဲဘလို့ရှုရမှာလဲဘယ်ဟာဒီဝိပဿနာညာအမှန်လဲလို့အဲ့လိုရှုရမယ့်နေရာမှာဝိပဿနာရှုရအာယုံဟာ၄ဌာနရှိအဲ့၄ဌာနကနံပါတ်၁ကာယ ानु ပဿနာသတိပဋ္ဌာန်နံပါတ်၂ကဝေဒ ानु ပဿနာသတိပဋ္ဌာန်နံပါတ်၃ကစိတ် ानु ပဿနာသတိပဋ္ဌာန်နံပါတ်၄ကဓမ္မ ानु ပဿနာသတိပဋ္ဌာန်ဆိုပြီးတော့သတိဉာဏ်တရား၄ပါးရှိအဲ့သတိဉာဏ်တရား၄ပါးကိုပြောတာကတော့ပြောတာပေါ့လေกายานุปัสสนาตริปะฑังဆိုပြီးတော့တချို့กายานุปัสสนาလည်းပေါ်ရောတရားမဟုတ်ဘူးဆိုပြီးတော့ဖြတ်ချတာလည်းရှိအဲ့တော့ဘယ်မူတရားလဲဘယ်ဟာတရားလဲဆိုတာသာသနာမှာမရှိပါဘူးဘယ်မူတရားလဲဘယ်ဟာတရားလဲလို့မရှိဘူးနဲ့တရားကိုတရားတိုင်းမြင်အောင်ရှုတာတရားပါပဲဟုတ်ပြီလားတရားကိုတရားတာမြင်ဖို့ဒါပြင်ဘာဖြစ်လို့တရားရှာတာလဲလို့မေးရင်အမြင်မှားခြင်းဒိဋ္ဌိဖြစ်နေလို့တက္ကာယဒိဋ္ဌိကနေလို့အဲ့ဒီတက္ကရာဒိဋ္ဌိကနေခြင်းကြောင့်ဘုဒ္ဓကဒိဋ္ဌိကြောင့်ထိုပုဂ္ဂိုလ်ရဲ့စေတနာမှာလောဘဒေါသမောဟမာနဆိုတဲ့ကြမ်းတမ်းနဲ့အာဟုတုအကျိုးပေးမဲ့သင်္ခါရတရား၄မျိုးပေါ်တယ်။အဲ့ဒီသင်္ခါရတရား၄မျိုးကြောင့်သင်္ခါရပစ္စယဝิญဉ္ဇဉ်ဆိုပြီးတော့ငရဲတိစ္ဆံပိဋ္ဌာအတုတကယ်ဆိုတဲ့ခန္ဓာ၅ပါးအပေ၄ပါးခန္ဓာရတယ်။အဲ့တော့ယောဂီတို့အပေ၄ပုံတို့ခန္ဓာရတာဒီအကြောင်းလားအကျိုးလားအကျိုးတရားဟောပြီနော်။အဲ့တော့တရားကျင့်တဲ့ပုဂ္ဂိုလ်ဒီဘာလို့တာလဲလို့မင်းရင်လောကသုံးပါးဘုံသုံးပါးကလွတ်ချင်လို့လို့ဖြေကြလိမ့်မမှန်ဘူးလားမှန်ပါဘူးမှန်မယ်ဆိုလို့ချင်းငရဲဘုံကြော်ပြီးတော့နတ်ဘုံလူဘုံလွတ်ချင်လို့ရပါမလားမှန်ပါဘူးဩအဲ့လို့ဆိုရင်အနေဆုံးဘုံဖြစ်တဲ့အပေလေးဘုံလွတ်ဖို့အတွက်မလိုဘူးလားမလိုပါဘူးဩအဲ့လို့ဆိုရင်ဘယ်ဘုံနဲ့ချင်းချင်းဘယ်ဆရာနဲ့ချင်းချင်းဘယ်နေရာမှာချင်းချင်းချင်းမိမိတို့ချင်းတဲ့ချင်းစဉ်ဒီအပေလေးပါးကိုကြားစီတဲ့အကြောင်းငိမ့်ဖို့ပဲလို့အရာကနံပါတ်1မှတ်လိုက်ပါဟုတ်ပြီလားအဲ့တော့အပေလေးပါးကြတဲ့အကြောင်းငရေတိစ္ဆံပိဋ္ဌာအတုပိကေဆိုတာ၄မျိုးဆိုရင်အကြောင်းတရား၄မျိုးရောမရှိဘူးလားရှိပါတယ်
အဲ့ဒီအကြောင်းတရားလေးမျိုးဒီလောဘလောဘဒီပိတ်တာမှတ်မိပြီနော်လောဘလောဘလို့ပြောကြပြန်တော့တချို့လောဘဆိုတာကာမဂုဏ်ဆိုပြီးတော့ကာမဒုက္ခကိုသွားပြီးတွက်ကြတယ်မဟုတ်ပါဘူးအဲ့ဒီလောဘဆိုတာဒုက္ခမှဆင်းရဲခြင်းမှလွန်မြောက်ခြင်းတာမိမိခန္ဓာအင်းကြီးဆင်းရဲလာပြီးဆင်းရဲလာတဲ့အခါမှာချမ်းသာတာကိုလိုချင်ဘူးလားအဲ့ဒီချမ်းသာတာကိုလိုချင်တဲ့လောဘတဏ္ဍာလောဘဆိုတာတရားကိုကောက်တော့ပါလေတဏ္ဍာအဲ့တော့တချို့ကတဏ္ဍာဆိုတာကာမဂုဏ်ပဲတွေ့ကြတာအခုတော့တဏ္ဍာဆိုတာလောဘဆိုတာဒုက္ခမှလွတ်မြောက်ခြင်းနဲ့လောဘကိုတဏ္ဍာလို့ခေါ်ပါသည်တဏ္ဍာဆိုတာရံရံတဏ္ဍာပေါ်တော့မဟုတ်ကတဏ္ဍာသည်လိုရာကိုတောင်းခံတာပါခေါ်လေလှုပ်ချင်ရလှုပ်တာကိုလိုချင်သလိုလှုပ်တာပါခေါ်လေယောဂီတို့အိမ်မှာနေတိုင်းနေတိုင်းကိုလှုပ်ချင်ရကိုလိုရာမလှုပ်နေကြဘူးလားအဲ့ဒါဘာလှုပ်နေတာလဲတဏှာလှုပ်လှုပ်နေတာဟောပြီနော်တဏှာလှုပ်လှုပ်နေတာအဲ့တော့တချို့ဒေါသပါပဲဒုက္ခပါပဲဆိုပြီးဒုက္ခမှလွတ်ဖို့မလှုပ်ကြဘူးလားအဲ့လှုပ်တာပါလေတဏှာအဲ့တော့အဲ့ဒီတဏှာဒီငရဲ့ပိဋ္ဌာခန္ဓာကိုဖြစ်စေတဲ့တဏှာဟောပြီလားဒါနနဲ့သီလနဲ့နတ်ပြည်ချမ်းသာကာမဂုဏ်လိုချင်တဲ့တောင်းတတဲ့တဏှာဒီကာမတဏ္ဍာဟောပြီလားဇန်ချမ်းသာတဲ့ငါရရပါသလိုရှိရင်တော့ချမ်းသာပြီဆိုဇန်ချမ်းသာကိုလိုချင်တာကအတောင်ဆိုတော့ယူပတဏ္ဍာအယူပတဏ္ဍာလို့ခေါ်တယ်အဲ့တော့တဏ္ဍာဘဝဘယ်နှမျိုးရမလဲ3မျိုးအပေတုဂ္ဂိတစ်မျိုးရကာမဘုံရဇန်ဘုံရခွဲလိုက်လို့ရှိရင်ဘုံ3ပါးမရလာဘူးလားအဲ့ဒီဘုံ3ပါးမှာဦးစင်းတို့ဘယ်ဘုံကိုအရင်လွတ်အောင်လုပ်ရမလဲအပေ4ဘုံအပေ4ဘုံကိုဖြစ်စေတဲ့အကြောင်းတရားကပါလေစင်ရဲ့ပင်မင်းဒုက္ခမှရင်ဆိုင်ရတဲ့ခါမှာဒေါသထိုဒုက္ခဒေါသမှလွတ်ခြင်းနဲ့လောဘထိုဒုက္ခဒေါသငါရောက်အောင်လုပ်မယ်ဆိုတဲ့မာနထိုဒုက္ခနဲ့ခန္ဓာကြီးဖြစ်နေတဲ့သဘောကိုမသိတဲ့မောဟဆိုတဲ့အကြောင်းတရား၄ပါးပေါ်မလာဘူးလားအဲ့ဒီအကြောင်းတရား၄ပါးကိုပြရအဲ့တော့ဦးစင်းတို့တရားရှာတယ်ဆိုတာအကြောင်းတတ်တာနော်အကျိုးကိုမဖြစ်စေဖို့အတွက်အကြောင်းတတ်တာမိမိကျင့်တဲ့ကျင့်စဉ်ဒီအကြောင်းတတ်တဲ့ကျင့်စဉ်ဟုတ်မှဟုတ်ပါမလားအကြောင်းကိုကျင့်နေတာကတရားတော်မှတ်တော်မှတ်တယ်ရှုတော့ရှုတယ်ရှုတော့ရှုတယ်မှတ်လိုက်ကိုလုံးတော့လုံးနေတယ်ကိုလုံးတဲ့အလုပ်ဒီငရဲတိစ္ဆာန်ပိတ်တာအတူတကယ်ဆိုတဲ့အာရိဘဝကိုဖြစ်စေတဲ့အကြောင်းနေသိမ့်ဖို့ကျင့်နေတာကျင့်တဲ့လမ်းကြောင်းမှလမ်းကြောင်းဟုတ်ရဲ့လားလို့အာရိလူကမသိရင်ကိုကျင့်တိုင်းတရားရပါမလားမရဘူးကျင့်တော့ကျင့်နေတာပဲဥပမာဒီကနေပြီးတော့ရှင်ရုံဖျားသွားမယ်တဲ့အဲယောဂီတယောက်ရှင်ရုံဖျားသွားပါဒီကနေလမ်းထွက်သွားကားလမ်းတွေ့မှာအဲ့တွေ့တဲ့ကားလမ်းတိုင်းလျှောက်သွားလို့ပြောတော့ရှင်ဘုရားအရှိဘမှာကိုကသွားတာအနောက်ဘက်မှာဆိုတော့သွားတော့သွားနေတာပဲကားလမ်းကြီးတော့မတူဘူးလားကားလမ်းမတူဘူးနဲ့ကိုလိုရာတော့ကြောက်နေတာမှန်ပါမလားအခုလည်းကျင့်တော့ကျင့်တာပဲရိသာတော့သွားတာပဲကိုသွားပြီးကိုကျင့်နေတဲ့အကျင့်ပြီးကိုရဲ့ဘန်းတိုင်းကဘာမှမသိပဲနဲ့ရိသာသွားတော့ဘယ်လျှောက်လို့ဘယ်ရောက်မှမသိလို့ရှင်အကျိုးရှိပါမလားအဲ့တော့မိမိတို့ရဲ့ဘန်းတိုင်းဒီအပယ်လေးပါးမှလွတ်ဖို့အတွက်ဟောပြီလားတရားသွားရှာတဲ့တကြောင်မိမိရဲ့ကျင့်စဉ်ဒီเสียပြီးတဲ့ကျင့်ကြီးအပေလေးပါပါလွတ်ကြောင်းဤကောင်းမှဟောရလားလို့နံပါတ်1စစ်ဖို့မလိုဘူးလားအဲ့ဒါယောဂီတို့နံပါတ်1ပညာယူလိုက်ပါအဲ့တော့အပေလေးပါကိုကြတဲ့ဥစ္စာနံပါတ်1ဒိဋ္ဌိဘယ်မှာဒိဋ္ဌိကလဲဆိုရင်ယုတ်တရားအပေါင်းစုမှာဒိဋ္ဌိကတယ်ထိုယုတ်တရားပေါ်မှာယုတ်ထိုယုတ်တရားဤဖောက်ပြန်တဲ့အခါမှာตาရတဲ့သဘောနဲ့ဖောက်ပြန်တာလည်းရှိတယ်မตาရတဲ့သဘောနဲ့လည်းဖောက်ပြန်နေရှိတယ်အာရဝအစာလောကအနိဋ္ဌာယံအိဋ္ဌာယံလို့ခေါ်တယ်အနိဋ္ဌယတ္တဆိုတာနော်ဒုက္ခယတ္တဆင်းရဲစီတဲ့ယုတ်ဤတတ္တိတူအဲ့ဒီယုတ်ဤတတ္တိဒီပြင်းထန်နှိစ္စတိတဲ့သဘောဒုက္ခယတ္တရေတာယာတတ္တိတတ္တိတဲ့ဒုက္ခယတ္တရေဆိုပြီးတော့ယုတ်မှာဒုက္ခယတ္တဒုက္ခယတ္တနှမျိုးမရှိဘူးလားဒုက္ခယတ္တကိုတတ္တိတတ္တကလည်းတဏအမြင်မားနေတာဒုက္ခယတ္တပေါ်မှာကန့်ကြီးတဲ့တဏဒုက္ခယတ္တဒုက္ခပေါ်မှာဒုက္ခမဆင်းရဲဘူးလားဒေါသအဲ့တော့ယုတ်တရားဤဒုက္ခဒုက္ခဖောက်ပြန်တဲ့ပုံမှာဒေါသနဲ့လောဘပေါ်မလာပြန်ဘူးလားထိုဒုက္ခယတ္တသဘောဆောင်နေမှုကိုမသိတာကမောဟဟောပြီလားအဲ့ဒီဒုက္ခအယံကငါလို့ကျင်တဲ့ဒုက္ခအယံကငါခံစားနေတယ်နော်ဒုက္ခအယံကငါခံစားနေဒုက္ခအယံမှာငါလို့ကျင်ဆိုဒိဋ္ဌိကမလာဘူးလားအဲ့တော့လောဘဒေါသမောဟနော်မာနအဲ့မှာဒိဋ္ဌိကမလာဘူးလားအဲ့ဒီဒိဋ္ဌိမပြုတ်လို့ရှင်အပေလေးပါလွတ်ပါမလားအော်အဲ့လိုစီဒကာရမတွေနောက်တစ်ချက်ပြန်ပြောအောင်မယ်အမြင်မားလို့နော်လောဘဒေါသမောဟမာနဖြစ်တယ်အဲ့အမြင်မားတာဘာလဲဆိုရင်ယုတ်ပေါင်းစုကိုယုတ်အပေါင်းစုလို့မသိလို့
မောဟကြောင့်လောဘဒေါသမောဟမာနဖြစ်တယ်။နံပါတ်၄နမနိကထိုယုတ်ဤဖောက်ပြန်တဲ့အခါမှာအနိဋ္ဌာယုံစည်းရသောဖောက်ပြန်လို့ရှိရင်တော့၎င်းအိဋ္ဌာယုံချမ်းသာသောဖောက်ပြန်လို့တော့၎င်းထိုယုတ်ဤဖောက်ပြန်တဲ့သဘောယတ္တပေါ်မှာခံစားတဲ့ဝေဒနာပေါ်မှာအမှန်မသိဘူးမှားသိဘူးမိစ္ဆာဒိဋ္ဌိအဲ့ဒီအကြောင်းကြောင့်မဖြစ်ဘူးလားလောဘဒေါသဖြစ်တယ်။အဲ့ဒီလိုအနိဋ္ဌာယတ္တအိဋ္ဌာယတ္တကိုခံစားတဲ့ဒုက္ခဝေဒနာမှာအမြင်မှမှုဒိဋ္ဌိဖြစ်လာလို့ရှိရင်ဒိဋ္ဌိနဲ့ရှင်နဲ့စိတ်ဒီပေါ်မလာပြန်ဘူးလားအာရိစိတ်ဆိုတာအားရကိုလည်းမသိတော့ငါငါစိတ်ကိုဆွဲပြန်ရောအာရိအနိစ္စဒုက္ခအနတ္တအဖြစ်ရှိနေတဲ့ဓမ္မတဘောကိုအနိစ္စဒုက္ခအတ္တအဖြစ်သွားဆွဲလာနိုင်ဆွဲလာနိုင်တဲ့အာယုံဓမ္မယုံရဲ့သဘောတရားကိုမသိပြန်ရင်ရောမောဟပြန်မဖြစ်လာဘူးလားဖြစ်လာလို့ရှိရင်အဲ့ဒါလည်းအပေလေးပါကြာစီတဲ့အကြောင်းလေးပါပေါ်လာပြန်နေအဲ့လိုဆိုရင်တဲ့ဒကာဓမ္မကြီးရုပ်ကိုရုပ်လို့မသိရင်အဖြေမှန်ထွက်ပါမလားရုပ်ကိုရုပ်လို့အမြင်မှန်သိဖို့လိုတယ်ဝေဒနာခန္ဓာကိုဝေဒနာခန္ဓာမှအမှန်သိဖို့လိုတယ်စိတ်ကိုစိတ်တိုင်းသိဖို့လိုတယ်ဓမ္မကိုဓမ္မတိုင်းသိဖို့လိုတယ်အဲ့ဒီဓမ္မကိုပြောရတာတော့ရှုပ်တယ်ဒကာဓမ္မတွေဒါနောက်ဆုံးဦးစင်းကြုံရင်လည်းပြောမယ်မကြုံရင်လည်းမပြောတော့ဘူးဓမ္မယုံသိဖို့ဆိုတာတော်တော်ရှည်ရှည်ရှင်းရတယ်ဓမ္မယုံဓမ္မယုံနဲ့လောကမှာပြောကြတယ်ဓမ္မယုံဆိုပဲဦးစင်းတလောစခဏရှင်းလို့မယ်ဓမ္မယုံဓမ္မယုံနဲ့ဓမ္မသတိပဋ္ဌာန်နဲ့မပြောကြဘူးလားဓမ္မသတိပ္ပံဓမ္မသတိပ္ပံဆိုတာဘာကိုပြောတာလဲเนาะဓမ္မသတိပ္ပံဆိုတာဓမ္မယုံကိုပြောတာဓမ္မယုံဆိုတာအခုယောဂီတို့ညအိမ်မက်မမက်ဘူးလားအိမ်မက်မက်တဲ့မှာအိမ်မက်တဲ့မှာကားစီးသွားတယ်ဆိုတော့အိမ်မက်တဲ့မှာကားမရှိဘူးလားအိမ်မက်တဲ့မှာရှိတဲ့ကားကတကယ်ရှိခေါ်ရလားမဟုတ်ပါဘူးဒါဖြင့်မရှိတော့မရှိဘူးလားရှိတာဘာရှိတဲ့ရှိတာလဲဓမ္မရှိတဲ့ရှိတာဟောပြီနော်အဲ့ဒါကကျင်းတဲ့လူမသိမယ်ဓမ္မအရှိနဲ့သိတာအဲ့ဒီဓမ္မအရှိနဲ့ရှိတဲ့ယုတ်တရားကားကြီးကိုဓမ္မယုံလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီဓမ္မယုံအိမ်မက်ထဲမှာမက်ဓမ္မပေါ်တဲ့ဓမ္မယုံကိုအိမ်မက်မမက်တဲ့ပုဂ္ဂိုလ်ကရှုလို့ရပါမလားမရပါဘူးအဲ့တော့ဓမ္မသတိပ္ပံရှိတယ်ဆိုတာအလကားလျှောက်ပြောတာဟုတ်ပြီလားအဲဥစဉ်ကတိတိကျကျအကုန်ခွဲသွားမယ်ဓမ္မသတိပ္ပံမြင်ဖို့ဆိုတာပေါ့ပေါ့ဆာဆာနဲ့လည်းမရပါဘူးနောက်နေ့ကျတော့ဥစဉ်ကတရုဏဝိပဿနာနဲ့မဟာဝိပဿနာဟောပါပြီးတော့တကယ်မဟာဝိပဿနာဆိုတာအိမ်မာနေရင်စာရင်သွားရင်နဲ့ပုံကုန်ပြမမြင်နိုင်ဘူးအဲ့ဒါကိုနောက်နေ့ကကြည့်စင်တဲ့ဦးစဉ်တက်ပြသွားမယ်ဒီနေ့ကတော့ကာယ ानु ပဿနာသတိပဋ္ဌာန်ရုပ်ရည်အပေါင်းစုပေါ်မှာအမှန်မမြင်တဲ့ကြောင့်ဒိဋ္ဌိလောဘဒေါသမာနတွေဖြစ်ပြီးတော့အပေလေးပါးကြစီတဲ့အကြောင်းသင်္ခါရတရားသိသိဖို့အတွက်ဝိပဿနာဉာဏ်တရားဟောမယ်ဟောပြီလားအဲ့တော့အခုယောဂီတို့ဦးစဉ်ကိုကြည့်တဲ့အခါကျတော့ဘလို့မြင်လဲယောက်ျားမိန်းမဖုန်းကြီးဘလို့မမြင်ဘူးလားဖုန်းကြီးပဲရဟန်းပဲသံဃာပဲဆရာတော်ပဲလို့မပြောကြဘူးလားပြောတယ်တယောက်နဲ့တယောက်ကြည့်ပြန်တော့လဲယောက်ျားပဲမိန်းမပဲလို့မမြင်ဘူးလားဟုတ်အဖေပဲအမေပဲခွေးပဲနွားပဲကြက်ပဲလို့မမြင်ဘူးလားဟုတ်ပြီအကယ်၍ပြန်ဗျာဦးသူတို့ဒီရောက်ကပါဗမာလိုပြောတဲ့အခြားခရစ်ယာန်ဘာသာဝင်တယောက်ကလည်းလူမြင်ရင်လူလိုပဲမသိဘူးလားခွေးမြင်ခွေးလိုသိမယ်အဖေမြင်အဖေလိုမသိဘူးလားခရစ်ယာန်ဘာသာလည်းအတူတူပဲမွတ်စလင်ဘာသာဝင်ဗမာလူမျိုးတယောက်ကလည်းအဖေပဲမိပဲပုဂ္ဂိုလ်ပဲသတ်တော်ပဲခွေးပဲငောက်ပဲလို့မမြင်ဘူးလားဟိန္ဒူဘာသာဝင်ကဗမာစကားပြောတတ်တဲ့ဟိန္ဒူဘာသာဝင်ကလည်းလူမြင်လူသိခွေးမြင်ခွေးသိဒီလိုပဲမသိကြဘူးလားအဲ့တော့ဘာသာဝင်တွေကပြောနေတယ်မြင်တာမတူနေဘူးလားအဲ့တော့ဘာကိုဝိပဿနာလုပ်မှာလဲဝိဆိုတာထူရတော့မယ်လေဟုတ်ပြီလားအခုတော့တရားတော့ကျင့်လာပြီးတော့အိမ်ကျတော့လူမြင်လူသိခွေးမြင်ခွေးသိကြီးယောက်ျားမြင်ယောက်ျားသည်အဖေမြင်အဖေသည်အမေမြင်အမေသည်သားမြင်သားသည်ဆိုငါကိုအသိကြီးဆိုတော့ဒိဋ္ဌိပြုတ်ရလားမပြုတ်ပါဘူး။အော်အဲ့လိုဆိုဦးစင်းတို့မြင်နေတဲ့ဒိဋ္ဌိပြုတ်တဲ့ဒိဋ္ဌိပြုတ်တဲ့ဆိုတာဘာကိုသတ်မှတ်မှာလဲ။မလို့အပ်ဘူးလား။အေးအဲ့ဒါကြောင့်ဒိဋ္ဌိပြုတ်တဲ့ဆိုတဲ့အထက်မှာခုနဦးစင်း၄မျိုးရှုရမယ်။အမြင်မှားနေတဲ့ဒိဋ္ဌိရဲ့အာယုံ၄မျိုးရှိသလိုဒိဋ္ဌိပြုတ်ခြင်းနဲ့ထိုအာယုံ၄မျိုးပေါ်မှာဒိဋ္ဌိပြုတ်ကြောင်းပြန်ပြီးရှုမှတ်တာကိုဝိပဿနာလို့ခေါ်တယ်။ဟုတ်ပြီလား။အခုတော့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါရှိတယ်ဆိုတာမှန်တယ်လို့စွဲထားတဲ့ဥပဒံတရားမရှိဘူးလားမရှိပါဘူးအဲ့တော့အတ္တဆွဲငါဆွဲပုဂ္ဂိုလ်ဆွဲသတ္တဝါဆွဲအဲ့ဒီအစွဲတွေကြောင့်တော့တန်ရုံးစင်ဖြစ်ကြတယ်အမေရှိတော့တန်ရုံးစင်ပြီးမတော်ဘူးလားချစ်ချင်တဲ့ခင်ရတဲ့အကဲ၍အမေသေးတယ်ဆိုလို့ရှိရင်ငိုကြတယ်လောင်းကြတယ်သားရဲ့သမီးရဲ့အဖေရဲ့ရွှေရဲ့မြူရဲ့သိကြတော့တန်ရုံးစင်တွေပြဲကြတယ်ချစ်ကြတယ်ခွဲတယ်ကလောင်းကြတယ်ဆူးကြတယ်မစင်ရဘူးလားမစင်ရပါဘူးအဲ့ဒါဘာဖြစ်လို့လဲအမြင်မားလို့ဘယ်ပေါ်မှာအမြင်မာတာလဲနံပါတ်1ရုပ်ပေါ်မှာအမြင်မာတာဟုတ်ပြီလားယောဂီတို့အခုနေတဲ့စိတ်ကလေးကိုနော်
လွတ်ပြီးဖွင့်ကြည့်တယ်ဖွင့်ကြည့်လို့ရှိရင်အာယုံ၅ပါးတစ်ပါးပါးနဲ့ကင်းပြီးနေလို့ရလားအာယုံဆိုတာယုတ်တရားလားနန္တရားလားယုတ်တရားဟုတ်ပြီနော်အဲ့တော့ယောဂီတို့ရဲ့စိတ်လေးကယုတ်ပေါ်မှာဥစည်းပြီးကတ်မနေဘူးလားကတ်နေတယ်ဆိုလို့ရှိရင်ယုတ်ပေါ်မှာဥစည်းပြီးကတ်တာနဲ့ကတ်ရယုတ်ပေါ်မှာဒိဋ္ဌိအဖြစ်တဏှာအဖြစ်မာနအဖြစ်မစွဲထားဘူးလားအဲ့တော့မိမိတို့စိတ်ကလေးတွေယုံနဲ့ကင်းပြီးတော့တရားရှုလို့ရပါမလားအဲ့တော့မှဥစ္စေတို့ဒီနေ့ပရိစ္ဆသမောပြပုံဖြစ်ဖြစ်ဆုံးချုပ်ဆုံးနိဗ္ဗာန်ဖြစ်ပုံနော်ဝိပဿနာဉာဏ်စဉ်တက်ပုံတွေကိုကာအနုပဿနာနဲ့ဥစဉ်ခွဲခြားပြီးပြသွားမယ်ယောက်ျားနဲ့ယောဂီတွေလည်းအိမ်မှာနားလို့ရအောင်ဟုတ်ပြီလားအဲ့တော့မိမိတို့စိတ်ကလေးတွေမြင်တဲ့အခါမှာအမြင်မှားတဲ့အခါကြားတဲ့အခါလည်းကြားမှားတယ်နားတဲ့အခါအနံမှားတယ်စားတဲ့အခါအစားမှားတယ်တွေ့တဲ့အခါအတွေ့မှားတယ်အတွေ့အမှားနဲ့တွေးတဲ့အခါအတွေ့အမှားနဲ့ဆိုအမှန်6မျိုးမရှိဘူးလားမရှိပါဘူးအဲ့ဒီအမှား6မျိုးကိုအမှန်6မျိုးဖြစ်အောင်လုပ်တာတရားကျင့်တာတရားရှုတာပါပဲဟုတ်ပြီလားအဲ့တော့အမြင်မှားခြင်းဆိုတဲ့အစင်းပေါ်မှာအတန်ပေါ်မှာအနံ့ပေါ်မှာအရသာပေါ်မှာဟုတ်ပြီလားဥပမာကြက်တကောင်ဆိုတာအစင်းအာယုံအတန်တွင်းရင်အတန်အာယုံစားရင်အရသာအာယုံအိုက်ချင်အနံ့အာယုံတွင်းရင်အတွေ့အာယုံစဉ်းစားရင်ဓမ္မအာယုံကံကြီးအတွေ့အကြုံဆိုတော့အာယုံ6ပါးမရှိဘူးလားရှိပါဘူးကျက်ပဲလို့ဝက်ပဲလို့တိရိစ္ဆာန်ပဲအဖေပဲအမေပဲလို့ခေါ်တာကသမုဒိစ္စာခေါ်ပဲနဲ့တကယ်တမ်းကျတော့အဲ့ဒါဒီအာယုံ5ပါးတရားတဏိယအာပိပုဆိုအာယုံ6ပါးတရားယုတ်တရားတွေမဟုတ်ဘူးလားအဲ့တော့ယုတ်တရားအာယုံ6ပါးမှာစိတ်ကြီးလွတ်အောင်နေလို့ရလားမရပါဘူးအဲ့လို့ဆိုဒီစိတ်ကြီးမိယာဖြစ်တဲ့အာယုံပေါ်မှာအမြင်မှားမှုဒိဋ္ဌိပယ်ချောင်းအကျင့်ကိုမကျင့်မဲနဲ့တရားတက်လို့ရပါမလားမရပါဘူးထုတဲ့ခိုင်မာတဲ့ဟာရီယုတ်တရားကြီးကိုတော့မှအမှန်မြင်အောင်မရှိနိုင်ဘူးဆိုရင်သူ့တဲ့နုညံ့တဲ့စိတ်တွေဝေဒနာခန္ဓာတွေတော့ဓမ္မအယုံတွေဘယ်လိုလုပ်ရှိလို့ရပါမလဲ။ဟောပြီနော်။အဲ့တော့ဦးစင်းကဒီနေ့ကာယ ानु ပသနာသတိပဋ္ဌာန်ပရိစ္ဆသဘောကလေကုန်ပြတ်ပုံဖြစ်ဖြစ်ဆုံးချုပ်ဆုံးနိဗ္ဗာန်ရောက်ပုံဝိပဿနာယာနိကဧကယနာဖြစ်ပုံအဲ့ဒါကိုအိမ်မှာပွားလို့ရအောင်ဝိပဿနာကျင့်စဉ်သဘောလေးပေါ်မယ်။အိမ်မှာလည်းပွားလို့ရအောင်အဲ့ဒါကိုဦးစင်းကတရားဟောတော့မယ်။ကဲဦးစင်းကဟောပြီ။အခုတရားနာနေတဲ့ပုဂ္ဂိုလ်တွေရဲ့ခေါင်းမှာဘာရှိလဲ။ဘာရှိလဲ။သဘင်နေရှိ။ဟောပြီနော်။သဘင်ရှိတာမမှန်ဘူးလား။မှန်ပါဘူး။ဩမှန်တာပဲပေါ့။အဲ့တော့သဘင်ရှိတာတော့ဟုတ်ပြီ။အဲ့ဒါဦးစင်းရမင်းမင်းဘ ᱹ လူသဘင်လဲလို့မင်းဘ ᱹ လူဖြစ်မလဲ။သူများသဘင်လားကိုယ်သဘင်လား။ဟောပြီ။ကောင်းပြီ။ကိုယ်သဘင်ဆိုတော့ထိုသဘင်ကိုငါပဲငါပိုင်းနဲ့ငါကိုဆိုတော့ငါကိုမှဖြစ်တဲ့သဘင်ဆိုတော့ငါသဘင်တော့မဆွဲထားဘူးလားဆွဲထားပါဘူးခရစ်ယာန်ဘာသာဝင်လို့ပြောပြီးမယ်ဂျာပဲဆွဲမယ်မွတ်စလင်ဘာသာဝင်ပြောလေဒီလိုပဲဆွဲမယ်အင်္ဂလန်ဂျာမနီအီတလီလို့ရှောက်ပြောနေပြီနဲ့ခေါင်းသဘင်ရှိရတော့မတူဘူးလားဆွဲထားပါဘူးအဲ့ဒီသဘင်ချင်းတူနေလို့ရှိရင်သဘင်ဟာသဘင်ပဲရှိနေမယ်ဆိုရင်ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါအင်္ဂလန်ဂျာမနီဆိုတာရှိပါမလားရှိပါဘူးသဘင်ကိုသဘင်တစ်မျိုးတည်းသိရင်လူမျိုးဘာသာခွဲကြအောင်လားသဘင်ကိုသဘင်တစ်မျိုးတည်းမသိတဲ့အတွက်ကြောင့်သူ့လူမျိုးငါလူမျိုးခွဲတဲ့ကြောင့်လောဘဒေါသမောဟတွေပေါ်မလာဘူးလားအဲ့ဒါဘာဖြစ်လို့လဲသဘင်ကိုသဘင်အတိုင်းမသိလို့ဟုတ်ပြီလားသဘင်ဟာအခုပေါက်နေတဲ့သဘင်ဟာငါသဘင်လို့ဆွဲထားတော့ငါသဘင်လို့ဆွဲတယ်အခုယောဂီတို့တရားနာနေတဲ့ကမှာအင်းကြီးမပါဘူးလားဘာလို့အင်းကြီးလဲတပည့်တော်တို့အင်းကြီးငါအင်းကြီးပဲမဟုတ်ဘူးလားငါအင်းကြီးတပည့်တော်ရဲ့ကာယညာနာနဲ့ဝယ်ရင်းထားတဲ့တဲ့ကြောင့်တပည့်တော်အင်းကြီးတပည့်တော်ပိုင်နေလို့ပြောရင်မမှန်ဘူးလားကိုပိုင်နေအင်းကြီးအဖြူကိုအမဲဆေးဆိုရင်ကိုလိုချင်းနဲ့မဲတဲ့အနောင်ရိုက်ဟိုလေနောက်တော့အဲ့ဒီအင်းကြီးကမဲပြီးလိုက်မလာဘူးလားဩကိုပိုင်တော့ကိုလိုရသို့လိုက်ရင်ကိုပိုင်ပါတယ်လို့တင်ပြရင်မှားပါမလားမှန်တယ်ဟုတ်ပြီနော်တတိကံတင်ပြလိုက်တာဥမာယောဂီတို့ကုတရားလာနာတယ်လာနာတဲ့အခါမှာစပင်းစီးတာတယ်ဒီသဘင်ကိုပိုင်တော့ကိုကိုရင်ဘဲကိုရင်သဘင်ကညာခွေလို့ရတာကိုဒီညာရတိုင်းသဘင်ကဒီညာမရချင်ဘူးဟိုညာရချင်တယ်လို့ရှိလားရှိပါဘူးဘာဖြစ်လို့ဆိုကိုလိုရာတို့ဆောင်းတဲ့အခါလိုက်တာဒီကိုပိုင်ပစ္စည်းငါပိုင်ပစ္စည်းလို့စွဲရင်မမှန်ဘူးလားမှန်ပါဘူးမှန်တယ်ဟောပြီနော်အကောင်းပြီရောပြီတော့ခေါင်းမှာပေါက်တဲ့သဘင်ကိုငါပိုင်နေဆိုလို့ရှိရင်ငါသဘောနဲ့ငါဆောင်းဖို့အတွက်ချက်ချင်းတထွာလောက်ထပ်ရှိကြည်လားမရပါဘူးကိုလိုရာတို့ဆောင်းလို့ရလားအဲ့လိုဆိုလို့ရှိရင်ငါပိုင်နေလို့ဘယ်လိုထောက်ပြမလဲ။ရလား။အဲ့ဒါကိုသူများမေးဖို့လိုသေးလား။ငါပိုင်နေငါသဘောငါလိုရာသူ့တောင်းအောင်လို့အခုတထွာလောက်ရှိနေတာကိုနှစ်လက်မလောက်ထပ်တိုးခြင်းနဲ့သူ့ဘက်သို့ပြန်ဝင်ပြီးတော့တိုးသွင်းလို့ရလား။မရပါဘူး။အဲ့တော့ကိုလိုရာသူ့လိုက်ရလား။မရပါဘူး။
ဩကိုလိုရာတို့မလိုက်တော့ငါပိုင်ငါသဘောငါပြည့်စုံအောင်မိုင်းလားမှန်ပါနောက်တစ်ချက်ကခေါင်းသပင်ဆိုင်တာရှိပါလေပေါက်တဲ့သပင်ဒီငါဆိုင်ထားလို့လားမှန်ပါဘုရားအမေဖေးဆိုင်ပြီးသလားမှန်ပါဘုရားအမေဖေးဆိုင်တယ်လို့ထောက်ပြเสียရှိလားမှန်ပါဘုရားငါဖန်ပြီးတော့ငါကိုငါလူဖြစ်တဲ့အခါမှာသပင်ပါမှလူဖြစ်မှာမဟုတ်လို့လူနဲ့တူအောင်ခေါင်းသပင်ငါဆိုင်တယ်လို့ဘယ်လိုများအထောက်ထားနဲ့ဥစဉ်ကိုပြမလဲပြရပြီးတော့အတ္တသဘောနဲ့အနတ္တသဘောဘယ်ကထင်ရှားလဲအနတ္တသဘောကထင်ရှားဟောပြီနော်အနတ္တသဘောထင်ရှားတော့အတ္တအလိုတို့မလိုက်တော့သူ့ဘာသူရှည်စင်လို့ရှည်နေတာကိုရှည်ခိုင်းနေလားသူ့ဘာသူရှည်နေတာသူ့ဘာသူတပြည်းပြည်းရှည်လာတဲ့သဘောဒီငါသဘောနဲ့ငါရှည်လာလားသူ့သဘောနဲ့သူရှည်လာလားအဲ့တော့သံမင်းဒီအတ္တသဘောလားအနတ္တလားအတ္တလို့ညင်းလေညင်းလို့ရရလားအဲ့တော့ဦးဇင်းတို့ဒီသံမင်းကိုနော်ကိုမစိုက်တာတော့ကိုမပိုင်ကိုမပိုင်တဲ့ပစ္စည်းဆိုတော့ငါကိုပဲငါသပင်ပဲလို့စွဲရင်မမမလားအဲ့တော့ဦးဇင်းကမေးပြီးယောဂီတို့ဒီသပင်ဒီအနာတသဘောလားအတ္တသဘောလားလို့မေးရင်ယောဂီတို့ပြက်ပြက်သားသားဆုံးပြပြီးဖြေလိုက်ပါပဲသဘောဖြေမလဲအတ္တမြန်ဖြစ်လေအောင်မလားလို့တန်တရားမြန်ရှိသေးလားအဲ့တော့အနာတအမှန်မြင်တာကသမာဓိဋ္ဌိဟောပြီလားအတ္တမရှိဘူးလို့အတ္တကိုမပယ်လိုက်ဘူးလားဘာလို့ပယ်တာလဲအမှန်မင်းနဲ့မဲ့ကြောင့်အမှားကိုပယ်သည်မဲ့ကမပယ်ဘူးလားမဲ့ပယ်တယ်ဟုတ်ပြီအဲ့လိုဆိုဒီသံမင်းဟာအတ္တသဘောမို့အနတ္တသဘောဖြစ်တယ်ဆိုတော့အမေမွေးတုန်းကသပင်ကြီးရောရှိသေးလားရှိပါဘူးဟောသပင်နေဖိတဲ့ကျွတ်သွားလိုက်ရှည်ရကျွတ်သွားလိုက်နောက်ကပေါက်လိုက်တော့ကြဖိတဲ့ကျွတ်သွားလိုက်ပေါက်လိုက်နဲ့ကျွတ်အောင်ကိုချွတ်တာလားသူ့ဘာသူကျွတ်တာလားသူ့ဘာသူဆိုတော့ငါ့ကိုဘာနဲ့ပြမလဲငါပိုင်ငါပဲလို့ပြရရှိသေးလားရှိပါဘူးအဲ့တော့ဝီစီကိစ္စသူလောသူလောရှင်းမသွားဘူးလားရှင်းပါဘူးအတ္တသဘောမြန်ဖြစ်လေအောင်မလားဆိုတဲ့တန်မြတ်ရှိသေးလားရှင်းပါဘူးအဲ့တော့ဒကာဓမ္မတွေဒိဋ္ဌိနဲ့ဝီစီကိစ္စပြုတ်သွားဘူးလားမပြုတ်ဘူးလို့အာမခံလို့ရလားရှင်းပါဘူးသို့တော့အမြဲပြုတ်တာလားဆိုတော့မဟုတ်သေးဘူးအစွဲပြုတ်အောင်အမြဲပွားရအောင်ပဲဟုတ်ပြီလားတည်ငါရှုတော့တည်ငါအမှန်ပြီးတော့တည်ငါဒိဋ္ဌိပြုတ်မသွားဘူးလားရှင်းပါဘူးအာတည်ငါသောတာပန်ငင်းလေးကြဲတယ်ငင်းလို့ရလားမရပါဘူးဗျာသပင်အမြင်လေးတွေဖြစ်အောင်ကိုလှုပ်ထားသလားမဟုတ်ပါဘူးမဲအောင်ကိုစည်းစိုးထားသလားမဟုတ်ပါဘူးအသက်ကြီးတဲ့ပုဂ္ဂိုလ်ဖြူအောင်ငါလှုပ်သလားမဟုတ်ပါဘူးငါဘာမှမလှုပ်ခွဲနဲ့သူ့သဘောသူဆောင်နေတဲ့ဒီယုတ်တရားကိုငါသပင်ပဲငါပဲငါကိုပဲလို့ဆွဲတာမှားပြီဆိုပြီးတော့ကို့အမားကြီးကိုနော်ပြန်ပြန်ပြီးတော့အမှန်ဖြစ်အောင်မဆွဲတော့ဘဲနဲ့အန်ထုတ်အန်ထုတ်အန်ထုတ်တယ်ဆိုတော့သုံးသနဲ့မဟုတ်ပါလားငါဘမလှုပ်ထားသူလည်းငါဘမစိုက်ထားသူလည်းငါမစိုက်ထားတဲ့ဒီသဘောကိုငါစိုက်တယ်ငါသပင်လို့ပြောတာမှားပါလားလို့အမားကိုအမားတိုင်းမြင်တာသမာဓိဋ္ဌိအမှန်ကိုအမှန်တိုင်းမြင်တာသမာဓိဋ္ဌိဟုတ်ပြီလားအဲ့တော့အမှန်ကိုအမှန်တိုင်းအခုလို့တည်ငါရှုစေ၌ငါပဲငါကိုပဲငါရုပ်ပဲလို့စွဲတဲ့စိတ်ပေါ်သေးလားဖြစ်သေးလားဖြစ်စရာမရှိရင်ပြက်စရာရှိအောင်မလားအဲ့တော့ဖြစ်ပြက်ဆုံးမသွားဘူးလားဘာ ड़ी ဖြစ်ပြက်ဆုံးမှာလဲဟုတ်ပြီလားဖြည့်ပြည့်ဆုံးခြင်းတို့တရားမချကြဘူးလားဘာဒီဖြည့်ပြည့်ဆုံးရမှာလဲဒိဋ္ဌိနဲ့ရှင်တဲ့စိတ်ဝစီကိစ္စနဲ့ရှင်တဲ့အာဟုတုစိတ်တွေဖြည့်ပြည့်ဆုံးရမှာမဲ့စိတ်နဲ့တော့မရှိရဘူးလားအဲ့တော့စိတ်ကိုအကုန်မပေါ်အောင်လိုက်တတ်ရချုပ်ရမှာလားဘာလို့ရမှာလဲအာဟုတုရှင်တဲ့စိတ်တွေဖြည့်ပြည့်ဆုံးရမှာမဲ့စိတ်ဇံစိတ်ညံစိတ်နဲ့ရှင်တဲ့စိတ်ကတော့မရှိရဘူးလားဒါဖြင့်ဘာကိုပယ်လိုက်တာလဲဒိဋ္ဌိကိုပဲတာအတ္တဒိဋ္ဌိကိုပဲတာအတ္တဒိဋ္ဌိငါလို့ရှိနေဆွဲထားတဲ့စိတ်ကလေးကိုနောက်စိတ်နဲ့လိုက်တတ်လို့ပယ်တာလားစစ်ပြီးနောက်ပြီးတော့ပယ်တယ်ပယ်တယ်တတ်တယ်ရှုတယ်ဆိုတာအဲ့မှာယူမဲ့ဖွဲ့မယ်ဥပမာပေးပြီးဦးဇင်းကစင်းရဲတဲ့နွားချောင်းသားလေးတယောက်ကနွားချောင်းရင်းနဲ့ကာလံမေးနွားချောင်းနဲ့စင်းရဲတော့ကတ်တရလမ်းပေါ်တက်လိုက်တဲ့အခါကျတော့ခလန်းနဲ့မှဂရိဘာတော်ကြီးတို့တွေ့တော့ဩဂရိဘာတော်ကြီးသတိကြတဲ့အထုပ်ကြီးဂရိဘာနဲ့တောင်ထုတ်ထားတဲ့ဆိုဒီထဲမှာရှိတော့ငွေတော့ရာတန်ထောင်းတာအရေးပေါ်စက်ကူတွေရှိမှာပဲလို့မစွဲဘူးလားစွဲတော့ဗာစိတ်ဖြစ်တာလေလောဘလောဘဆိုတာဗာလေတဏှာပဲအဲ့တဏှာစိတ်ကကောင်းလားမကောင်းလားမကောင်းဦးစင်းတို့ဖြည့်ဖြည့်ဆုံးအောင်ရှုတော့မယ်အဲ့တော့ဖြည့်ဖြည့်ဆုံးအောင်ရှုတော့မယ်ဆိုတော့ရှေ့စိတ်ကလိုချင်တယ်ဆိုတဲ့စိတ်လေးဖြစ်လာရင်နောက်စိတ်နဲ့ပြန်ရှုရင်ရှေ့စိတ်ရှိသေးလားလောဘစိတ်လေးပြည့်မသွားဘူးလားအပြီးပြည့်ပြီလားဒါပေမဲ့တတ်တာသေးသလားဟုတ်။ဒါနောက်တစ်ခါပြန်ပြီးလောဘစိတ်ပေါ်လာပြန်ပြီ။ထပ်ရှုလိုက်ပြန်တော့ရှေးစိတ်လောဘစိတ်လိုချင်တဲ့စိတ်လေးရှိသေးလား။ရှိပါဘူး။ဆုံးပြီလား။ဆုံးပါဘူး။ဘယ်တော့ဆုံးမှာလဲ
ဒါရင်လောဘဆိုတဲ့ထိုတဏှာဒီအကြောင်းတရားလားအကျိုးတရားလားအကျိုးတရားစပင်ဖြည့်ပြီးမယ်အကဲ့အဲ့လောဘစိတ်ဒီနော်ဘာစိတ်လဲလို့ရှိရင်ဂရိဘာတုတ်မရှိရင်လောဘဖြစ်လို့ရပါမလားမရပါဘူးအဲ့တော့ဂရိဘာတုတ်ကအကြောင်းလားအကျိုးလားဂရိဘာတုတ်ကိုမိပြီးတဲ့လောဘကအကြောင်းလားအကျိုးလားအကျိုးလိုက်တတ်လို့ရပါမလားမရပါဘူးအေးလိုက်တတ်လို့မရတဲ့ထိုအကျိုးဖြည့်ပြည့်ဆုံးလိုက်ရှိရတော့ဘယ်လိုလုပ်ဆုံးမလဲဆုံးနော်အဲ့တော့ဘလို့ဆုံးလဲဆိုတာညင်းလို့ရရင်ထညင်းဥစဉ်လက်ခံတယ်ဥစဉ်တရားပြတဲ့စကားမှာဒီမိုကရေစီပဲမကြိုက်တာပြောငဝေးပန်းအဖြေမှန်တွေ့အောင်ဝေးပန်းဆရာဒါမဟုတ်ဘူးဒါမဟုတ်တာပြောကြိုက်တယ်ဥစဉ်ကဥစဉ်ကလည်းပြောမှာပဲအပုတ်ချတာမဟုတ်ဘူးအဖြေမှန်မလို့ခြင်းဘူးလားအေးစီးဝါချတာပတ်စံလို့ခြင်းနဲ့တရားချတာတရားလို့ခြင်းနဲ့တရားဆိုတာအမှားလားအမှန်လားအမှန်လို့ခြင်းတဲ့အခါဝေးပန်းလိုက်တယ်နော်ဝေးပန်းတဲ့အခါမှာသူနဲ့ငါနဲ့မရှင်းလာဘူးလားမြတ်စွာဘုရားလည်းဒီလိုပဲအတ္တကိလမနာနိယောကကာမသီကာရိကနိယောကမေဇိမပရိပါနဲ့မြတ်စွာဘုရားမပွင့်မီရှေးဖို့၌ဒိဋ္ဌိကြီးကရင်ငုံမီလုံးတုံးကုန်ဇက်ကစူးနင်းတော့မီလုံးနဲ့ချမ်းတဲ့ကရေချိုပူတဲ့ကမီလုံးမလုပ်ဘူးလားအဲ့ဒါအတ္တကိလမနာနိယောကကျင့်စဉ်သူတို့ကတော့နိဗ္ဗာန်ရောက်ကြောင်းကိတ္တရတွေစီကြောတယ်ဆိုမကျင့်ဘူးလားသူတို့လည်းကောင်းမဲ့ထူစေတဲ့အကျင့်တို့တော့မြတ်စွာဘုရားကလည်းငါဘုရားဆိုတော့ရှိရလဲဘုရားနောက်ကလည်းဘုရားဘုရားတွေတူတော့ဘယ်ဘုရားမှမှန်မှန်မသိဖြစ်တယ်အဲ့တော့မြတ်စွာဘုရားကိုဖျားနဲ့ဒီဖျားနဲ့ရှင်းရတော့တယ်အဲ့တော့သူတို့ကျင့်တဲ့ကျင့်စဉ်ဒီအတ္တကိလမနာနိယောကနိက္ခန္ဓဟောရင်တိစ္ဆကပရပယသာကြတော့အစိတ်ကိုအာဟာရကျူရမယ်တဲ့မျက်စိကိုလည်းကောင်းကောင်းကြည့်နားကိုလည်းကောင်းကောင်းနားထောင်နှာခေါင်းနဲ့အနံ့နေနဲ့စိတ်ချမ်းသာအောင်လုပ်ပါးစပ်ကိုလည်းကောင်းတာလေးစားကိုယ်လည်းအတွေ့အထိလုပ်စိတ်ကိုအားဖြစ်အောင်ကာမချမ်းသာလေးလုပ်အဲ့ဒါနိဗ္ဗာန်ပဲဆိုတော့အဲ့ဒါကကာမတုက္ကလိကနိယောကကျင့်နေပေါ်မလာဘူးလားဖျားကျင့်စဉ်အဲ့ဒီတိုင်းလားမဟုတ်တော့မြတ်စွာဘုရားကျင့်စဉ်ဟာအဲ့ဒီကာမတုခလိကကျင့်စဉ်နဲ့နှိုင်းရှင်ကြီးတော့ကာမတုခလိကနဲ့အတ္တကိလမနာနိယောကနဲ့သူကျင့်စဉ်နဲ့ရှင်ပြီးမဟုတ်အောင်လားအဲ့လိုရှင်ဟောတာအပုတ်ချတာမဟုတ်ဘူးအမှန်တရားပေါ်ထုတ်တာဦးစင်းလည်းအခုအပုတ်ချမှာမဟုတ်ဘူးအမှန်တရားပေါ်ထုတ်တော့ရှင်မလားအောင်လားရှင်လာတာကိုအတင်းပြောတယ်လို့မအောင်မင်းနဲ့အဖြေမှန်ထွက်ချင်လို့ဦးစင်းဟောတဲ့တရားကိုညင်းလို့ကညင်းမှာဟောပြီလားကန့်ကွက်နိုင်တယ်ဝေဖန်နိုင်တယ်အဲ့ဒါအခွင့်အရေးပဲဟောပြီလားသာသနာ့ရဲ့ဖရာကိုဦးစင်းတို့ကြောင့်ခုနလိုကောက်ကြောင်းလျှောက်ဆွဲတဲ့ကလေးတွေလိုတရေရုံမဖြစ်ဖို့လိုတယ်။ဒကာဓမ္မတွေတရားလာလို့ယူတာလိုချင်တဲ့တရားလိုရာရဖို့ဦးစင်းတို့ပြရမှာတာဝန်မရှိဘူးလား။လိုချင်တာအစ်စ်ကိုအတုပေးလေဘုရုမတာဝန်ရှိတယ်။တရားပြဆရာမှာရှိတယ်။သာသနာလည်းဖြစ်တယ်ဒကာဓမ္မလည်းမတားဖို့တာဖြစ်တယ်။ဟုတ်ပြီလား။အဲ့ဒီအတွက်ကြောင့်ဦးစင်းတို့သာသနာမှာအပြည့်မှန်ဖို့လိုတယ်။အပြည့်မှန်ရင်ဘာလို့ရမလဲ။ဝေဖန်ရလိမ့်မယ်။ဝေဖန်ရင်ရှင်လာရလိမ့်မယ်။ဟုတ်ပြီလား။အဲ့ဒါကိုအပုတ်ချတဲ့အတင်းမျိုးတွေလို့မအောင်မိပါနဲ့အမှန်လို့ချင်းတော့ဥမာကောင်းပြီဦးစင်းဒီပြရတဲ့ကဘာဗကံပို့သလားရှည်သလားရှည်ပါဗျာရှည်တယ်ဆိုတာဘာနဲ့တိုင်လို့ရှိတာလဲဟမ်ရှည်တယ်တိုးတယ်တိုင်လို့ရပါမလားဟိုဓာတ်ဘူးနဲ့တော့ဒီဘက်ကဟာနဲ့တိုင်ပြီပြလိုက်ပြီဆိုတော့ရှည်လားတိုးလားဆိုတော့ပေါ်မလာဘူးလားဒီခွက်တဲ့ဆိုင်တူပါတယ်ငါကုရှင်ရတော့မယ်လေတခုတည်းတတ်မှတ်လို့ရပါမလားအေးတခုတည်းတတ်မှတ်ပြီးပြောနေတာမှားပါတယ်ဟောပြီနော်တခုအတိုင်းလာသိချင်းတခုနဲ့ရှင်းရမယ်သူ့တဲ့တူတဲ့ဟာနဲ့ကြတော့ तू ရှင်းပါတော့မလား तू ပူပါတော့မလားအေးအဲ့တော့ရှင်းတဲ့တူတဲ့ဆိုတာရှင်တဲ့ပုံမှန်မူဒီပြီးတိုင်းခွာရပါတယ်တခါတည်းတတ်မှတ်လို့ရပါမလားသူ့တဲ့တူတဲ့ဟာနဲ့တခုကြတော့ तू ကရှင်းမယ် तू တဲ့ရှင်းတဲ့ဟာကြတော့ तू ကတူမယ် तू ကရှင်းတဲ့တူတဲ့နှခါဖြစ်မနေဘူးလားနှခါဖြစ်ပြီနဲ့ तू ပြောင်းလဲခြင်းရှိလားမရှိဘူးနှိုင်းရှင်တဲ့ပုံမှန်တတ်မှတ်ခြင်းဖြစ်ပါတယ်အဲ့လိုဝေဖန်မှုပြုရမယ်နော်အခုလဲဥစဉ်ရမှမီဖြစ်ပြဆုံးချုပ်ဆုံးနိဗ္ဗာန်ဆိုတာဘာလဲပရိစ္ဆသမုပ္ပါဒ်တာဘာလဲဒိဋ္ဌိပြုတာဘာလဲဘေဟာတရားမှန်လဲအဲ့ဒါကိုဥစဉ်ဝေဖန်ရင်းနဲ့ဝိပဿနာကျင့်စဉ်ပြီးသွားမှာအဲ့တော့ကောင်းပြီအရင်တော့ကတော့ငါးစပင်မဲ့ငါးစပင်လို့စွဲထားတဲ့စိတ်မဖြစ်ဘူးလားအခုနကတော့တဏ္ဍဂရိဘာတော့လို့ခြင်းတဲ့တဏ္ဍအဲ့ဒီတဏ္ဍသည်ဂရိဘာတော့မရှိရင်တဏ္ဍစိတ်ဖြစ်လို့ရပါမလားအဲ့တော့ကောင်းပြီအကျိုးနဲ့အကြောင်းပဲလို့သတ်မလဲလူတယောက်ကအိမ်မှာတိုင်ကြီးထဲမှာရေထည့်ထားတယ်တနေ့ကြည့်တဲ့အခါကျတော့တိုင်ကြီးအောက်ကရေဒီဆက်ဆက်ကျနေတော့သွားကြည့်တော့တိုင်ကြီးပေါက်ပြီလို့မသိဘူးလားတိုင်ကြီးပေါက်ပြီလို့သိတာကအကြောင်းကိုသိတာလားအကျိုးကိုသိတာလားရေကျနေတဲ့အကျိုးတရားကိုသိတာအကြောင်းကပေါက်တာပေါက်တာအကြောင်းကြောင့်ရိုးကျတာအကျိုးပေါ်မလာဘူးလားအဲ့တော့အကြောင်းကိုသိရင်ဘာသိရမလဲအကျိုးကိုသိပြီးမှအကြောင်းသိလို့ရတယ်မဟုတ်ဘူးလားအခုလဲဒီလိုပဲတဏ္ဍာတိအကြောင်းလားအကျိုးလားလို့ရှာတာအကျိုးကိုသိခြင်းအကျိုးချုပ်ခြင်းရင်တော့အကြောင်းကိုသတ်ရမယ်အကြောင်းကိုသိခြင်းအကျိုးကိုကြည့်ရမယ်ဟုတ်ပြီလားအကျိုးတဏ္ဍာလောဘဖြစ်တာဒီ
ဒီကလေးဒီကာလမို့မတက်လာလို့မျက်စိမမြင်လို့ရှိရင်မြင်ပါမလားကတိပါတော့မရှိရောဒီလောဘဖြစ်ပါမလားမောင်နေရောမြင်ပါမလားအဲ့လိုမမြင်သူလောဘဖြစ်လို့ရပါမလားအခုလောဘဖြစ်လာတယ်ဒီပါလဲကတိပါတော့ကတိပါတော့ဒီတဏှာဖြစ်စီတဲ့အကြောင်းတဏှာဖြစ်နေတာဒီအကျိုးအဲ့တော့ဘာလို့ရမလဲအကြောင်းကျိုးဆင်ခြင်ပြီးတော့အကျိုးတဏှာသိခြင်းဘာလို့ရမလဲအကြောင်းကိုရှာအဲ့တော့အလင်းဒီတော့အကြောင်းမရှိရင်လေဒီလောဘမဖြစ်ဘူးအစင်းဒီတော့ကတိပါတော့မရှိရင်လေလောဘသိမဖြစ်ဘူးအာဂါသကြီးပိတ်ဆို့ထားပြီးထရန်ဒီကာနေမယ်ဆိုတော့မြင်ပါမလားမမြင်လောဘဖြစ်လို့ရမလားအဲ့တော့မျက်စိကြီးကန်းနေရောရပါမလားအဲ့တော့အကြံမြင်ပြောလိမ့်မယ်ဆိုလို့ရှိရင်ကတိပါတိဥတော်အစင်းအလင်းအဲ့အာဂါသရဲ့စက္ကုအကြီးရဲ့အဲ့ဒီအကြောင်းကြောင်းကြောင်းဘာလဲလူကျင်တက်နေတဲ့ဆိုတော့လောဘပေါ်မလာဘူးလားအဲ့တော့အကျိုးသိခြင်းဘာလို့ရမလဲရေပေါက်ကြတာရက်ချင်းအပေါက်သွားပိတ်လိုက်ပေါ့အပေါက်သွားမပိတ်နဲ့အောက်ကရေကြီးကြတာကိုခံနေလို့ဆုံးပါမလားဆုံးပါဘူးအဲ့တော့ရှေးစိတ်လောဘဖြစ်လာရင်မကောင်းဆိုပြီးနောက်စိတ်နဲ့လက်သက်လို့ရှိရင်အကျိုးသက်ဖြစ်တော့ဆုံးပါမလားအဲ့ဒီကြီးနေပြီမှန်ပါမလားမှန်ပါဘူးညင်းလို့ရရင်ညင်းဟောပြီနော်ညင်းမှကြိုက်တယ်ဦးဇင်းကဘာဖြစ်လို့လဲအနံယူတာမဟုတ်ဘူးအပေါက်ကြတာမဟုတ်ဘူးအပြေမှန်ထွက်ချင်တာဟောပြီနော်အပြေမှန်ညင်းရင်ဝေဖန်ရမယ်နော်အဲ့တော့ဥစဉ်လည်းပါတော့ဥစဉ်ဟောပြီးနောက်ညလည်းဝေဖန်ရတယ်။အဲ့တော့အဲ့ဒီစိတ်လောဘဖြစ်နေတော့သေခြင်းတဲ့အခါကျတော့အဲ့ဒီစိတ်နဲ့ဂရီဘာတို့ရှိတဲ့နေရာကိုသွားတယ်။သွားပြီးတော့သူယာရန်ထောင်းတာနေရှိမယ်ဆိုပြီးအထင်မှနှလုံးသွင်းထားတဲ့ဂရီဘာတို့ကြီးကိုဖွင့်ကြည့်လိုက်တဲ့အခါကျတော့စက္ကုဇုတ်ကြီးဖြစ်သွားရော။စက္ကုဇုတ်ကြီးရှိတာလည်းသိမှန်းလည်းသိရောခုနလိုချင်တဲ့လောဘစိတ်ရှိသေးလား။ရှိပါဘူး။ဖြစ်သေးလား။ရှိပါဘူး။လောဘစိတ်ဖြစ်အောင်ဖန်တီးလို့ရလား။မရပါဘူး။ကိုယ်တက်လို့မဖြစ်တာလားအမှန်တည်းလို့သိသွားတာလားဒီလောဘဖြစ်တဲ့စိတ်ကိုနောက်စိတ်နဲ့လိုက်တက်လာတာလောဘဖြစ်ရာအာယုံကိုစက္ကုကရဏီညောင်ကြည့်သည်ညာနာကရဏီညာနဲ့သုံးသပ်တော့စက္ကုကြီးပါလားလို့သိတဲ့အခါကျတော့ဘာလဲတဏှာကလို့ရလိမ့်လားစက္ကုကရဏီညာနာကရဏီဥပသမယအရင်တော့လူချင်းတက်နေတဲ့စိတ်တွေငြိမ်းသွားပြီးအဘိညာယအမှန်ကိုသိပြီးသံမောရယသစ္စာလေးပါးသိပြီးနိဗ္ဗာန်ယနိဗ္ဗာန်ရောက်ပြီးတတ်တာဖြတ်တာမလူချင်းအားလူချင်းအားရှောက်လို့တာမဟုတ်ပါဘူး။ဟုတ်ပြီလား။လှုပ်သိမ့်လှုပ်ထိုက်တဲ့အလုတ်ကိုလှုပ်တာပါ။လမ်းကြောင်းတိုင်းလှုပ်တာပါ။အပေါက်ပိတ်တော့ရေယူတာကြပါတယ်ရေယူခံခြင်းမဟုတ်ပါဘူး။အပေါက်ပိတ်တာမှန်မှလုံမှရေယူခြင်းသက်တာပါတယ်အရာသည်ဓမ္မအစင်မှာပဲ။ဖြစ်ရမမှန်ဘူးလား။လှုပ်သိမ့်လှုပ်ထိုက်တဲ့အလုတ်မဟုတ်ဘူးလား။အရာမှညင်းလို့ရလား။အော်အဲ့လိုဆိုရင်ကောင်းပြီခုနရှေးစိတ်လောဘပြိဿသုံးပါမြင်တဲ့အစင်းကိုမျက်စိနဲ့အစင်းနဲ့တက်တဲ့အခါမှာအစင်းရဲ့အာယုံခံစားတယ်ခံစားတဲ့အာယုံပေါ်မှာနှလုံးသွင်းမှပြီးတဏှာကူးမသွားဘူးလားပြိဿသုံးပါဝေဒနာနဲ့တဏှာကူးမသွားဘူးလားဘယ်ရထွက်မှာလဲဘယ်ကဖြတ်မှာလဲဘယ်လိုဖြတ်မှာလဲဟောအမှန်မြင်အောင်ရှုတော့ပေါ်မလာဘူးလားဂရိဘာတုဆိုတဲ့ကာယ ानु ပါဒနာဒီမှာစက္ကုဇုတ်ကြီးလည်းသိရောတဏှာကူးလို့ရသေးလားဝေဒနာတော့မြင်တော့မမြင်နေဘူးလားဂရိဘာတော့ကြီးမြင်တာလဲသူ့ကြီးနဲ့ရှင်တဲ့ဝေဒနာဂရိဘာတော့အတွေးရှိတော့လဲဝေဒနာဝေဒနာချင်းတူပေမဲ့စိတ်ချင်းတူရဲ့လားတဏှာကတ်တဲ့စိတ်နဲ့အမှန်ဉာဏ်ကတ်တဲ့စိတ်နှမျိုးกว่าမသွားဘူးလားအမှန်ကတ်တဲ့ဉာဏ်လဲဝင်ကောတဏှာကတ်တဲ့စိတ်ဖြစ်သေးလားအဲ့တော့ဝေဒနာကတဏှာကူးသေးလားအဲ့ဒါဝေဒနာကတဏှာဘလို့ကူးမလဲဘလို့ထွက်မလဲဆိုတော့တဏှာကူးဖြစ်ရအာယုံကအမှန်မြင်အောင်ရှုအောင်မှတပါအခြားပါရှိသေးလေအဲ့တော့ရုပ်မပါဘဲနဲ့စိတ်ရှိလို့ရပါမလားရတယ်လို့ပြောကြတာပါပဲဟုတ်ပြီလားကာယ ानु ပါဒနာနဲ့ဒါကြီးပြုလို့မလိုပါဘူးတဲ့တချို့ရိသတယ်မှာအယုစုကမ္မဋ္ဌာန်းမြင်နေတဲ့နမိတ်မရှိဘူးဆိုပြီးတော့မကောင်းလို့မကောင်းတဲ့နမိတ်ဝင်နေဆိုရက်တောင်နဲ့ခါထုတ်တယ်ဟောတချို့ကျအယုစုမြင်နမိတ်ကြီးမြင်နေဇန်ကြီးဆိုပြီးတော့ပညာကြီးယုတ်တရားကြီးပရမတ်မဟုတ်ဆိုပြီးပွဲပြန်နေတဲ့ဘာဒီဖြစ်ကုန်လဲမသိဘူးဟုတ်ပြီလားအဲ့ဒါကိုဦးစင်းကဒီနေ့ညအဆုံးအောင်ခေါ်ပါမယ်အဲ့တော့ဦးဇင်းကဟောရတဲ့သံဝေဒီခေါင်းမှာပိုက်ပါရှင်းရှင်းလေးပဲတရားမမဟုတ်ဘူးလားဓမ္မဓမ္မတရားမမှာရှိတယ်သဘင်ကြီးပဲပေါ့တရားပါလေသံဝေကြီးကတရားမဟုတ်ဘူးလားတရားကိုမှာရှိတယ်ကိုမှာရှိတယ်ဆိုတာဘာအောင်ပြောပါလဲသဘင်မပါဘူးလားဟောအဲ့တော့သဘင်ကပါလေတရားမဟုတ်ဘူးလားတရားရှုမဲ့အချိန်မှာပါတဲ့ရုပ်တရားမဟုတ်ဘူးလားအဲ့ဒါကြီးဘေးချပြီးတော့မဖြစ်တယ်ဖြစ်တယ်ချုပ်တယ်အေးတယ်လက်ကနေကြီးကနေညင်ကနေသိကနေဟာကနေအေးနဲ့ချက်လို့ပြီးတော့ငါကြံနေရောက်ပြီဒိဋ္ဌိပြုတ်ပြလာတာသဘင်ကြီးသဘင်ကြီးလူမြင်လူသိပါထူးလေပြောတော့ဒိဋ္ဌိလည်းပြုတ်ပြီးကြံတယ်လည်းရပြီငါဘယ်နှဖက်ရပြီဘယ်နှဖူရပြီပြောတာလူမြင်လူသိကြီးကငါကိုအတိုင်းပဲဒိဋ္ဌိရမပြုတ်ဘူးအဲ့တော့ဘာကိုပြုတ်တယ်လို့စံရင်းဘလို့ထားတယ်တော့မသိဘူး
သာသနာ괴သွားပြီเนาะမှန်ကန်နဲ့လမ်းကြောင်းကိုမဖော်ထားနိုင်တဲ့အတွက်ကြောင့်ကိုယ့်အမြင်ကိုယ့်အသိနဲ့ကိုယ့်တစိကိုခတ်ပြီးငါသောတာပန်ပြီသရဂံပြီဆိုတော့မေတ္တရားဖို့တရားအစီမံရဖို့ပိတ်ဆို့သွားပြီသာသနာမှာဆုံးရှုံးသွားပြီဟုတ်ပြီလားအဲ့တော့သဘင်ကိုသဘင်တိုင်းသိပဲအမှန်တိုင်းသိမယ်ဒါဓမ္မတွေရဲ့ဒီရက်ွက်ထဲမှာမျက်တွေပပေါက်နေဘူးလားဘာလို့စိုက်တာဘာလို့မစိုက်တဲ့မျက်ကငါမျက်လို့ဆွဲလို့မမမလားမားတာပေါ့မားတော့ကိုမားတယ်လို့သိတာဓမ္မတွေကြီးဟုတ်ပြီနော်အဲ့ဒီမျက်နွားစားတော့သမျောဖို့လို့သိလားဟုတ်ပါဘူးဩအကူမပိုင်တဲ့ပစ္စည်းကိုသူများပစ္စည်းပြည့်စည်သွားတယ်ဆုံးရှုံးသွားတယ်ဆိုစီးရင်မှုလောင်ကျမ်းမှုရှိပါမလားဒါပြန်ခေါင်းသဘင်ရောဘာလို့စိုက်တာလဲအဲ့တော့လမ်းပေးရမျက်နဲ့တိုးမနေဘူးလားအဲ့ဒီလို့ဆိုအဲ့ဒီသဘင်ကြွတ်သွားတော့ပြက်သွားတော့လွမ်းခြင်းဆိုးခြင်းရှိဦးမလားအဲ့တော့သောကပရိဒုဝမိဒုက္ခဒေါမနကချုပ်မသွားဘူးလားဒါလုံးခြင်းတို့တရားကျင့်တာဟုတ်ပြီနော်သောကပရိဒုဝမိချိန်ချုံခြင်းခြင်းတို့တရားကျင့်တာမဟုတ်ဘူးလားအဲ့တော့သောကပရိဒုဝမိကြောက်တယ်ဆိုတာအာရိအာယုံဖြစ်တဲ့သဘင်ကိုငါးသဘင်တို့ဆွဲလို့ဒိဋ္ဌိကလောင်ကျွမ်းတာအကြောင်းကပါလေဒိဋ္ဌိအကျိုးကလောင်ကျွမ်းတာအဲ့တော့လောင်ကျွမ်းမှုအကျိုးချုပ်ခြင်းရင်အကြောင်းဒိဋ္ဌိတမှာရမယ်မဟုတ်လားဒိဋ္ဌိနဲ့ရှင်နဲ့ငါငါကိုလိုက်တာမှလားအမှန်မြင်အောင်ရှုရမှာဒိဋ္ဌိဆွဲရအာယုဖြစ်တဲ့သဘင်ကိုအရှိအရှိတိုင်းရှုတော့ကောင်းပြီဦးဇင်းကမေးလိုက်တော့ငါစိုက်ထားတာလားဆိုတော့မဟုတ်ဘူးတဲ့ငါပိုင်သလားမပိုင်တာမှသိရတာနဲ့အတင်းအာရမပိုင်တယ်လို့ဆွဲတာကတော့ဘာတတ်နိုင်မှာလဲဟုတ်ပြီလားအဲ့ဒီသဘင်ကြွတ်သွားတော့ခင်ဗျားတို့အမေကောင်းအောင်သဘင်မရှိဘူးလားရှိသွားတော့အမေသဘင်ကြွတ်တော့ဘယ်လိုလုပ်တာလဲကိုဂရီပါတို့နဲ့သိမ်းပြီးတော့ရင်ထဲထည့်ပြီးတော့ထားလာကြုံလေးနဲ့ထည့်ထားလာဘာလုပ်ပြီလေလဲလွန့်ပြလိုက်လွန့်ပြလိုက်တယ်မဟုတ်ဘူးလားစွန့်ပြလိုက်တယ်မဟုတ်ဘူးလားတန်ရုံးစင်တွေ့သေးလားအမေဆိုပြီးတော့အမေကြွထွက်သွားလို့ကြွတော့လမ်းပြီးလွန့်သွားလို့ရင်တူးပြီးငိုပွဲရှိသေးလားခုံကြီးပြပြီးတော့တရဏဂုံတင်သေးလားအဲ့ဒီလိုတော့စွန့်နိုင်ရင်သောကပရိဝါမီတောက်အောင်မလားဩအဲ့ဒါဝိပဿနာပါပဲဒါပြီးဦးစင်းနီးကြီးထွင်ထားတာပါလားသူများနီးရောရှိသေးလားဒီလိုရှိပါမှာတရားပဲအဲ့ဒီတည်းမှာသိရင်ပါသလားသိရင်ကပါလဲတစိ့ခါတာတာသိရင်ကတရားမဟုတ်ဘူးတရားလည်းသိမတရားပါမှာလဲခန္ဓာမှာခန္ဓာမှာသိရင်ပါလားမောဟုတ်မှာစီပါလားဓမ္မတော့မရှိဘူးလားဓမ္မကိုသိခြင်းဓမ္မကိုရှုဓမ္မကိုမြင်နေခြင်းသူတစ်မျိုးငါတစ်မျိုးရှိသေးလားဩအဲ့ဒါဆိုရင်ဒုရိတာမှာဒုမြန်မာနိုင်ငံမှာသူ့ရည်သာငါရည်သာသူ့ဆရာငါဆရာမရှိတော့ချင်းညီညွတ်မသွားဘူးလားအဲ့ဒါလမ်းလမ်းစဉ်ပဲဟုတ်ပြီလားဦးစင်းပြတယ်အခုပြောတယ်မှာသိင်းမှုပါလားမပါဘူးသိင်းမှလို့တခါမှမပါဘူးရှိတာပဲပြောပြသွားတာဒါကြီးဦးစင်းရှင်ပြတာကတရားဓမ္မတွေအရင်တော့မရှိဘူးလားရှိပြီနဲ့အဲ့အသည့်သိရလားအဦးစင်းကအခုဒီလိုသိလိုက်ပါလို့အသည့်ကိုတန်းညွန်လိုက်တဲ့ကကြောတရားဓမ္မတွေဆံမင်းသည်မမြဲတဲ့သဘောအနိစ္စဆိုတာထင်ရှားမနေဘူးလားကိုမစိုက်ဖဲနဲ့သူ့ဘောသူပေါက်လာတာအနတ္တသဘောမထင်ရှားလာဘူးလားသူ့ဘောသူတဖြည်းဖြည်းရှိတာကကိုရှိလားသူ့ဘောသူရှိတာလားပြုပြင်တတ်တဲ့ထိုယုတ်တရားတွေသူ့သဘောသူဆောင်ပြီးသူ့ဘောသူဖြစ်သူ့ဘောသူပြည့်သူ့ဘောသူကြွမသွားဘူးလားသူ့ဘောသူဖြစ်သူ့ဘောသူကြက်သူ့ဘောသူပြည့်လာတဲ့ထိုသဘောတရားကိုငါပဲငါကိုပဲငါသဘေလို့စွဲရင်မှန်မမလားမမှန်တာကိုမမှန်တာပါလားမမှန်လာပါလားလို့အမှန်ကိုအမှားထင်တာကိုမဟုတ်ပါလားလို့အမြဲတမ်းပွားနေတာကိုဘာခေါ်လဲမဲ့လို့ခေါ်ပါသည်ဘာဝနာလို့ခေါ်ပါသည်မဲ့ဆိုတာဘာလို့တာလဲပွားတာကိုမဲ့လို့ခေါ်ပါသည်ဤတံဒုက္ခនិရောဓဂါမိနိပရိပရာအရိယသစ္စာနိမေဘိခွေဘောဂဝေနာနုတုတေတုဓမ္မေတုအခုတော့သက်ကုံဥဒ္ဒပါရီညာနာဥဒ္ဒပါရီပညာဥဒ္ဒပါရီဝိဇ္ဇာဥဒ္ဒပါရီအာလောကဥဒ္ဒပါရီဤတံဒုက္ခនិရောဓဂါမိနိပရိပရာအရိယသစ္စာနိမေဘိခွေဘာဝေတပါဏိမေဘိခွေဘာဝေတဏိမေဘိခွေဟုတ်ပြီလားအရင်တော့ဥစဉ်မဟောခင်တော့ပောဂဝေအနာနုတုတေတုဓမ္မေတုအခုတို့သဘင်ကြီးကအနတ္တပါလားသူ့ဘောသူဆောင်ပါလားသူ့ဘောသူပေါ့သူ့ဘောသူကျုပ်ငါ့ကောင်မဟုတ်ပါလားလို့သိခဲ့လားမသိခဲ့အခုတော့သိမသွားဘူးလားပုပ်ပေအနာနုတုတေသူတပေသူအရင်တော့မသိဘူးတဲ့အခုတော့စက်ခုံဥရပါရီမသိပါဘူးလားဦးစင်းထွန်းတဲ့တရားလားဘုရားဟောတဲ့တရားလားငါတရားမရှိငါမှုမရှိဘုရားဟောတာလားပဲရှိတယ်အဲ့ဒါကိုဦးစင်းကတမန်တော်ကိုယ်စားလည်းလာပြီးဖောက်တယ်ချတာဟုတ်ပြီလားဘုရားကိုစားဘုရားရဲ့သားတော်ကိုလည်းဘုရားဟောတဲ့အတိုင်းကျင့်တယ်ကျင့်ပြီးတော့ကိုသိတဲ့အတိုင်းဖျားပြီးတဲ့နီလန်တိုင်းတရားဓမ္မတွေဖောက်တယ်ခြားတာငါမှုငါရည်သာရှိသေးလားမရှိဘူးဟောပြီနော်ငါတရားရောရှိသေးလားဓမ္မဆိုတဲ့ဓမ္မတက်တဲ့တရားပဲမရှိသေးဘူးလားအဲ့ဒါဆိုညင်းလို့ရသေးလားပြိုင်မို့လို့သေးလားဩအဲ့ဒါဆိုအားလုံးညင်းညံသွားပြီနော်ဟောပြီနော်နောက်တစ်မျိုးလှက်ပပြီးတော့ညင်းလို့ရသေးလားမရတော့ဘူးအဲ့ဒါမရဘူးအဲ့ဒါဤကောဓမ္မပဲအဲ့လိုကာယ ानु ပသနာရှိရမှာဧကယံတော့ပဲမဟုတ်ဘူးလားနှလမ်းမရှိဘူးတလမ်းမရှိတာ
ဘယ်နည်းရှိသေးလို့လဲတရားလဲရှာသေးရအဲ့ဒါကြီးပေးချာကြီးဘာတရားသွားလောက်ကြမှာလဲဗောဟုတ်ပြီလားတွေ့ရတွေ့ရဘာဟုတ်တွေ့တာလဲညီတို့တရားငါတို့တရားမှန်တယ်မှားတယ်ဆိုတာဘာဟုတ်သတ်မှတ်မှာလဲအဖြစ်ပေါ်မလာဘူးလားဒီအဲ့ဒါဝူစင်းကတရားလဲရှုရင်ဝိပဿနာအရှုပ်တော်ဘုံကြီးလဲရှင်းရင်လာဟောတော့နည်းနည်းတော့ရှင်းမှာဗောဟုတ်ပြီလားအဲ့လိုဆိုရင်ယောဂီတို့မှအမေရှိတယ်ဗျာအဲ့ဒီအမေကိုမချစ်ကြဘူးလားအဲ့ဒီအမေဒါတကယ်ယူသေးခဲ့မဲ့ဆိုမငိုကြဘူးလားဘာဖြစ်လို့ငိုတာလဲအမေလို့သိလို့ပေါ့ဟုတ်ပြီလားအမေရှိလို့အမေမရှိငိုပါမလားအဲ့တော့ငိုတယ်ဆိုတာအမေရှိလို့အမေရှိမရှိစရင်စကြဆိုဟုတ်ပြီလားယောဂီတို့ရဲ့အမေကိုအောင်ပြုလိုက်ပါကိုယ့်အမေကိုအောင်ပြုလိုက်အမေဆိုတဲ့ဆွဲတဲ့အထုံးကြီးကာနာကိုကြီးကိုတစ်ခုလုံးသိမ်းညှို့ပြီးတော့ဩငါအမေဟာဒီသဘောဒီသဏ္ဍာန်ဒီလိုပါလားလို့အောင်ပြုလိုက်ပါပြုလို့ရပြီပြုလို့ရတဲ့အထဲမှာစရင်စစ်လိုက်တဲ့ခါကျတော့ခေါင်းကသဘင်နဲ့အမေဆိုတဲ့စရင်နဲ့မှခေါင်းကသဘင်မပါဘူးလားအဲ့ဒီသဘင်ဟာအမေလားမဟုတ်ပါဘူးသဘင်ကိုကျွတ်သွားပြီကျွတ်လာတဲ့ကျတဲ့သဘင်ကိုသံပင်လို့သိသလားအမေလို့သိသလားသံပင်ကအမေလားမဟုတ်ပါဘူးအမေစရင်နဲ့မှသံပင်ပါလားမဟုတ်ပါဘူးအဲ့တော့သံပင်ကိုအမေလို့ဆွဲလို့ရလားဆွဲစရာမရှိတော့အမှန်တည်းသွားပြီးတော့သွားဆွဲရင်မှန်ပါမလားအမေမဟုတ်တဲ့လူမဟုတ်သူမဟုတ်ငါမဟုတ်ဘဒူးမှမဟုတ်တဲ့အဲ့ဒီရုပ်သက်သက်ကိုအမေလို့သွားဆွဲတာမှားနေပြီဆိုတော့ခေါင်းဝသဘင်ဟာအမေစင်းနဲ့မပါတဲ့ကြောင့်အမေစင်းကိုဖျက်လိုက်သဘင်ပဲအရေပြားတွေနှွာချလိုက်စမ်းအရေပြားတွေမရှိဘူးလားအဲ့ဒီအရေပြားကိုအရေပြားလို့ပြောမလားအမေလို့ပြောမလားအရေပြားကိုအမေလို့ချစ်သလားမသိဘူးလေချစ်နေကြတာတန်ရုံးစင်ပဲဘာဖြစ်လို့တန်ရုံးစင်နဲ့ချစ်နေကြတာလဲအကြီးပြားရှိတာကိုမသိပဲနဲ့အမေလို့သွားသိလို့ခန္ဓာထဲမှာစရင်ထုတ်တော့အမေစင်းနဲ့မှာအကြီးပြားပါလားအကြီးပြားဆွဲထုတ်တော့အရှင်ဒကာဓမ္မတွေအကြီးပြားလို့ပြောမလားအမေလို့ပြောမလားဘာရှိလို့ပြောတာလဲအကြီးပြားရှိလို့ပြောတာအမေရှိလားဟာမရှိတဲ့အမေကိုအရှိလုံးနေလေဟုတ်ပြီလားမရှိတာကြီးကိုအရှိလို့တာအမှန်တရားဖြစ်ပါမလားမှားရင်လောင်ကျွမ်းပြီးပျက်စီးပြီးပြိုခွဲပြီးဆူလောင်းပါပြီဆွေးရပြီအမားကိုကျွလို့နဲ့ပုပ်ကိုမှန်သမျှသည်ဘယ်တော့မှမငြိမ်းချမ်းဘူးဟုတ်ပြီနော်လွမ်းရဆူရလောင်ကျွမ်းအသေးနာဖွဲခွာပါတယ်အဲ့ဒါဘာကြောင့်လဲအကြောင်းအမြင်မှားနေလို့အကျိုးလောင်ကျွမ်းမှုတွေရမလာဘူးလားအဲ့လောင်ကျွမ်းမှုချုပ်ချင်ရင်အကြောင်းတရားကိုရှုတော့တတ်ရတော့မယ်အခုတော့အမေမရှိတာကိုအမေရှိလို့သွားဆွဲတော့အယူကြီးလို့ဖြစ်မနေဘူးလားအဲ့ဒါကြောင့်မလို့ဦးစဉ်26လမ်းမှာပြီးတော့အင်းသိန်းတော့26လမ်းရောက်တော့ကလေးကလာကြီးဂရီပါတို့ကြီးနဲ့ကိုပဲတို့ကြီးနဲ့ဟိုတင်စက်ကူစုပ်တွေထဲထားတာသူအားအဲ့ဒါကိုပတ်စံနေတာတခါကြီးအဲ့ဒါပါလေပါလေဆိုပတ်ချံကြီးတဲ့ပတ်စံလားစက်ကူစုပ်တွေလားဒါဖြင့်အယူအမြင်ကပန်းရဲ့လားဘွားပါလေအမှန်ကိုအမားလုံးမြင်တာဘာအမြင်လဲအကောင်းမြင်လားအယူမြင်လားအခုဇာမင်းဟာအမေလားအမေမဟုတ်တာကိုအမေလို့ဆွဲတာမှန်လားမှားလားမှားတာကိုအမှန်နဲ့ဆွဲတာအကောင်းလားအယူလားဒီတရားပွဲကဘာဒီနာတဲ့တရားပွဲလဲဟမ်ကောင်းတာတွေယူတာတွေရှောက်ပြောနေဟုတ်ပြီလားဟမ်အခုဦးစင်းနဲ့တရားမတွေ့ခဏအမေအမင်းနဲ့ဆွဲပြီးမနေကြဘူးလားအမြင်မှန်လားအမြင်မှားလားမှားတာကိုအမှန်ထင်တာအကောင်းလားအယူလားအယူတယ်တော်သေးတာပေါ့အခုမှယူမှန်းသိတယ်မြတ်စွာဘုရားကဒါကြောင့်မလို့ပုရုဇဏောဩမတကောမှားသေးလားသူဘာသူကောကောသူဘာသူဘာပြောပြောအမေသားရဲ့သမီးရဲ့တန်ရုံးစင်တွေ့နေရင်အာငါသမီးရဲ့အရင်တန်ရုံးစင်တွေ့ပါပဲအမေရဲ့တန်ရုံးစင်တွေ့လို့ဆိုကြိုက်မနေဘူးလားများများလောင်ဝင်တာမှတော့များများမှားပြီများများဆွဲရင်များများလောင်ကျွမ်းလိုက်ပြီဟုတ်ပြီလားဖယားကြိုက်သလားဖယားတာမကြိုက်တဲ့ဖယားမကြိုက်တဲ့လို့လို့ပြီးတော့ဖယားကိုကိုွယ်တယ်ဖယားကိုလည်းကိုကိုွယ်တယ်နိဗ္ဗာန်လည်းလုံချင်းနဲ့ဖယားမကြိုက်တဲ့အလုပ်လည်းလုပ်တယ်ဘာလို့ပေးရမလဲသိပြီလေဖះလဲကိုယ်ွယ်တယ်တရားလဲလိုချင်တယ်နိဗ္ဗာန်လဲလိုချင်တယ်ဖះကအမှန်ရှိပါလို့ပြောကိုကအမှားကြီးကျွလင်ပြောဖះကဘာလို့ပြရမှာလဲလုပ်ပြီးလို့ရပါမလားမရပါဘူးအဲ့တော့တရားဓမ္မတွေအခုဦးစင်းပြောတော့အဖြေပေါ်မလာဘူးလားတရားဘယ်မှလိုက်ရှာမှာမဟုတ်တော်ထဲမှာလည်းမဟုတ်တောင်ထဲမှာလည်းမဟုတ်ရိတ်တာမှာတရားလားမဟုတ်ပါဘူးဓမ္မလဲဟောတရားဆိုတာမပြဘူးလားမပြပါဘူးခေါင်းဝသပင်တူထားလို့ရလားဘာလို့လဲရှည်ပြသည်ဟုတ်ပြီလားမဲရတာမဲမပြဘူးလားအသက်ကြီးတဲ့ပုဂ္ဂိုလ်ဖြူမပြဘူးလားဘာပြတာလဲတရားကပြရုပ်တရားဟုတ်ပြီလားရုပ်တရားကသူ့သဘောသူ့ဆောင်မပြဘူးလား
သူသဘောသူဆောင်ပြတဲ့အထက်မှာအမေးပါလားအမေးမရှိတဲ့ဒီသဘင်ကြီးကိုအမေးလို့ဆိုတာမှားပြီဆိုပြီးတော့ဒိဋ္ဌိပြုတ်မသွားဘူးလားအမေးမရှိရင်တဏှာဆိုတဲ့သံဝင်တောက်အောင်လားအဲ့တော့တဏှာပါချုပ်မသွားဘူးလားဒိဋ္ဌိနဲ့ရှင်တဲ့စိတ်တဏှာနဲ့ရှင်စိတ်တွေဖြစ်အောင်မလားဖြစ်เสียမရှိရင်ပြည့်အောင်မလားဖြစ်ပြည့်ဆုံးမသွားဘူးလားဘာစိတ်ကြံလဲဒိဋ္ဌိနဲ့အမေးစိတ်အဖေးစိတ်ရှိတဲ့စိတ်တန်ရောစဉ်စိတ်ရှိသေးလားအဲ့စိတ်ကြီးလိုက်တက်လို့ချုပ်တာလားအမှန်မြင်လို့ချုပ်တာလားအကြောင်းတတ်လိုက်တာလားအကျိုးတတ်လိုက်တာလားအေးအမြင်မှားတဲ့ဒိဋ္ဌိနဲ့တဏှာဆွဲရအာယုန်ကြီးကဂတိပါတုတ်ကြီးတို့အမေဟုတ်မဟုတ်ဖြီးကြီးတဲ့ဂတိပါတုတ်ကြီးဖြီးကြီးတော့အမေပေါ်လာလားဆံမင်ပေါ်လာလားဆံမင်ပါဆံမင်မှာအမေရှိတာအဲ့တော့အမေဆိုတဲ့စိတ်ဖြစ်သေးလားဖြစ်ပြည့်ဆုံးမသွားဘူးလားဖြစ်ပြည့်ဆိုတော့အမေမရှိတောင်းစင်မရှိတောင်းစင်လောင်ကျောင်းမလားလောင်ကျောင်းမှုချုပ်ရင်ပါလေနိဗ္ဗာန်အမေမရှိတော့တန်ရုံးစင်းနဲ့တဏှာကအောင်မလားစိတ်နဲ့တဏှာလွတ်မသွားဘူးလားတဏှာလွတ်တာပါလေနိဗ္ဗာန်နိဗ္ဗာန်ဆိုတာတဏှာရှိတာအဲ့တော့တဏှာဤတဏှာနဲ့နိဗ္ဗာန်ကုလို့ရပါမလားနိဗ္ဗာန်ဆိုတာတတ္တကြီးမဟုတ်ဘူးနိဝါဏတဏှာမှလွတ်တာယောတတယေဝတဏှာအာတိတဝိဒါကနိယောရောစာကောပရိနိဒကောမုဒ္ဓိအနာလယောမှတ်ထားနော်ဓမ္မစကြဒေသနာအနိုင်မဲ့ယတနာဈေးတော်ကြီးတရားလဲကျင့်နေကျင့်နေဈေးရလဲတရားတရားကျင့်တာတရားကျင့်နေလူရင်းကျုပ်ချောပြောရင်နိဗ္ဗာန်ဆိုတာတဲ့တဏှာမရှိဘူးတဲ့တဏှာမရှိတဲ့နိဗ္ဗာန်ကိုလိုချင်ရင်မိမိတို့စိတ်မှာကနေတဲ့တဏှာကိုစာကောဘာလို့ရမလဲစာကောဆိုတာဘာလဲစာကောဆိုတာအရှိရဲ့သားရဲ့သမီးမဟုတ်ဘူးစိန်တို့နေဗရမယတို့နေမဟုတ်ဘူးစွန့်လွှတ်လိုက်ပါဘာလို့ရမလဲခရဘာခိုင်းတာလဲခမတို့စွန့်လွှတ်နိုင်ရင်လားအဲ့ဒါပဲတရားဒါပဲတတ်တတ်ကြီးမဟုတ်ကိုအမှားစွဲထားတာကိုအမှားမှန်သိရင်အဲ့ဒီအမှားကိုကိမ့်မထားနေတော့ဘာလို့ရမှာလဲဆွန့်လွှတ်လိုက်ပါမဆွန့်လွှတ်ရင်လွတ်ပါမလားမလွတ်ပါအဲ့တော့ဒိဋ္ဌိစွဲဖြစ်တယ်ရင်လည်းဒိဋ္ဌိစွဲကိုဆွန့်လိုက်ပါတဏှာရှိတိုင်းလည်းဘာလို့ရမှာလဲစာကောဆွန့်လွှတ်လိုက်ပါပဋိနိဒေကောလွတ်အောင်ဆုံးပါမုတ်တိလွတ်အောင်နေပါစာကောဆွန့်လွှတ်ပါပဋိနိဒေကောဝေးအောင်ဆုံးပါမုတ်တိလွတ်အောင်နေပါယောနာလောရာမုတ်တိအဲ့ဒါပါလေစိတ်၌ဒိဋ္ဌိတဏရှိတာတွေကိုစွန့်အကုန်စွန့်ဘာမှမရှိအောင်အတိတဝိဒါကနိရောဓဘာမှမရှိအောင်အကျွေးမဲ့ကုန်အောင်စွန့်အဲ့ဒါနိဗ္ဗာန်နဲ့ရောပြီးတော့ဒိဗ္ဗံလိုချင်လို့တရားကျင့်တာမဟုတ်ဘူးလားနိဗ္ဗံဟာအကြောင်းလားအကျိုးလားအကျိုးပါဗျာတဏလွတ်တဲ့အကြောင်းကြောင့်ရရှိတဲ့အကျိုးဟောပြီနော်တဏဒိဋ္ဌိကြောင့်လောင်ကျွမ်းနေနိဗ္ဗံလိုချင်ဘာလို့ရမှာလဲတဏနဲ့ဒိဋ္ဌိစွန့်လောက်မယ်မဟုတ်ဘူးလားတဏှာနဲ့စီတတ်တတ်ကြီးဆုံးလို့ရမလားတဏှာဒိဋ္ဌိဖြစ်တဲ့အာယုဖြစ်တဲ့အမေကိုသွားပြီးတော့အမေလို့ထင်ထားတဲ့အာယုကြီးကိုသွားပြီးအမှန်ရှုလိုက်တယ်ခုနကတော့အမေလို့ထင်ထားတဲ့အာယုဂတိပါတုံးနဲ့တူတဲ့အမေကိုဖြီးကြည့်တာဒီဝိပဿနာပဲမဟုတ်လားအမှန်မြင်တာအဲ့တော့တဏှာဒိဋ္ဌိကပ်နေတဲ့စိတ်ကိုစွန့်ပါစွန့်ပါဆိုတော့ရမ်းစွန့်လို့ရပါမလားမရပါဘူးအေးအဲ့တော့မှတိရဏပရိညာညာတပရိညာဘာနာပရိညာတိရဏပညာမိမိတို့ရဲ့အမေလို့ထင်တဲ့အာယုံကြီးကိုအနိစ္စဒုက္ခအနတ္တဆိုတဲ့အတ္တမဟုတ်ကြောင်းနော်မမြဲကြောင်းအဲ့ဒီလိုပိုင်းခြားပြီးတော့ရှုနေတာအမေဟုတ်လားအမေမဟုတ်ဘူးလားမြဲသလားမမြဲဘူးလားချမ်းသာလားမချမ်းသာဘူးလားလူတွေကမြဲတယ်ချမ်းသာတယ်အတ္တဘယ်လိုဆွဲမထားဘူးလားအဲ့လိုဆွဲထားတဲ့အာယုံဖြစ်တဲ့အဲ့ဒီအမေဆိုတဲ့ခန္ဓာကိုရှုတော့တကယ်လည်းပိုင်းပိုင်းခြားခြားရှိနေတော့အနတ္တအနိစ္စဒုက္ခဆိုတာပေါ်မလာဘူးလားပေါ်လာတဲ့အရာတိနဲ့ပဟာနာညာတပရိညာညာနဲ့သုံးသက်တယ်။အော်အရင်တော့ငါပဲထင်နေအမိပဲထင်နေယောက်ျားမိမထင်တာတွေမှားပါရောလား။ဓာလေးပါးရဲ့အရှိသဘောယုတ်တရားကြီးပြောင်းလဲခြင်းပေါက်ပြန်တဲ့သဘောအဲ့လိုညာနဲ့အပြားအပြင်းသိလာတယ်။ပဟာနာပေရိညာအရိတ်တော်မှစိတ်ထဲမှာကိန်းနေတဲ့ဒိဋ္ဌိတို့ဒေါသတို့ဆွန့်လွတ်သွားတယ်။ဟုတ်ပြီလား။ဆွန့်လွတ်သွားတော့အမိမရှိရင်တန်ရောစဉ်တွေ့ရရှိသေးလား။လောင်ပြည့်စရာရှိသေးလား။သေတော့လဲငိုစရာရှိသေးလား။မိငိမ့်မသွားဘူးလား။နိဗ္ဗာန်ဟုတ်ပြီလားအဲ့တော့မြင်တဲ့ဘုရားပြိဿသဘောကလဲသေးလားမလဲတော့ဘူးမြင်မြင်ကရက်မသွားဘူးလားရသွားတယ်မြင်တာကဓမ္မအတိုင်းရုပ်ရုပ်အတိုင်းဓာတ်ဓာတ်အတိုင်းသိတော့မရှိတဲ့မိမယောက်ျားအဖေမိတို့သွားပြီးစွဲတဲ့စိတ်ရှိသေးလားရက်မသွားဘူးလားအဲ့ဒါမြင်မြင်ကရက်နေသည်ဘာရက်တာလဲပြိဿသဘောကရက်နေပြီးစိတ်နဲ့တဏ္ဍမာနဒိဋ္ဌိလွတ်ပြီးသောကပိတဝါပြီးငြိမ့်ပြီးနေဘူးတော့ငြိမ့်သွားပြီးဒါတတ်တတ်တရားဆိုတာရှိရရှိသွားယူရမှာလားပညာယူရမှာလားပညာယူရမှာဘယ်လိုရှိရမလဲဘယ်လိုရှိရမလဲလို့ပညာယူပြီးတော့ကိုယ်ခန္ဓာကိုပြန်ရှိတာခန္ဓာကတရားပဲကိုယ်ထင်မှားကြတဲ့ဂတိပါတို့ကြီးပဲလူတို့ယောက်ျားတို့မိန်းမတို့ကြီးအထင်လွဲမနေဘူးလားမ
အခုလည်းအမေပဲရှိတယ်လို့အထင်လွဲမနေဘူးလားအထင်လွဲပြီးအပြင်းမှန်းကြည့်ပြီးတော့အမေရှိတယ်ဆိုပြီးဂရီဘာတို့ကြီးနှလုံးသွင်းသလိုလိုချင်တတ်မတဲ့တဏှာတွေဖြစ်လာတာအခုတော့အပြင်းမှန်းကိုမကြည့်တော့ဘူးနဲ့အတွင်ဖောက်သွင်းပြီးတော့အတွင်ဂရီဘာတို့တည်းကရှိတာတွေဖွင့်ကြည့်သလိုအမေလို့ထင်တဲ့ခန္ဓာအင်းကြီးအတွင်သဘောကိုအကုန်လုံးဖွင့်ကြည့်လိုက်တဲ့ခါကျတော့ဒါကဘာအည်ပြားတွေကအမေမဟုတ်တာယာစရာရှိသေးလားဒါစရာမရှိတက်နေမှုကန်းကြီးမှုရှိသေးလားဩဆွေလမ်းမကောရှိပါမလားဩချိတ်ချုံကြီးသွားပြီလိုက်တက်ဖို့လိုသလားအဲ့တော့ရုပ်ကောစိတ်ကောဝိညာဉ်ကောဓမ္မကောတခါလေးလေးမျိုးပါမသာဘူးလားအာသီမံဒီဝါတခါလေးပါသွားတာရုပ်ကမပါဘဲနဲ့စိတ်ကိုတတ်တတ်ရှုပါမယ်ဆိုတော့စိတ်ကရုပ်ကင်းပြီးဖြစ်လို့ရပါမလားရုပ်ကင်းပြီးဖြစ်မလာတဲ့ဒီစိတ်အကျိုးစိတ်ကြီးကိုနောက်စိတ်ကအတင်းလိုက်တတ်လို့မရပါဘူးဟုတ်ပြီလားအဲ့အဲ့တော့မှအရင်ကြောက်ပြောမယ်ဆိုရင်အုတ်ခုံတွေအယိုးတွေနံယိုးတွေလဲစစ်တွေပေါင်းယိုးတွေခါယိုးတွေအယိုးတွေမရှိဘူးလားအယိုးဆိုတာဘာတက်လဲထုံငယ်ကြီးကြောက်ခဲကြီးအမေလားထုံငယ်ကြီးလားထုံငယ်ကြီးကြောက်ခဲကြီးကအမေလားထုံငယ်ကိုထုံငယ်မှန်ကြောက်ခဲကိုကြောက်ခဲမှန်ရုပ်သက်သက်ရုပ်သက်သက်မှန်ပုဂ္ဂိုလ်တ attva အသက်လိုက်ပြမရှိမှန်သိခဲ့ရင်ထိုအယိုးတိုင်ထူပြီးထားတဲ့ထူခန္ဓာအင်းကြီးကိုအမေပဲအမေပဲလို့စွဲအောင်မလားမစွဲရင်တန်ရုံးစင်ကတ်လို့ရသေးလားအဲ့တော့ဒိဋ္ဌိနဲ့တန်ရုံးစင်ပြုတ်မသွားပြန်ဘူးလားအော်လောင်ကျောင်းမှုတွေမိစက်တဲ့ချုပ်သွားပြီအဲ့ဒါနိဗ္ဗာန်ပဲဟုတ်ပြီလားပရိစ္ဆေသဘောရပါနဲ့မိသိမသွားဘူးလားမြင်တဲ့အာယုံဘဝနဲ့မြင်တဲ့အစဉ်ဝေဒနာတွေတဏှာဒိဋ္ဌိကသေးလားပရိစ္ဆေသဘောရမသွားဘူးလားထွက်သွားပြီရလဲရလဲထွက်လဲဝတ်တဲ့မြင်မြင်ကလည်းရနေတယ်ဟုတ်ပြီလားအဲ့တော့တရားရှုတဲ့ဆိုတဲ့လမ်းကြောင်းနဲ့တရားအမှန်တွေ့ပုံနဲ့ကျင့်ရပွားမှနဲ့ပေါ်မလာဘူးလားအဲ့ဒါအိမ်မာနေရင်ရှုလို့မရဘူးလားအေးအဲ့ဒါအခုအိမ်မာနေရင်လည်းလူတိုင်းရှုနိုင်အောင်ဝိပဿနာလမ်းကြောင်းဟာသူတမျိုးငါတမျိုးမဟုတ်ဘဲနဲ့ဒီအာယုံကိုပြဿနာတဲ့အမြင်မှလို့စတ္တဗာမိတောက်လို့တဏှာကွင်းဒီတဏှာဒိဋ္ဌိကပ်ရအာရိအာယုံကြီးကိုပြန်ဖြည့်ကြည့်ုံမှတပါအခြားဘာမှလည်းမရှိပါဘူးသူနည်းငါနည်းလို့တင်ပြရစရာရှိသေးလားရှိပါဘူးတင်ပြရစရာကြည့်ငင်းစရာရှိသေးလားရှိပါဘူးအဲ့တရားကြည့်ရင်လောကကြီးလည်းငြိမ်းသွားပြီဥပမာလူတစ်ယောက်ကငါးနှစ်သားကလေးကိုကြောင်းလာထားတဲ့ဦးဇင်းရအကြောင်းကြီးဆိုတော့အာဆီယာကျွန်တော်တို့ဒီကြောင်းအပြင်အထက်တန်းကြောင်းဆိုတော့ကျွန်တော်သားလေးအထက်တန်းသာသင်ပေးပါလို့ပြောရင်ဦးဇင်းကလက်ခံပါမလားအထက်တန်းတော့မသိနိုင်ဘူးကငါတုံညကာယိခဝိဒံကငါပုတ်ချမယ်ဟာကျွန်တော်ဒီမှာမကြိုက်ဘူးဒီပြင်းကြောင်းသွားမယ်ဆိုဒီပြင်းကြောင်းသွားတော့ကိုရန်စရန်တင်ပေးပါမလားဆရာမရင်ကာယိခဝိဒံပဲပို့ပေးပါပဲကြော်တက်လို့ရပါမလားအခုကတက်ချင်အောင်တက်လို့ရတယ်လာတဲ့အနိစ္စဒုက္ခအနတ္တောဘာညောဘာဘာမှမသိဘူးဟုတ်ဘာဖြစ်လို့ဒီလိုလုပ်နေမှလည်းမသိဘူးဘယ်အကျိုးပြောပြီးဘာလုပ်နေမှမသိဘူးပြီးတော့တို့ဟာတက်တာတယ်သူတို့ဟာကြံတယ်သူတို့ဟာမှန်တယ်ငါတို့ဆရာတို့လည်းရှောက်လို့တာပဲအဲ့ဒီလိုလုံးအောင်မှာကိုကိုကြီးကိုချိုးအောင်မှာကိုအမားတွေကိုမြင်တာကိုအစွဲတွေကိုဖြုတ်အောင်မှာတပါသူမြတ်ပြန်ဆရာဆရာလုပ်သေးလားအဲ့တော့ပြန်ဆိုင်ကြီးတဲ့ဝိပဿနာဖြစ်ပါမလားအဲ့ဒါတော့သတိထားကြဖို့ပါပဲဟုတ်ပြီနော်ကိုဘာသာကိုသာသနာအမှန်တရားပေါ်ဖို့လိုတယ်မိမိတို့လည်းမိမိတို့ကြောင့်သာသနာမကျုံးမင်ဖို့အယူပေါ်အယွေမဖုံးဖို့အလားဆီယမနီဘာနဲ့မိမိတို့ရဲ့ကြည်စင်မှန်မှုကိုငိမ့်ချမ်းမှုမလို့ဘူးလားအေးဥစဉ်အတွက်ဥစဉ်အားတာကတော့ဖြည့်ရှင်းရင်းနဲ့ဟလားဝိပဿနာတရားအားထုတ်နည်းတွေနဲ့လမ်းကြောင်းကြီးဖြည့်ရှင်းသွားမယ်အဲဒီလိုဆိုအယိုးဆိုတာထုံးတက်ကြောက်တက်အဲဒီအမေဆိုတဲ့ခန္ဓာင်းထဲမှာသွားတယ်မပါဘူးလားသွားတယ်ရပါလေကြောက်ခဲထုံးနေပဲကြောက်ခဲနေမဟုတ်လားကြောက်ခဲကိုကြောက်ခဲလို့သိရင်အမေရေးလို့ခေါ်အောင်မလားအမေရင်းထဲမှာကြောက်ခဲပါလားအဲ့တော့ကြောက်ခဲရကြောက်ခဲပေါ့အမေမပါအမေမရှိတဲ့ဒူကြောက်ခဲလေးကိုအမေလို့သွားဆွဲတာမားပြီလို့အမှန်မြင်မသွားဘူးလားအမှန်မြင်အမားစိတ်ကောက်အောင်လားတတင်းကတတင်းကတော့မကောက်ဘူးပေါ့အမင်းမကချင်းပါလို့ရမလဲပွားခဏခဏရှုနေတာကိုပွားနေတယ်လို့ခေါ်တယ်မက်ဆိုတာပွားတာမက်ဆိုတာပယ်တာအမှန်မြင်တော့အမားကိုပယ်မသွားဘူးလားအဲ့ဒါကိုမက်ပယ်အမှန်အယိုးစုတော့ကြောက်ခဲကြီးမြင်တော့အမှန်မရှိတဲ့အမေဆိုတဲ့ဒိဋ္ဌိဆိုရင်ပယ်မသွားဘူးလားအမြဲပဲလားခဏပဲပဲလားအမြဲပဲခြင်းဘာလို့ရမလဲခဏခဏရှုဟောပြီလားအခုခေတ်ကမဟုတ်အခုရှုပြီးနောက်ထပ်ဘာလို့ရမလဲနောက်ထပ်ဘယ်သင်ကမင်းမတက်ချင်နေတဲ့ခေဒုံးမြန်ခေဆရာဒီလိုရှုပြီးနောက်ဘယ်လိုရှုရအောင်လဲလားဒါပဲပွားပါအောင်ဆိုမဟုတ်ဘူးနောက်ထပ်လိုချင်သေးဟောပြီလားဒီခေတ်ကရက်ခေတ်သိပ်ပံခေတ်ဆိုမြန်မြန်တက်ချင်တာဟောပြီလားတရားဆိုတာမြန်မြန်တက်ချင်တယ်ဆိုတာဒါပြီးဘာလို့ရမလဲသိရင်ပြီးရောနဲ့မရဘူးဥမာလူတယောက်ကစပားရိပ်ပဲတရေကဟာကျွန်တော်တို့ဇပားရိပ်မယ်ဆိုဒီဇင်းနဲ့သွားပြီးတော့ရိတ်တယ်တဆုပ်ရိတ်ပြီးတာရိတ်မပြီးသွားဘူးလားမပြီးတော့အကုန်ပြီးပြီလားမပြီးဘူးမပြီးသေးတာလည်းမသိဘူးလားသိပါတယ်သိရင်မလိုရမလဲစိတ်ရိတ်ရိတ်စရာမရှိတော့မသိဘူးလားသူများမေးဖို့လို့သေးလားအေးကိုเจ้าကိုသိပဲကိုမားတာကိုအမှန်ထင်ပြီးတော့အမှန်ကိုအမားထင်နေတာကြီးကို
အခုတော့အမှန်ကိုအမှန်တိုင်းသိတဲ့ကာရအမှန်ကိုအမှားပြမဲ့စိတ်ကိုပျောက်သွားအောင်မိမိပွားတာပွားတော့တခါတခါမပျောက်သေးထတာပေါ်မလာဘူးလားမသိဘူးလားကိုသိတာပဲဟုတ်ပြီလားကိုကြွေးကိုကြံတဲ့စိတ်ကြီးပေါ်မလာဘူးလားပေါ်ရင်ထပွားပွားပါများတဲ့ကာကျတော့နောက်တော့ထဆွဲတဲ့စိတ်ပေါ်လာအောင်မလားမပေါ်လာရင်နောက်တော့ပွားဖို့လိုသေးလားဩငါပြီးသွားပြီဒီနေရာမှာဒါလို့လို့ပြီးသွားပြီဆိုတော့သူများမေးဖို့လိုသေးလားကိုငန်းကိုရိပ်ပြီးသွားမှာ तू ကဘာမှမရပြီငါဘယ်နေနေရပြီငါကစကမ်းမောင်းနေအော်ချောက်ဖြစ်နေရောပြဿနာဟုတ်ပြီလားအလုံးမလုံးပဲနဲ့ကိုယ့်အကူမပွားပဲနဲ့ကိုကြီးကိုမချွတ်ပဲနဲ့ကိုအာမထုတ်ပဲနဲ့ပြန်ရဆိုင်ရတဲ့လူကသာသနာမှာတော်တော်ဖောင်းပွားနေပြီအဲအခုဆိုလို့ရှိရင်ကြာကြာထိုင်ဖို့လို့တရားထိုင်ဖို့မလို့နာပြီးရောထိုင်တာတရားမဟုတ်ဘူးဖြစ်လာပြီထိုင်တဲ့အဆင့်ဖြုတ်ပြီးကျင့်တဲ့အဆင့်ဖြုတ်ပြီးပထမကျမ်းနာဖြုတ်တယ်နောက်ထိုင်တာဖြုတ်တယ်အခုအဲ့ဒါဘယ်လိုဖြစ်လာလဲနာတာဖြုတ်တယ်နောက်နာစရာဘယ်လိုပဲနဲ့အုံဖွဲ့ဆိုရလိုက်မယ်ဟုတ်ပြီလားတပြေးပြေးနဲ့သာသနာရုပ်လွတ်လာပြီအေးအဲ့ဒါဘယ်လိုလောက်တာလဲသာသနာပြုတဲ့ပုံစံတွေပဲလောက်ကြတာပါပဲအဲ့တော့တရားဓမ္မတွေအခုတရားထိုင်တိုင်းနဲ့ကိုယ်အမေလို့အာယုံကြည့်လိုက်တော့သွားဆိုတော့ကြောက်ခဲကြည့်ပြီးတော့ကြောက်ခဲဟုတ်ကြောက်ခဲသီးတော့အမေဆွဲရှိသေးလားမရှိပါဘူး။တာယုံစီရောဒိဋ္ဌိတဏလောဘရှိဦးမလား။မရှိပါဘူး။အဲ့သွားကြီးကျွတ်သွားတော့ငိုကြလွမ်းကြတာရှိသေးလား။မရှိပါဘူး။ဩသွားကျွတ်တော့ရတာမကုန်ဘူးနဲ့သေမကုန်တယ်ဆိုတာအယူထတာပဲ။အမှန်မမြင်တဲ့ပုဂ္ဂိုလ်ကအယူထပြီးလောင်ကျွမ်းနေမှာပဲ။ဟုတ်ပြီလား။အဲ့လိုဆိုရင်တရားဓမ္မတွေအခုအမေလို့အာယုံပြည့်တဲ့အချိန်မှာအဲ့ဒီအမေကထိုင်နေင်းနဲ့နှလုံးအိမ်ကထုံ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 နဲ့ပန်းပြီးတော့ညှစ်ထုတ်နေတဲ့ဇက်မောင်းနေတဲ့အလုံးတလူလုံးနေသလိုသွေးတွေလက်ပတ်တယ်လို့မလုပ်ဘူးလားအမေလုံးနေတာသူ့ဘောက်လုံးတာသူ့ဘောက်သူလုံးနေတဲ့သူ့သဘောကိုအမေပဲအမေပဲလို့ဆွဲလို့မှန်ပါမလားနှလုံးသားကြီးကအမေလားနှလုံးသားကြီးကအသားတုံးကြီးပေါ့အသားတုံးကြီးကအမေဖြစ်ပါမလားအမေမဖြစ်တဲ့သူအသားဆိုင်အသားကလေးကြီးကိုရုပ်တရားကြီးကိုအမေလို့ဆွဲတာမှားပြီဆိုပြီးတော့အမားကိုပဲပြီးတော့အမှန်ရှိတဲ့ကမ္မတတိကြောင့်ကမ္မတတိအလုပ်ကိုသွေးလဲပတ်ဖို့အတွက်ကံတူဆောက်ထားတဲ့နှလုံးအင်ကြီးကသူ့လို့သူ့လို့နေပါလားငါလို့တာမဟုတ်သူ့လို့တာမဟုတ်ကမ္မတတိသူ့လို့သူ့လို့နေပါလားယောဂီတွေတရားထိုင်တာနေရင်နဲ့နှလုံးအင်ကတထုပ်ထုပ်နဲ့လဲပတ်မနေဘူးလားတရားနာတာတပြုသီမာကြောင့်လို့သွေးလဲပတ်အောင်လုပ်နေရတမျိုးလို့ပါသလားအဲ့တော့လဲပတ်ပြီးတဲ့လှုပ်ရှားနေတဲ့တပြည့်ညှစ်နေတဲ့သူနှလုံးအင်လေးကိုငါပဲငါကိုပဲအသက်ရှင်နေတာငါပဲလို့စွဲရင်မမမလားမမနာအောင်မမနာသီးွားတာအမှန်မေးပေါ့တမာဒိဋ္ဌိမိစ္ဆာဒိဋ္ဌိပြုတ်မသွားဘူးလားအဲတမာဒိဋ္ဌိရောက်သွားတမာဒိဋ္ဌိရောက်တမာသင်္ကပ္ပကသုံးသတ်တယ်လေဩသူမဟုတ်ငါမဟုတ်ငါလောက်တာမဟုတ်အသက်ရှင်အောင်ငါမဟုတ်နှလုံးအိမ်တထုပ်လုံနေတာငါလောက်တာမဟုတ်ဆိုသုံးသတ်နေတာဟုတ်ပြီလားအဲ့လိုသုံးသတ်နေတာကတမာသင်္ကပ္ပအားလုံးပေါ်မဲ့ငါစငါချက်ရမသွားဘူးလားအဲ့ဒီနှလုံးအိမ်ဒီဟာကိုသတိလေးထားကတမာသတိတတိကိုမအားရမနာတမ်းဝါယမစိုက်ချတာတမာဝေမတပြောင်းနဲ့ယုတ်တရားတွေပေါ်မှာစိတ်ကလေးတည်နေတာတမာဒီဆိုတော့ကရကမကင်ငါပဲရမသွားဘူးလားအဲ့ကရမကံငါးပါးနဲ့ဝိပဿနာအမှန်တရားတွေရှုတဲ့အလုံးလုံးနေတာတမာကမန္တအဲ့လိုကိလေသာကင်းတဲ့အပြစ်ကင်းတဲ့ဝိပဿနာအားထုတ်ပြီးတော့စေကလေးကိုမွေးပြီးနေတာတမာအစည်းဝါဩအရင်တော့ငါအမှန်လို့အထင်ခဲ့တာအမေလို့ထင်ခဲ့တာငါလို့ထင်ခဲ့တာမှားပြီလို့စေကလေးနဲ့မပြောဘူးလားတမာအစည်းဝါဆိုတော့မဂ္ဂင်ဘဏ္ဍပါရပါလေ၈ပါးအဲ့ဒီစေကလေးမက်တီမသွားဘူးလားအဲ့မဂ္ဂင်၈ပါးနဲ့တီးတဲ့စိတ်ကိုဘာစိတ်ခေါ်မလဲမက်စိတ်မက်စိတ်နဲ့တီးတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ခေါ်မလဲမရတဲ့ပုဂ္ဂိုလ်မရတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ကမလဲသောတာပန်မြတ်စွာဘုရားကခြေသားသာလိပုတ္တရာသောတာပန်သောတာပန်နဲ့ပြောကြတယ်တဲ့သောတာသောတာဆိုတာဘာလဲမာနပါဗျာတဲ့သောတာဆိုတာမဂ္ဂင်၈ပါးကိုပြောပါတယ်ဗျာတမ္မာနာကတော့ပြည့်စုံတာမဂ္ဂင်၈ပါးနဲ့ပြည့်စုံတာကိုသောတာပန်ပုဂ္ဂိုလ်လို့ခေါ်ပါတယ်ဆိုတော့ယောဂီလို့ဇဘင်ကိုဇဘင်လို့သိငါမရှိသူမရှိပုဂ္ဂိုလ်သတ္တဝါမရှိပါလားလို့အမှန်ကိုအမှန်တိုင်းမြင်ပြီးတော့နေတဲ့စိတ်ကလေးတရင်ကသည်မက်ဆေ့ချ်ကြီးမသွားဘူးလားအာတရင်ကသောတာပန်မင်းကျိုက်တဲ့ဆရာအလျှောက်ပြောညင်းလို့ရပါမလားအမြဲသောတာပန်ဖြစ်ပြီလားတရင်ကအမှန်မင်းတော့တပင်ကအမှားမပဲဘူးလားအဲ့ဒါမဲ့ပဲပေါ့မဲ့ရှိလို့ပဲတာပေါ့ဒါရှိလို့ခုတ်တာပေါ့ဟုတ်ပြီလားဒါပေမဲ့ကိုလိုရာခီးပန်းနိုင်လို့ရောက်ပြီလားမရောက်သေးဆက်ပွားပေါ့ဟုတ်ပြီလားအဲ့လိုဆိုရင်အုံနောင်နဲ့အသေးလေးအစုပ်တွေအစာအိမ်နဲ့အစာသစ်တွေအစာအိမ်နဲ့ကြောက်ကတည်းသွေးကြောတွေအယောအကြောတွေရောမရှိဘူးလားဘာလို့လောက်ထားတာလဲအမေဖေးကဖန်တီးထားတာလားအမိပရိသန်လူနဲ့မှငါလူပြီးအောင်အုံနောက်နေရှိမှမျက်လုံးနေရှိမှနှာခေါင်းနေပါးစပ်နေရှိမှရှာရှိမှအကြောတွေအသားတွေရှိမှငါခန္ဓာငါဆောက်ပြီးတော့ငါအပြင်ထွက်မယ်ဆိုပြီးလာခဲ့တာပါလားအမေဖေးကငါထဲကဘာလို့မှမသိရလဲမျက်လုံးတောက်မှနားတောက်မှသွားတောက်မှဥတောက်မှနှလုံးတောက်မှအယူတွေနှံယိုးကိုယ်ယိုးမယ်လို့ပါလားဒူတိုင်းဘာလို့လောက်တာဘာလို့ပိုင်လဲဒါခင်ဗျားတို့ကပိုင်ရှင်မဲ့လေးတွေပြင်တာ
ပိုင်နေလို့ရှိတာမရှိအိမ်ကြတော့ငါပိုင်နေသူပိုင်နေဘုန်းကြီးပါတော့ဘူးမှမပိုင်ဟောလာပိုင်ရလားမပိုင်ဘူးမပိုင်တာမပိုင်နေသူကြာနာတော့လောကတော့ပေါ့မဘုန်းကြီးတော့မပိုင်ဘူးမပိုင်တာကိုမပိုင်နိုင်မှသိပြီးတော့ပေါ့မပေါင်းတော့မပေါင်းအောင်လားအသိနဲ့ပေါင်းဟုတ်ပြီလားပေါင်းတာကတော့မလွန်ဆန်နေသည်မပိန်နိုင်သည်ပေါင်းနေပါပေါင်းရင်းနဲ့မနစ်ပါစီနဲ့ပေါ်တော့ပြီးတော့ပွားပါမက်ကူးနေပါမက်စင်နေနေပါရှိစီကလည်းအမှန်မြင်တဲ့စိတ်ကလေးနောက်စီကလည်းအမှန်မြင်တဲ့စိတ်နောက်စီကလည်းအမှန်မြင်တဲ့စိတ်ဆိုတော့စိတ်တိုင်းစိတ်တိုင်းမှာဘာကူးသွားပြီလဲမက်ကူးမသွားဘူးလားရှိကလည်းဒိဋ္ဌိပြုတ်တဲ့စိတ်အမှန်မြင်တဲ့စိတ်နောက်ကလည်းဒိဋ္ဌိပြုတ်တဲ့စိတ်အမှန်ယူတဲ့စိတ်ဆိုတော့စိတ်စင်မှာမက်စီပြုတ်တော့မက်ကူးနေပြီမက်ကတခါနခါနဲ့ကုလို့ရပါမလားကုံအောင်ကုရောက်အောင်ကုဆုံးအောင်ကုဟုတ်ပြီလားအဲ့ဒါကကိုယ်လုံးတရားရှာတတ်မသွားဘူးလားအိမ်မနေရောရှာလို့မရဘူးလားဩဓမ္မယုံနဲ့မှာမလားဩဘယ်ဓမ္မယုံလဲဆိုတော့ပြောင်းသွားပြီဟုတ်ပြီလားဘာပြောင်းလဲဓမ္မရှိတဲ့အာယုံရှိနေတာဓမ္မယုံမဟုတ်ဘူးလားဓမ္မယုံကဘာမှလဲခန္ဓာကြီးပဲဟုတ်ပြီလားနော်အဲ့တော့ဟာတာကခန္ဓာဓမ္မယုံဟုတ်ပြီနော်ဓမ္မတွေရှိတဲ့အာယုံအဲ့ဒီဓမ္မယုံမှာတရားရှုပါဟုတ်ပြီလားဓမ္မယုံမှာရှုဓမ္မယုံမှာတရားရှုတရားတွေတွေ့မသွားဘူးလားတွေ့သွားရကိုယ့်ဘာကိုယ်ဘွားပေါ့ဘွားတိုင်းဒီခန္ဓာကြီးပါမလာဘူးလားဩတရားရှာတယ်ဆိုတဲ့အမြိုက်ဆေးကြီးဟာအပြင်ယာသည်လဲစောင့်ကြရမလို့ဘူးအတိုးပေးကြရလဲမလို့ဘူးလို့သေးလားအောက်ကြနောက်ကြခံရှာဖို့လို့သေးလားအရင်နည်းထဲဖို့လို့သေးလားအဲ့ဒီလောက်လွယ်လွယ်နဲ့တော့ရပြီးတော့အလွန်တော့ကပရိဒီဝမိကိုငြိမ့်လေးတဲ့ဒီတရားအဲ့တော့ဒကာဓမ္မတွေဦးစင်းကတော့မြတ်စွာဘုရားရဲ့သားတော်ဖြစ်ကိုစားပြုရဲ့သာသနာ့မူကြီးပေးခဲ့ပြီပေးခဲ့ဘူးလားလောက်တော်လောက်တော်တော့ကိုတော်ဝင်ပဲဟုတ်ပြီလားယောဂီတို့ကယောဂီတို့အဖြစ်ကရုံတော်ပြီးသာသနာ့ဘောင်တက်ပြီးတော့နော်တမက်နမက်သုံးမက်ထိရောက်အောင်ကျင့်နိုင်ရလားမကျင့်နိုင်ဘူးဟောပြီးတော့မကျင့်နိုင်တော့ကာမနှုံဘောတဲ့နေမနေဘူးလားဒီတိုင်းပဲအနစ်ခံတော့မှာလားမေးပြီဟောပြီနော်အနည်းမခံရင်ဘာလို့ ਆ မှာလဲ بوا ထားဘော بوا တဲ့ဆိုတာပေါ်ထုတ်နေတာအဲ့တော့ဘာလဲဆိုလို့ရှင်စာကောအမားတွေကိုအမားတိုင်းသိပြီးတော့ဆုံးလို့လေးပါအမှန်လို့ပြန်မဆုံးမနိုင်တော့တော့မလုတ်တဲ့အလုပ်ကိုသွားမလုတ်ပါနဲ့လုတ်တဲ့နေကိုလုတ်ပါတော့ခက်သလားမခက်ဘူးနော်အဲ့လို့ဆိုရင်သုံးသနုကရတကမ္မထံကိုကြည့်လိုက်တဲ့အခါကျတော့အမေစင်းလိုက်ချလို့တွေ့သေးလားမတွေ့ဘူးလက်သေးတွေရောအမေလားလက်သေးညက်သွားတော့လွန့်ပြစ်လို့ခိုင်းလားတိမ့်လားလို့ခိုင်းလားလက်သေးညက်ပြီးလွတ်ပြီးတော့အမလေးအမေရဲ့လို့ငိုသေးလားအဲ့ဒီလိုဒါရုပ်ကြီးတစ်ခုလုံးကိုလက်သေးလို့ဆမ်းမင်းလို့အဲ့လိုသိပြီးတော့မြန်သေလို့လွတ်ပြစ်လိုက်ရင်ငိုမလားငိုပါဘူး။တိုင်းဘာခက်လို့လဲ။ဟုတ်ပြီလား။ငိုတာကောင်းသလား။ငိုပါဘူး။လောင်ကျွမ်းပူဆွေးနေရတဲ့လို့ကောင်းကျိုးမရှိဆိုးကျိုးရှိတယ်။ဆိုးကျိုးရှိတဲ့ဒီအလုပ်ကမကောင်းပါဘူးဆိုလို့ရှိရင်တို့တရားဓမ္မတွေမသေးခင်တည်းကကြိုးရင်းပြင်ဆင်တော့ပါ။တနေ့မှတ်တိုင်ကြလို့ရှိရင်နော်လမ်းခွဲရပါလိမ့်မယ်ဟုတ်ပြီလားမှန်ပါပါခါရီခန္ဓာကြီးကသေမဲ့ပတ်တိုင်ကြီးသွားမလာဘူးလားမှန်ပါပါအေးလောကမှာဒီကားတွေရှိတယ်စပယ်ကမှတ်တိုင်ပါတယ်လို့ပြောတာဒရိုင်ဘာကမောင်းသွားပြီးတော့မှတ်တိုင်မရောက်ခင်ကြိုတင်ဗရိမုတ်ခွဲနဲ့မှတ်တိုင်ကြမှာဝုန်းစုအုပ်လို့ရပါမလားအကုန်လုံးဂျုံးမြန်သွားလိမ့်မယ်တို့တရားဓမ္မတွေတနည်းနော်အားလုံးဟာသေကြမယ်မသာလောင်းနေဖြစ်ပါတယ်ခွဲကြမယ်ပုံကိုယ်လေးဖြစ်ပါတယ်ဟုတ်ပြီလားခွဲရမယ်၊ကွဲကြမယ်၊သေကြမယ်ဆိုတော့ကျူတင်သိပါလေနဲ့။သေမဲ့မှတ်တိုင်မရောက်ခင်ကျူတင်ပြီးတော့မပွားထားခဲ့လို့ရှိရင်သေကန်ဒီမှာဗရိတ်အောင်လို့ရပါတော့မလား။ငိုကြနိုင်မယ်၊ရေထုငိုကြနိုင်မယ်ဟုတ်ပြီနော်။ငိုတော့ပြန်ရှင်ပါမလား။ရှင်ပါပါ။အဲ့တော့သေတော်တဲ့ပုဂ္ဂိုလ်ကဘာလို့သေသွားတာလဲ။ကံကောင်းလို့။အဲ့ဒါခံလို့ကံကောင်းလို့မသေပါဘူးလား။ကံကောင်းတာငါကောင်းတာလားကံကောင်းတာလား။ကံငါလား။ငါမဟုတ်တဲ့ကံကုန်တာကိုငါသိတယ်ပြောလို့ရပါမလားငါကုန်ကဖာဏိတာပဲဆိုငါ့အောင်ကမသိနဲ့ပေါ့လူပြီးအောင်တာဖာဏိနိုင်မယ်ဆိုရင်မအိုးအောင်မနာအောင်ဖာဏိနိုင်ရမှာပေါ့အခုဖာဏိလို့ရလားဟောငါမဟုတ်ပဲငါမဖာဏိပဲနဲ့ဖြစ်လာတဲ့ဒီဓမ္မယုတ်ကိုငါပဲငါကိုယ်ပဲဆိုတာဘလို့မှဆွဲလို့မရပါလားအခုတော့ငရာနဲ့ကြည်လာတယ်ပြောင်းလဲခြင်းသဘောတရားတွေမပြောင်းအောင်ဖာဏိလို့ရရဲ့လားမရတာကိုအတင်းအဓမ္မရတယ်ဆိုတော့မဆွဲပါနဲ့အော်ဘာလို့လဲငါမလုပ်ထားတဲ့ဒီယုတ်တရားပြုမိတဲ့ဓမ္မတရားကြီးဖြစ်ရမှာပြရပြရမှာချုပ်လာတဲ့ဓမ္မဆောင်တတ်တဲ့သူသဘောကိုငါကိုငါကိုငါလို့ဆွတာမပြီးငါမေငါပြီးဆွတာမပြီးဆိုအဲ့ဒီစိတ်ကလေးနဲ့နေလို့ချင်းခင်ဗျားတို့တခါပွားများရင်ဒီတန်နဲ့ဗရမတစ်လုံးထည့်လိုက်ပြီနောက်တခါပွားများရင်ဒီတန်နဲ့ဗရမအဲ့ဒီဓမ္မယရဏကြီးတစ်လုံးသားထဲမှာထည့်တဲ့သွားတာကိုလူတွေကမမြင်ဘူးဟုတ်စိတ်မရကြည့်မြင်တာနဂတ်ကြီးတဝင်းဝင်းလှမ်းနေတာအယောင်တဝင်းဝင်းနဲ့အစင်မျိုးနဲ့ဝက်တာပဲလှမ်းကြည့်နေမနေရဘူးလား
အဲ့ဒါပါလေကာမဂုဏ်ယူစည်းပြီးတော့ကာမနှောင်နှိုင်းလောက်နေတာဖျားကြိုက်သလားကြိုက်ပါဘူးဗျာ။ဟုတ်ခိနောကာမောပုရုဇတိကောဒွိမိပိတ်ခွေအာနာပါပိစ္ဆန္နသုခိတဘကတမေတွေရောစာယံကာမေတုကာမဒုက္ခလိကနေရောကောကာမဒုက္ခလိကကာမေတုကာမဝိထုတိအဲ့ဒီရှင်ခွေကြောက်တံဗရမရားတွေဟာကာမဂုဏ်တရားတွေရဲ့အဲ့ဒီကာမဂုဏ်တရားတွေဟာအုံဖောက်ဆိုရရလားလောဘဒေါသမောဟနဲ့မရင်းရဘူးလားအဲ့တော့ပြိသုဘံတော့ကာမဂုဏ်ခံစားပြီးလောဘဒေါသနဲ့ပြန်ရင်ပြီးငရဲ့လိစ္ဆာပိတ်တာပြန်ရတာတဲ့အဲ့ဒီလိုငရဲ့လိစ္ဆာပိတ်တာရတော့အဲ့ဒီအထုံကြီးကကောင်းကျိုးပေးလားဆိုးကျိုးပေးလားတွေ့တွေ့ဟိုဆွေးဒီဆွေးဟိုတွက်ဒီတွက်ဟိုကြည့်ဒီကြည့်ဟိုဖတ်ဒီဖတ်ဟိုသွားဒီသွားဒါပဲလုပ်ခြင်း ਨੇ လူဘဝနှခါပြန်မရနိုင်ဘူးဟုတ်ပြီနော်မြတ်စွာဘုရားကမှာဖြစ်တယ်လူပြည်မှာမပွင့်ဘူးလားနတ်ချားတာလည်းဆိုနတ်ပြည်သွားပွင့်တာနတ်ခန္ဓာနဲ့ဘုရားတိဆောက်လို့မရဘူးတပ်ပိညုတအနိုင်မဲ့တကောတော်ကြီးပညာရှင်ရဲ့အစွမ်းတတ္တိတွေကိုတိဆောက်နိုင်တဲ့ခန္ဓာကနတ်ခန္ဓာလားလူခန္ဓာလားအဲ့တော့လူခန္ဓာနဲ့နတ်ခန္ဓာဘယ်ရမြတ်လဲလူခန္ဓာကြီးခွေးကြီးနတ်ပြရပါလေနတ်ပြတော့နတ်တဲ့သားတဲ့ခန္ဓာပြနေပြီအခုရနေပြီနတ်ပြမှာတရားပွဲရှိလားရှိပါဘူးအခုလိုအဘိဓမ္မာပွဲရှိလားရှိပါနတ်ပြမှာတရားပြောင်းမဲ့ဘုန်းကြီးရှိလားရှိပါဘာမှရှိရတယ်ပီတန်နဲ့ဗရမယာကြီးဦးစင်းပြောသလိုတနေ့တလုံးတလုံးဖွဲနာနေတူတူပဲဟုတ်ပြီလားအဲ့တော့တရားဓမ္မတွေမြတ်တဲ့ဘွားမြတ်တဲ့ဘုံလာနာမှာအမြတ်ဆုံးအခုစေရီကြီးဦးစင်းပေးနေပြီရမလားဟုတ်လားအိမ်ကြတာမပွားလို့ရှင်အဲ့စေရီသွန်ပြစ်တာနေတူတူပဲဟုတ်ပြီနော်ကိုသေးတော့ကိုနောက်ဘူးပါမလဲပါမှာကတော့ကိုမကောင်းမှုပြီမကောင်းမှုပါမယ်ကောင်းမှုပြီကောင်းမှုပါမယ်အဲ့ဒီထဲမှာမှမကောင်းမှုကိုပယ်တတ်နိုင်တဲ့မတရားဘူတရားတွေပါသွားရင်မကောင်းတဲ့ဘဝရောက်အောင်မလားကိုတယောက်တည်းသွားမယ်ဘဝကိုသွားမယ်ဘဝကိုလမ်းကြောင်းကြီးကိုဘဝကိုပြင်ဆင်ပေါင်းတာကတော့အများနဲ့နေကိုပေါင်းရမှာဓမ္မနဲ့ပေါင်းသားနဲ့သမီးနဲ့ပေါင်းတာကတော့မပေါင်းအောင်လားတကယ်ပေါင်းအောင်မလားအေးသူ့ဘဝသူနေကိုစိတ်ကလေးကတော့ငါသည်ငါတယောက်တည်းရွှေမရှိမျိုးမရှိကိုသွားတယ်နဲ့မှာရွှေမျိုးမရှိဘူးရှိလားရှိပါဘူးခမရတို့ဒီဘွားငါသားငါသမီးတို့ဆွဲရတာမှန်မမလားမှန်ပါဘူးမှန်တယ်ဆိုရင်အတိတ်ကရောခမရတို့သားတွေသမီးတွေမရှိခဲ့ဘူးလားအခုအဲ့ဒီအတိတ်ကဘွားသားတွေသမီးတွေ ਨੇ ခမရတွေးတာဆွေးတာလောင်းတာဆွေးတာရှိသေးလားရှိပါဘူးဟိုဘွားဟိုဇာလံဟိုခန်းထားခဲ့ပြီးမေ့သွားပြီသားဆွေသမီးဆွေတာမှန်မယ်ဆိုရင်နောက်ဘွားသားတွေကစပန်းဆွေးပေါ်ဟိုဘဘွားဟိုတဲ့သာသမီတို့ကတော့ငါသားငါသမီးအတင်းဆွဲပြန်တာပဲသေပြီဒီဘဘွားကျတော့ဟိုဘဘွားသာသမီဆွဲသေးလားဆွဲပါဘူးဒီပဲလေအိမ်ထဲကျဒါငါပြည့်စီငါသားသမီးလုတ်ပြန်တာပဲနောက်ဘွားကျရင်ဒါကိုသတိရအောင်မလားနောက်ဟာဆွဲအောင်ပါပဲမှတ်ပြီပြီနော်အဲ့တော့ကိုဆွဲတဲ့နောက်ပါသေးလားပေါင်းတော့ပေါင်းဆွဲမသွားနဲ့တော့ဟုတ်ပြီလားကိုဘကိုဆုံးမပါအဲ့လိုဆွဲတဲ့နေရာမှာသာသမီတော့မပါပါဘူးအဲ့ဒီမှာအိမ်မြောင်းနေတောက်တယ်ဒီကြွက်ဒီဖားဒီတော့ပြင်းချင်းပြင်းမယ်ကြောင်းနေခွေးဒီဖြစ်မယ်ဟုတ်ပြီလားဘာမောဟကြီးနဲ့နေတာကိုမြတ်စွာဘုရားလက်ထက်ရန်ကြီးနှစ်ပါးအသက်ကြီးမှရန်ဝတ်တော့အိန္ဒိယမှာကအလွန်ရှားပါတော့သင်္ကန်းတစုံရဖို့မလွယ်ဘူးအဲဒီအချိန်မှာသင်္ကန်းအကျန်းတစုံရတဲ့အခါမှာအဲ့ဒီဦးစင်းမထေကြီးကသူ့ရဲ့ဒုမကိုပြတော့ဒုမရကန်းနေဆိုအချောပြန်ချစ်လော့ပြီးတော့ပြန်ကတ်တယ်သင်္ကန်းလေးချော့ချော့ညဲ့ဆိုတတ်နေတဲ့လေအဲ့ဒီမထေကြီးအဲ့ဒီသင်္ကန်းမိုးရပဲနဲ့သေသွားတယ်သေတဲ့အခါကျတော့ပန်ရှင်မဲ့ဖြစ်တဲ့အခါကျတော့အာညီတော်အာနန္ဒကအဲ့ဒါကိုစည်ရံမဲ့ခွဲပုစုပြင်ဆင်တဲ့အခါမှာမြတ်စွာဘုရားတားတယ်ခုနှစ်ရက်နေပါအောင်ခုနှစ်ရက်ကျော်မှလုပ်ပါဆိုခုနှစ်ရက်ကျော်မှစည်ရံမဲ့ခွဲပြီးလိုက်တယ်ပြီးတော့အနန္ဒကမြတ်စွာဘုရားကိုလျှောက်တယ်အဘဲကြောင့်ခုနှစ်ရက်ဆိုင်ရတာလဲဘုရားဆိုတော့ဒီသင်္ကန်းပိုင်းနဲ့မထေကြီးကသင်္ကန်းဆွဲပြီးတော့တန်းကြီးမှဖြစ်နေလို့တန်းကြီးမှဖြစ်အောင်ဘယ်လိုလုပ်တာလဲကိုတိတက်တဲ့သင်္ကန်းကကိုယ့်ကိုပြန်ပြီးတော့တန်းကြီးမှဆိုတော့ပိဋိဆံဘွားရောက်မှဖန်နေဘူးလားပစ္စည်းဆိုတာတန်ရင်စည်းလို့ရင်ပြီးပဲသုံးတရင်စည်းပဲမသုံးတရင်ပြီးပဲဟုတ်တယ်ဒီပစ္စည်းတွေမရှိလို့ဖြစ်ပါမလားအဲ့ဒီပစ္စည်းကိုရှာပြီးအဲ့ဒါကိုတက်နဲ့တက်ပြီးဆွဲလန်းပြီးတော့မဲ့နေတဲ့ဘက်ကိုမှတ်တာနဲ့သွားပြီးမှတ်တော့ဟုတ်ပြီလားလူဘဝနေပြီးတော့စိတ်ဆံဘဝပိဋကဘဝရောက်မသွားဘူးလားအဲ့အဲ့ဒါကိုအသုံးမချတတ်လို့ကိုရောက်တာခုနကတော့သတိကြီးသေတော့မြော့ကြီးဖြစ်သွားတော့အဲ့အင်းရကန်နဲ့သွားပြီးလွတ်ပစ်ရတယ်တိုက်သေးမနေရပဲအင်းရတဲ့ရေကူးနေရဟုတ်ပြီလားလူဘဝမြတ်တဲ့ဘဝနေပြီးတော့အမြတ်တဲ့ရတန်လေးရှာပြီးတော့အသုံးမချတဲ့တူကြောင့်တွေ့ကပ်ပြီးတော့ယုံနေတဲ့ဘွားရောက်ရတယ်မြတ်တဲ့ဘွားမရောက်သွားဘူးဟုတ်ပြီလားတရားနှလုံးသွင်းမှုရွှေနဲ့ငွေနဲ့ပြည့်စုံတော့မှန်မောပြီးတော့တရားကျင့်တာပြင်းနေကြတယ်ဆိုအချိန်ပြုံးနေတယ်အဲ့တော့တရားမရသွားတဲ့အခါကျတော့ထိုတရားမရတဲ့ပုဂ္ဂိုလ်တန်ရာတန်ရာနေတဲ့ဘွားတိတ်ဆန်ဘွားရောက်မသွားဘူးလားအေးအဲ့ဒါမှတော့ယုံပြီးတော့တော့ရွှေရည်မျိုးတွေသတိထားကြဦးစဉ်သတိပေးသွားမယ်ဒီတရားတွေဒီသတိကနှခါပေးစရာမလိုတခါပေးရင်ပြီးတယ်ဟုတ်ပြီလားနီးလဲပေးခဲ့တဲ့သတိလဲပေးခဲ့တယ်ဟုတ်ပြီလားမပြည့်စုံဘူးလားပြည့်စုံပါဘူးအဲကျန်တာကိုလို့ပဲအဲ့လိုဆိုတရားဓမ္မတွေအခု
ဥစဉ်နဲ့တွေ့တဲ့အချိန်မှာဥစဉ်ဟောတဲ့တရားကိုအတန်ကိုမကြားဘူးလားဘာရှိလို့ကြားရလဲနာရှိလို့ကြားရတယ်ဟုတ်ပြီအဲ့ဒီရှိတဲ့နာကိုလုံးထားလားသူ့ဘာသူဖြစ်လားသူ့ဘာသူဖြစ်လို့သူ့ဘာသူကြားနေတဲ့နာကိုငါကြားတယ်ငါနာလို့ဆိုရင်မှန်ပါမလားမှန်ပါဘူးခင်ဗျာ။အော်အဲ့လိုဆိုကြားတာတော့ဥစဉ်ဟောတဲ့တရားမကြားနိုင်ဘူးလားမှန်ပါဘူး။ကြားနေစေနိုင်ငါကြားတာမဟုတ်ပါလားလို့ညာလေးနဲ့အောင်ပြုတယ်။နော်အာယုဆိုတာ6ပါးတဘာဝတော့တိုက်မနေဘူးလား။တိုက်တဲ့အာယုမှာတရားတာရှုပြီးတော့အကုန်ဓာတ်တိုင်းမရှုနိုင်တာတော့မှရှုနိုင်တယ်လို့ရှုပြီးတော့နော်ဒီသာသနာနှစ်ခါပြန်မရဘူး။လူ့ဘဝနဲ့နှစ်ခါပြန်ရပါမလား။မရနိုင်ဘူး။အဲ့ဒါကြောင့်မလို့ရတဲ့ဘဝမှာပိုင်ပိုင်နိုင်နိုင်ရတဲ့အချိန်မှာအသုံးချပြီးတော့အလုပ်လုပ်ကြတော့ဟောပြီနော်အဲ့တော့နားတော့ရှိပါတယ်ရှိကြတော့မှန်တယ်မှန်တဲ့ထုံနာခန္ဓာမိပရိသန်နေဝင်တော့ငါလူဖြစ်တဲ့အခါမှာနားမပိုင်ဘာမှမကြားမှာကြောက်လို့ဆိုပြီးတော့ကိုယ့်ဘောက်ကိုနားပြင်းအောင်ဖန်တီးကြတာပါလားကိုဖန်တီးတာမဟုတ်ဘဲနဲ့ဖြစ်လာတဲ့ထိုသဘောတရားကိုငါဖန်တီးတဲ့ငါနားဆိုတာမှန်ပါမလားငါနားမဟုတ်တဲ့ကြားတဲ့အတန်ကောငါကြားတာဟုတ်ရဲ့လားနားကအတန်လာလိုက်တော့ကြားစိတ်ပေါ်မလာဘူးလားအဲ့ဒီစိတ်ကငါစိတ်လားစိတ်တော့မရှိဘူးလားရှိပါသည်မပေါ်အောင်ချုပ်ဖို့တတ်ဖို့ရဖို့မဟုတ်ပါဘူးနားနဲ့အတန်နဲ့တိုက်ရင်အတန်ပေါ်ရင်အတန်ပေါ်ရင်စိတ်ပေါ်မင်းမပေါ်ဘူးလားဒီမှာလက်ကဝါနှစ်ဘက်ဒီအတန်မမီဘူးလားမမီတဲ့လို့တားလို့ရလားမီတာမီပါသည်အနတ္တသဘောသိပါသည်အနိစ္စသဘောသိပါသည်ဒါပဲကြည်ခိုင်းတာဒါကြတဲ့မပေါ်အောင်ပိတ်ဆို့ရဖို့မဟုတ်ဘူးရက်တယ်ဆိုတာကငါဆိုတဲ့ဒိဋ္ဌိကတော့ပြန်မပေါ်လာနဲ့တော့ဘောအမှန်ပြပြအမှန်ကြတိုက်ဆိုင်ရင်ပေါ်တိုက်ဆိုင်ရင်ပြတ်တာကိုတားလို့ရပါမလားနားရှိရင်အတန်ကိုအတန်ကနားလာတိုက်မယ်နားတိုက်လို့ရှိရင်တတ်တာရမှာသောတာအကြီးနဲ့သောတာဝဉ္ဇဉ်မပေါ်ဘူးလားမပေါ်ပါဘူးမဖြစ်ရဘူးဖြစ်ဆုံးရမယ်အပြည့်ဆုံးရမယ်လုံးလို့ရပါမလားအဲ့ဒါကဖြစ်လဲမဆုံးအောင်အပြည့်လဲမဆုံးအောင်ဓမ္မဆောင်ပါသည်နားကအတန်လာတိုက်ရင်ကြားလဲပေါ်မယ်ကြားစီလဲပေါ်မယ်အဲ့ဒီပေါ်တာသည်ငါပေါ်တာမဟုတ်ငါမဟုတ်ငါဖြစ်တာမဟုတ်ထိုသဘောသည်ပုဂ္ဂိုလ်တတ်တော်လည်းမဟုတ်ရုပ်ချင်းတိုက်ပြီးတော့နာပေါ်လာတဲ့ယုတ်ကလည်းဓမ္မအနတ္တနာလည်းဓမ္မအနတ္တအဲဒီသောတာအကြီးကလည်းငါလောက်တာမလို့အနတ္တအနတ္တဓမ္မတိုက်ဆိုင်လို့ပေါ်လာတဲ့အနတ္တဓမ္မယုံကနတ္တယုတ်တရားကပေါ်လာတဲ့ကြားစီ400ပြင်းငါးစိတ်ပဲငါပဲလို့စွဲရင်မှမမလားကြားစရာရှိရကြားပါစေကြားစီပေါ်တာလည်းပေါ်ပါစေပေါ်တာသည်အနတ္တသဘောအနိစ္စသဘောလို့ယူဟုတ်ပြီလားနောက်တစ်ခါပြန်တဲ့ရင်နောက်တစ်ခါပြန်မပေါ်လာပြန်ဟုတ်လားပိတ်ဆို့ထူရလားမရတဲ့ထိုသဘောတရားပေါ်လာတာအနတ္တလို့ယူဟုတ်ပြီလားအဲ့ဒါဆိုနားဆိုတာရှိတယ်နားဆိုတာပုဂ္ဂိုလ်တ attva လားဖဏိဒတာပါလားကြားတာကအမေလားနားကအမေလားအမေစင်းထဲမှာအမေမတွေ့နားပဲတွေ့တယ်အမေရှာလို့ရလားဟောအဲ့တော့ဒကာဓမ္မတွေဦးစင်းကိုကြည့်တော့မျက်လုံးပါလို့ကြည့်လို့ရတယ်မျက်စိရှိလို့မြင်တာမြင်တဲ့မျက်စိကငါးမျက်စိပြောင်းအမရိပရိဒါနေဝင်းနေကလူရှိဖြစ်လာတယ်မျက်စိပါမှမြင်စရာရှိတယ်မြင်တော်မို့လို့မြင်တဲ့သဘောဆောင်တဲ့မျက်လုံးငါတတ်မယ်လို့ငါမကဖဏိဒတာပါသလားအဲ့တော့အတ္တသဘောလားအနတ္တသဘောလားအနတ္တအဖြစ်ပြည်လာတဲ့ထိုမျက်လုံးကြီးမြင်နေတာကိုအတ္တအဖြစ်သွားဆွဲလို့ရပါမလားမရတာကိုရတယ်အတင်းမလုပ်ပါနဲ့ဟုတ်ပြီလားမရတာမရတာမှန်သိပါအနတ္တကအနတ္တဆောင်းတာမြင်သဘောဆောင်းတာဒီနာအကြသဘောဆောင်းတာဒီဒီကြတာနန္တတဲ့အာယုံကယုတ်တရားတွေအပြင်ငါဆောက်ထားတာမို့တဏှာဆောက်တာကံဆောက်ထားတဲ့ကာမအိမ်ကြီးပါလားငါအိမ်မဟုတ်ပါလားအဲ့ဒီကာမအင်းကြီးဟာသဘောအဖြစ်ပြောင်းလို့တော့အမေလို့ခေါ်ရပင်နဲ့တကယ်တမ်းကျတော့အမေလို့ရှိရလားသမ္မုဒိသစ္စာအဖြစ်တော့ရှိပါသေးပါရမတ္ထဝိပဿနာအဖြစ်တော့မရှိပါသေးနဲ့မရှိအောင်လုပ်တာလားမရှိတာရှိလို့မရှိခိုင်းတာလားအဲမရှိတာကိုအရှိလုပ်ခိုင်းလို့မှန်ပါမလားအဲအဲ့တော့မမှန်တာကိုမလုပ်ပါနဲ့မှန်တာကိုသိပါအဲ့တော့ဒိဋ္ဌိဝိစီကိစ္စပြုတ်မသွားဘူးလားဥစဉ်အခုညွန်ကြတဲ့လမ်းကြောင်းဒီအတ္တကိလမထာနိယောဂကာမတုက္ကလိယောဂအကျင့်ပါရဲ့လားမပါတော့ငါတို့ကြည့်တဲ့နန်းကြောင်ကြီးမှန်မှမှန်ရလားအချင်းနန်းကြောင်မြတ်မာနေဦးမလားလို့ရှိသေးလားသီလပရာပရာမတဆိုတဲ့အောက်ပိုင်းတန်ရုံးစဉ်၃ပါးသောတာပတ္တိမကပွဲကြောင်ဒီကောင်းနေရမသွားဘူးလားဆက်ပွားဟုတ်ပြီလားတော်ရီဝိရိကမကိတာပြုဌာဏကိတာနေအနုတ္တိယကိတာပြောင်းနေတိအောင်မလုပ်ရမလဲဆက်ပွားပါအမယ်ဟုတ်ပြီနော်အဲ့လိုဆိုရင်နှာခေါင်းအခုအသက်ရှူနေတယ်အဲ့ဒီအသက်ရှူနေတာဥဒ္ဒရာမတွေအခုဦးစင်းနဲ့တရားနိုင်နေအသက်ရှူမနေဘူးလားအော်ဦးစင်းမိတော့ရှိတာငါကတော့သူ့ဘာသူရှူနာသိရလားဦးစင်းတော့ပထမတော့ဦးစင်းဟောတဲ့တရားတာနာနေတာတိုးတလဲကံလဲရှူထုံးနေတာပါကိုသိလားကိုလုတ်သလားကိုမလုတ်ဘဲနဲ့သူ့ဘာသူဖြစ်မနေဘူးလားသူ့ဘာသူလုတ်ပြီးသူ့ဘာသူရှူနေလို့ကိုငါရှူတယ်ငါရှက်တယ်ငါကိုပဲလို့ဆိုရင်မှန်ပါမလားအော်မမှန်တာလဲရှင်းရှင်းလေးပါပဲမှန်တာလဲရှင်းရှင်းလေးပါဓမ္မခိုလိုလားဒီလိုလားရှိသေးလားငါကြည့်နေတရားဟုတ်ပါဦးမလားရှိသေးလား
အဟုတ်ကြီးပါလားအမှန်ကြီးပါလားတန်မြတ်ကိမီမင်းမနေဘူးလားအေးအဲ့ဒါဒိဋ္ဌိဝိဇိကသီလဗရာဗရာမတတရင်ကတရင်ကမတ်ဒီပွားပါတော့အဲ့တော့ဆိုလို့ရှင်ဒါရမတွေရှားရှိတယ်ရတာတည်လေးလို့ရှင်ရတာရဲ့ရတာတက်ကိုမသိဘူးလားအဲ့ရတာရဲ့ရတာတက်ကိုလက်ခံနဲ့ရှားကြည့်ပြီးအမေဘီဖန်တီးရလားငါဖန်တီးရသူ့ဘာသူဖြစ်တာလားသူ့ဘာသူဖြစ်တော့သူ့ဘာသူဖြစ်နေဗောဟုတ်လားသူ့ဘာသူဖြစ်တဲ့ယောကသူ့ဘာသူဖြစ်နေမှာပဲသူ့ဘာသူဖြစ်နေတာကငါပိုင်နဲ့ငါဆိုင်နဲ့လို့ရှိသလားအဲ့တော့သူ့သဘောသူ့ဆောင်တဲ့ထိုသဘာဝကိုငါပဲငါကိုပဲလို့မယူပါနဲ့မစွဲပါနဲ့တော့အဲ့ဒီအစွဲကြီးဆုံးမလို့ပါတော့ဟောအဲ့လိုဆိုရှာသည်အကြည့်လက်ခံနဲ့တကြအချူတဲ့သဘောလက်ခံနဲ့စားငန်တဲ့သဘောလက်ခံနဲ့တကြထဲတဲ့ကငန်တဲ့သဘောလက်ခံမှလို့ဖြေလို့ရလားအဲ့ဒါအတ္တသဘောလားအနတ္တသဘောလားအဲ့တော့အနတ္တဝိပဿနာဉာဏ်ပေါ်လာတော့အတ္တနဲ့ရှင်တဲ့စိတ်ကြီးဖြစ်သေးလားဖြစ်စရာမရှိပြည့်အောင်မလားဖြစ်ပြည့်ဆုံးမသွားအောင်လားအဲ့ဒီစိတ်ကြီးဖြစ်ပြည့်ဆိုတော့စိတ်မှစည်ရင်မချုပ်မသွားအောင်လားနိဗ္ဗာန်ပဲပရိစ္ဆေသမောကလည်းသေးလားသူမှုငါမှုရှိသေးလားသိမ့်မှုဆိုတာရှိသေးလားတစိ့တော့ကရတာပေါ့ဗျာဆဲလိတော့ဆဲလိပေါ့အစီကံနဲ့ဇီဝနဲ့ပေါ့ဘယ်ရလာမှမသိတော့ဂျိုးသိဆိုတစိ့ကရတာဂျိုးသိမှုတတ်တော့လားဇီဝနဲ့ဇီဝဇီဝကြီးကိုတောက်တာကိုတောက်တဲ့ထဲမှာဂျိုးသိမှုပေါ့ပြောပြောတဲ့ဂျိုးသိကောင်းနေပြောတာဂျိုးသိစကုကိုတောက်လို့လားအဲ့ဒါပေါ့တရားနဲ့ဇရာနဲ့ဓမ္မနဲ့လွဲကုန်ပြီသိင်းကတရားမဟုတ်ပါဘူးဟုတ်လားတရားပြတဲ့ရိတ်သားရဲ့အမိပါတရားပြတဲ့ဤသားတွေတူနေလို့မျိုးပွဲအောင်တစိ့ခတ်လိုက်တာသိင်းကတရားမဟုတ်တရားကသိင်းမဟုတ်ဘူးခန္ဓာသိင်းမရှိသိင်းမှလည်းခန္ဓာမရှိခန္ဓာမှာဓမ္မပဲရှိတယ်ဟုတ်ပြီလားဓမ္မကိုဓမ္မနဲ့ပြီးတော့တတ်တော်တွေကိုသိင်းရှိသေးလားမရှိဘူးအဲ့တော့ငါတို့သိင်းဆိုတာရှိသေးလားမရှိတော့ပြန်ရဆိုင်ရမရှိတော့ဘူးဓမ္မမငြိမ်းညာဘူးလားငြိမ်းညာတယ်ဟုတ်ပြီနော်အဲ့တော့ဒကာဓမ္မတွေဥပင်းခုဟောပြတဲ့တည်းမှာမြင်တတ်တဲ့အမြင်ဘောကမြင်စိတ်လေးရှိလာတဲ့ဖြစ်လာတဲ့စိတ်ကိုငါစိတ်လို့ဆွဲလို့ရပါမလားကြားတယ်နားကြီးကလည်းငါလှုပ်ထတာမဟုတ်အတန်လာတိုင်းသူ့ဘာသူကြားတယ်မကြောက်ဘောတားစီလို့ရလားကြားစိတ်လေးပေါ်လာတော့တားစီလို့ရလားကြားရုံနဲ့ပေါ်ရင်ကြားနံပေါ်တယ်အဲ့ဒီနှခုစီတိုက်ဆိုင်မှုပေါ်ရင်ဖြစ်တယ်တိုက်ဆိုင်မှုချုပ်ရင်ပြက်သွားတယ်မပြက်သွားဘူးလားဩအဲ့တော့ဒီထိထားလိုက်ပါအနိစ္စဝရသင်္ခါရဥပ္ပါဒဝယတပိနောဥစ္စပိစိတ်ဝါနိရောဇန္တိဒေသံဥပါဒမောသူခောသင်္ခါရပြုပြင်တတ်တဲ့ရုပ်သင်္ခါရကြားတဲ့ခါနားတဲ့အတန်နဲ့တိုက်လိုက်တဲ့ခါမှာကြားစိတ်ကြားရုပ်ကလေးသင်္ခါရတရားလေးပြုပြင်မှုပေါ်မလာဘူးလားဖြစ်ပြီးပြတ်မသွားဘူးလားအဲ့တော့ဖြစ်တတ်ပြတ်တတ်တဲ့သဘောရှိတယ်ဝတ္တစင်းစင်းဧကအနိစ္စမမြင်ဘူးတဲ့အုတ်ပြီးစိတ်တော်မမျောလင်းမနဲ့တိုက်ဆိုင်ရင်အလိုလိုပေါ်လာသလိုနိရုဇန်တွေအလိုလိုချုပ်မသွားဘူးလားအဲ့ဒီလိုများသင်္ခါရတရားပြုမိတတ်တဲ့ယုတ်တ္တဏ္ဍသဗ္ဗဓမ္မတို့ဤသဘောဖြစ်မှုပြတ်မှုချုပ်မှုကိုသိမယ်ဆိုရင်ဒူဝသမောတုခောဘာဖြစ်လဲချမ်းသာစိင်းလားချမ်းသာလားချမ်းသာကြရင်ဘာလို့အမေရိကန်သွားရမှာလား UK သွားရမှာလားမလေးရှားစင်ကာပူသွားမှာသွားတယ်အခုကသွားတာပဲသွားကြသွားကြပေါ့နော်ဘလို့ပဲသွားသွားနောက်ဆုံးတော့ပါပြီလေသေးတာပဲသူရှားတယ်တချို့ကြတယ်မြန်မာနိုင်ငံနဲ့ဈေးကူတဲ့စင်ကာပူအမေရိကန်သွားတယ်နောက်ဆုံးမြန်မာပြည်ပြန်လာတယ်မလာဘူးလားဒီကြတော့ရေဝေးသွားတဲ့ကျူလာဆုံးဇလန်းတော့ရေဝေးဆုံးသွားတာပဲဘလို့ပဲရှားရှားဘယ်နိုင်ငံမဲသွားသွားဘလို့ပဲရှားရှားဖရိရှားတဲ့ခန္ဓာကိုယ်ကြီးကသူရှားတဲ့ပစ္စည်းတွေကိုအမြဲတမ်းပိုင်ဆိုင်မမလားမပိုင်ဆိုင်ဘူးဒါပေမဲ့ပိုင်မှာပဲလို့တော့စွဲမထားဘူးလားရှိရှိပုံကိုယ်တွေစွဲမစွဲကြဘူးလားသူတို့စွဲတယ်လို့မှန်ရဲ့လားမှန်ပါဘူးမမှန်ဘူးဘာဖြစ်လို့စွဲမှာလဲမရှာလို့တော့ရပါမလားမရပါဘူးအဲ့တော့လောကစည်းဝါးမရှာရင်ဘာဖြစ်လဲစင်းရဲဟုတ်ပြီလားဒါပေမဲ့စည်းဝါးရှာတယ်ဆိုတော့ဘာဖြစ်လို့ရှာရလဲစင်းရဲလို့ရှာတာအာနာပါနကမ္မဋ္ဌာန်းအခုအသက်ရှူဆိုင်နေတယ်အသက်ရှူဆိုင်ကြတော့အသက်မရှိဘူးလားအသက်ရှင်နေဆိုတော့ရှင်နေတဲ့အသက်ရှင်ပါတယ်ဘုရားလို့လျှောက်တာအဲ့စိတ်မရှိလျှောက်လို့ရပါမလားမရပါဘူးစိတ်မရှိဘူးလားမရှိပါဘူးအဲ့စိတ်ကမြဲသလားမမြဲပါဘူးမမြဲတော့ပြက်တော့ပျောက်ပြီးသေမသွားဘူးလားသေပါဘူးတရဏဂုံတင်ညလားဟုတ်ပြီနော်စိတ်ကတိုက်ဆိုင်ရင်ဖြစ်တယ်ဖြစ်ပြီးတော့ပြက်တယ်ပြက်ပြီးတော့ချောက်တယ်ချောက်ပြီးနောက်စိတ်ဖြစ်မလာဘူးလားဖြစ်ပါဘူးအဲ့တော့နောက်စိတ်နောက်စိတ်ဖြစ်လာလို့ရှင်နေထင်မနေဘူးလားကိုရှိရမီးရလင်းလာသေးနေလားမှန်တာတီတလက်လင်းတလက်တစ်ဆက်ကမှာတီတာအကျင့်60ရှင်တာအကျင့်60ဖရီကွန်စီ60ရှိတယ်ဟောပြီနော်စလင်းမြန်သွားသိတ်စလင်းမြန်တော့ဒေါက်တော့ကြီးလင်းတယ်လို့ဖြစ်ဖြစ်မသွားဘူးလားအဲခလဲတူကတရားဓမ္မရဲ့စီကဖြစ်လိချုပ်လိဖြစ်လိချုပ်လိအဲ့လိုဖြစ်ဖို့အတွက်ကအခုယောဂီတို့စိတ်လေးရှိတယ်ဆိုတော့ငါးစိတ်ငါးစိတ်ဆွဲမထားဘူးလားကဲငါးစိတ်ဖြစ်အောင်ဦးစင်းကဖြစ်ချင်ရင်ငါးစိတ်ငါးပိုင်းနဲ့ငါသဘောငါရာပိုင်နေနေဆိုလို့ရှိရင်ဟိုက်ဓမ္မယုံကြီးနဲ့ကပုံကိုယ်ကြီးအကုန်လုံးဓမ္မယုံကိုလေးလုံးအောင်လှုပ်ပြီးတော့လေးတွေဥသိန်းအကုန်ဆွဲထုတ်လိုက်တယ်
ဘာတွေဖြစ်ကုန်လဲစိတ်တွေရှိသေးလားဦးစင်းကဘာဆွဲထုတ်တာလဲလေဒီဆွဲထုတ်တာတော့စိတ်တွေပါวะလားခင်ဗျားတို့အသက်တွေပါวะလားအဲ့တော့အသက်မပါစိတ်မပါနဲ့လေဆွဲထုတ်နေတာဘာလို့စိတ်တွေရတာလဲငါစိတ်ငါသဘောဆိုသိလို့ရမလားမသိအောင်ဆွဲထားလေဟုတ်လားဦးစင်းကဆွဲထုတ်တာလေခင်ဗျားတို့ရဲ့စိတ်ကခင်ဗျားတို့ခန္ဓာထဲမှာခန္ဓာအပြင်ဘက်ကလေကိုဦးစင်းဆွဲထုတ်တာဘာလို့ခန္ဓာထဲကစိတ်ကချုပ်သွားတာလဲငါစိတ်ဆိုလို့ရှိရင်ငါမသိပဲနေလို့ရမှာပေါ့အခုစိတ်တွေဖြစ်နေတာငါရှိတယ်ငါစိတ်ရှိတယ်ငါရှိနေလို့မဆွဲထားဘူးလားလေမရှိရှင်ပါမလားအဲ့လိုဆိုစိတ်ရှိနေတဲ့စိတ်ရှိနေတဲ့ရှင်နေဆိုတာဘာအောင်သတ်မှတ်တာလဲလေရှိလို့ဟုတ်ပြီလားလေမရှိရှင်ပါမလားရှင်ပါဗျာအဲ့တော့ယောဂီတို့ငါရှင်နေတာလားလေရှင်နေတာလားလေရှင်ပါဗျာဟောလေမရှိရင်လူမဖြစ်ဘူးစိတ်မဖြစ်ဘူးလေဟာငါလားအသက်လိပ်ပြာရှိလားအဖေမရှိလားအင်္ဂလန်ဂျပန်အမေရိကန်ရှိလားအဲ့ဒီလေမရှိလူမရှိအဖေမရှိတန်ရုံးစဉ်တွေရာမရှိချစ်ချင်းမုန်းချင်းမရှိတဲ့အဲ့ဒီစိတ်ကြောင့်ဖြစ်လာတဲ့လေချောင်းဖြစ်လာတဲ့ဒီစိတ်ကိုငါစိတ်ငါစိတ်လို့ဆိုရင်မှန်ပါမလားမှန်ပါဘူးမှန်တယ်ထင်ဦးစင်းကလေဖြတ်လိုက်မယ်လေလေဖြတ်တော့ယူလို့ရသေးလားမရတော့စိတ်ဖြစ်သေးလားအဲစိတ်ဖြစ်တာငါးချောင်းလားလေချောင်းလားလေဟာငါရှိလားယောက်ျားမိမရှိလားချစ်ချင်းမုန်းချင်းရှိလားတန်ရုံးစင်တွေ့ရာရှိလားအဲဆိုတန်ရုံးစင်မရှိငါမရှိချစ်ချင်းမုန်းချင်းမရှိတဲ့အဲ့ဒီလေချောင်းဖြစ်တဲ့စိတ်ကိုငါစိတ်လို့ဆိုရင်မှန်ပါမလားမှန်ပါဘူးအဲ့တော့စိတ်ကအတ္တသဘောလားအနတ္တသဘောလားအော်အဲ့ဒီလိုအပြင်ဒကာရမတွေစိတ်တလုံးပေါ်လာတာကိုသတ်ဖို့ရဖို့ချုပ်ဖို့မပေါ်အောင်ချုပ်အောင်နိဗ္ဗာန်ဝင်ဖို့မဟုတ်ပါဘူးအဲ့ဒီစိတ်တလုံးကတိုက်ဆိုင်ရင်ဖြစ်ပါစေတိုက်ဆိုင်ရင်ချုပ်မယ်ဖြစ်စရာကြီးဖြစ်မယ်ပြက်စရာကြီးပြက်မယ်ချုပ်စရာကြီးချုပ်မယ်ဖြစ်နေပြက်နေချုပ်နေတဲ့ဒုဓမ္မဆောင်တဲ့အနန္တရားကိုငါလည်းမဟုတ်ငါစီလည်းမဟုတ်လေးချောင်းဖြစ်ပါလားဘာကြောင့်ငါတော့မဟုတ်တာလဲဆိုရင်ဒီစိတ်ဒီလေဆိုတဲ့အကြောင်းရုပ်မရှိအောင်လေဆိုတဲ့အသက်မရှိပုံကောမရှိစိတ်မရှိတဲ့လေးချောင်းဖြစ်လာတဲ့ဒီစိတ်ကိုငါစိတ်လို့ဆိုရင်မှန်ပါမလားမှန်ပါဘူးရှင်းနေတာပဲနော်လေမရှိရင်စိတ်မဖြစ်ဘူးလေဟာစိတ်လားလေဟာငါလားငါမရှိတဲ့လေကြောင့်ဖြစ်တဲ့စိတ်ကိုလေမရှိရောစိတ်ဖြစ်ပါမလားအဲ့တော့စိတ်ကလေမို့လေဟာစိတ်မို့လေဟာငါမို့ငါမို့တဲ့လေကြောင့်ဖြစ်တဲ့စိတ်ကိုငါစိတ်လို့ဆိုရင်မှန်ပါမလားအဲ့ဒီလိုစိတ်တလုံးပေါ်တိုင်းပေါ်တိုင်းအဲ့ဒီသဘောနဲ့ရှုတာဟောပြီနော်စိတ်အချုပ်သွားပြီးအသိဖြစ်အောင်ငါဖန်သေးသလားအခုတရားဓမ္မတရားတော့ချုပ်တယ်ဖြစ်တယ်ချုပ်တယ်ဖြစ်တယ်ဆိုချုပ်တာတော့ဟောမေဖြစ်အောင်တရားလဲနာရသေမာကြောက်လို့စိတ်ပြောင်းလဲဘုလို့ကပါသလားပါပါပါပိုမလို့ဖဲနဲ့စိတ်တွေဖြစ်မလာဘူးလားအဲ့လိုဆိုအတ္တသဘောလားအနတ္တသဘောလားဩစိတ်ဒီအနတ္တသဘောပါလားအတ္တဆွဲဦးမလားဒိဋ္ဌိပြုတ်မသွားဘူးလားအဲ့ဒါပဲမမြဲဘူးတဲ့ဖြစ်ပြီးတော့အဲ့အနတ္တသဘောအပြင်တိုက်ဆိုင်ပေါ်လာတဲ့စိတ်ကလေးပေါ်တယ်ပေါ်တော့ကြီးတော့ချုပ်သွားတယ်ဆိုတော့ပျောက်သွားတယ်ဆိုတော့ပြတ်တတ်တဲ့သဘောလည်းရှိတယ်ဖြစ်တတ်တဲ့သဘောလည်းရှိတယ်ချုပ်တတ်တဲ့သဘောမရှိဘူးလားစိတ်တလုံးရဲ့ဖြစ်မှုလည်းသိပြည့်မှုလည်းသိရှုပ်မှုလည်းသိပါလို့ရှင်နေတော့တာဟောပြီလားအဲ့တော့အနတ္တအနိစ္စလက္ခဏာထင်အောင်စိတ်ကိုအဲ့ဒီသဘောမျိုးနဲ့ရှုရတယ်ငါမဖန်နီးပဲနဲ့အလိုလိုပေါ်တဲ့သဘောပါလားလို့အနတ္တသဘောပေါ်အောင်ရှုရမယ်ရှုပြီးတော့သူ့အမြင်နဲ့မြင်တော့ तू ကချုပ်မသွားဘူးလားကိုပြက်တာလားသူ့ဘာသူချုပ်တာလားဟောသူ့ဘာသူလည်းဖြစ်တတ်တယ်သူ့ဘာသူလည်းပြက်တတ်ပါလားဖြစ်တတ်ပြက်တတ်တဲ့ထိုဓမ္မဆောင်တဲ့နန္ဒရာသည်ငါမဟုတ်ပါလားလို့အဲ့လိုရှုရမှာသူ့ဘာသူဖြစ်စရာကြီးပြက်ပြက်စရာကြီးပြက်ပေါ်ပေါ်ချုပ်ချုပ်သူ့ဘာသူပေါ်ပါလေပေါ်တိုင်းပေါ်တိုင်းဖြစ်တိုင်းဟာလေရှိမယ်ကာမတ္တိမကုံရင်စိတ်သေးလို့ရပါမလားကာမတ္တိမကုံတော့ဟာဒီလေကိုလည်းရှူဆိုင်ပြီးတော့စိတ်ပြောင်းဖန်နေတယ်ကာမတ္တိတခုလည်းမရအောင်လေရှိမှရမယ်ဒါကကာမရေမရှိရောရပါမလားရေမရှိလည်းမရအောင်ရေကုန်ခန်းဝိုင်းခန္ဓာတဲ့ရေကုန်ခန်းသေမသွားဘူးလားအဲ့တော့စိတ်ကဘာကြောင့်ဖြစ်တာလဲရေမရှိဖြစ်ပါမလားရေဟာစိတ်လားရေဟာငါလားငါမဟုတ်တဲ့စိတ်ရေချောင်းဖြစ်လာတဲ့ဒီစိတ်ကိုငါစိတ်လို့ဆိုရင်မှန်ပါမလားမှန်ပါဘူးအဲ့တော့စိတ်ကအတ္တသဘောလားအနတ္တသဘောလားဩအဲ့လိုဆိုရင်စိတ်တလုံးကရေချောင်းဖြစ်ပါလားအကျိုးဖြစ်လာတဲ့စိတ်ကလေးဘာကြောင့်ဖြစ်လာလဲဆိုရင်အကြောင်းပရိစ္ဆာပေါ်မလာဘူးလားပရိစ္ဆာသမုပ္ပါဒ်တရားတွေဟောပြီလားပရိစ္ဆာသမုပ္ပါဒ်ကအနတ္တအနိစ္စနဲ့ဒုက္ခနဲ့ရှုရမှာအဲ့လိုဆိုရင်ငါဓမ္မတွေရေပါပါလေးပါပါအပူအေးမပါဘူးလားတရားထိုင်တော့ခုနကနေပူရာတွေကြိုက်တာတွေပေါ်မလာဘူးလားပူရာလို့ပြလားလူလို့ပြလားတရားရှိတယ်လေရှိတယ်တရားလူပဲလို့ပြသလားပူတာပဲလို့ပြပူတာဟာလူလားလူမဟုတ်တဲ့ပူတာကိုလူလို့သွားဆိုရင်မှန်ပါမလားဩအဲ့လိုဆိုပူတာပဲရှိလူမရှိအဲ့လိုလည်းသိပါအဲ့လိုဆိုရင်ဒီပူရတ္တလည်းရှိလို့ဒီစိတ်ဖြစ်တယ်ဝါယောတ္တကြောင့်ဖြစ်တယ်အာဘောတ္တကြောင့်ဖြစ်တယ်အဲ့အာဘောဝါယောတ္တသောဒီအသက်လိပ်ပြရှိသလားအသက်လိပ်ပြမရှိတဲ့အာဘောဝါယောတ္တဖြစ်တဲ့ထိုစိတ်ကိုငါပဲငါကိုယ်ပဲဆိုရင်မှန်ပါမလားအော်အဲ့လိုဆိုမမှန်တာကိုမမှန်တာသိမာနာကိုမာနာနဲ့သိအဲ့လိုခွဲခြားရှုသွားပြီးသုံးသပ်ပါအနိစ္စဒုက္ခအနတ္တသုံးသပ်တာသမာသင်္ကပ္ပ
အဲ့လိုဆိုရင်ငကာဓမ္မတွေသမင်းမစားရင်ရောစိတ်ဖြစ်ပါမလားအဲ့လိုဆိုစိတ်ဆိုတာဘာကြောင့်ဖြစ်တာလဲပထဝီဓာတ်တေဇောဓာတ်အာဝေါဓာတ်ဝါယောဓာတ်ဟုတ်ပြီလားအဲ့ဓာတ်လေးပါမရှိစိတ်ဖြစ်ပါမလားဓာတ်လေးပါလည်းရှိတယ်အတိတ်ကကံလည်းရှိတယ်အဲ့နှစ်ခုပေါင်းစုပြီးအကျိုးတက်စိတ်လေးပေါ်မလာဘူးလားအဲ့စိတ်ကငါသဘောလားဓမ္မသဘောလားဟောအနာတ္တသဘောဓမ္မသဘောဆောင်မလားအတိတ်ကပြုတဲ့ကံမကုန်သေးလို့ရှိရင်အဲ့ကမ္မတ္တိကြောင့်စိတ်ဖြစ်တယ်ကမ္မတ္တိရဲ့စွမ်းကြောင့်အဲ့ကံဒီပထဝီဒေသောအာဝါယောဆိုတဲ့ဓာတ်လေးပါနဲ့အတိတ်ကပြုတဲ့ကံနဲ့ပေါင်းစပ်ပြီးတော့စိတ်ဆိုတဲ့အနန္တလေးတရားကိုကံကမဖန်နိုင်ဘူးလားကံကငါလားဟောအဲ့လိုဆိုကမ္မတ္တိဝိပစ္စတိကံကြောင့်ဖြစ်တဲ့ဝိပဆိုတဲ့သင်္ခါရပစ္စယဝิญญ์ဆိုတဲ့ထုံနယ်တရားသည်ငါလဲမဟုတ်သူလဲမဟုတ်ချစ်စရာလဲမဟုတ်ပုဂ္ဂุตတာလဲမဟုတ်ပါလားတိုက်ဆိုင်ရင်ပေါ်တယ်တိုက်ဆိုင်ရင်ပြတ်တယ်ရည်တတ်ရှိလို့ပေါ်တယ်ရည်ဟာငါမဟုတ်လေတတ်ရှိလို့ပေါ်တယ်လေဟာငါမဟုတ်အဲ့လိုရည်မီလင်မီရဲ့သဘာဝမှာအသက်လိပ်ပြာမရှိဘူးအဲ့ရည်မီလင်မီကြောင့်ဖြစ်လာတဲ့ဒုစိတ်ကိုငါးစိတ်မဟုတ်ဘူးအဲ့လိုညာနဲ့သုံးသပ်ပြီးအိမ်မာနေပေါ့ဖះနောက်လိုက်နေတာမဟုတ်ဘူးလားမမြတ်ဘူးလားအဲ့ဒါတထေးကြီးလို့မှာပါစိမ်ပဲကြီးကြီးစီးပြီးဟောတိုက်ပိုင်ပြီးတော့သောကပြီးတော့သိရင်ဂျုံးမြန်ပြီးအပဲလေးပါသွားတာတတိယလူခေါ်လို့ရပါမလားမရပါဘူးအဲ့တော့တတိယကြီးချမ်းသာတဲ့ပုဂ္ဂိုလ်ကြီးဆိုတာဘာကိုပြောတာလဲဒိဋ္ဌိဖြုတ်ပြီးတော့သောကပြီးငြိမ်းပြီးတော့မြတ်တဲ့အကျင့်ကျင့်နေတဲ့ပုဂ္ဂိုလ်တတိယကြီးလို့ခေါ်တာချမ်းသာတဲ့တတိယလူခေါ်တာဟုတ်ပြီလားကိလေသာတွေထူပြောပြီးတော့ဘူးလေယူလေခေါင်းရည်လေကာပုဂ္ဂိုလ်ထူပြောလေနော်အဲ့လိုပြီးတော့အဲ့ဒီမှာပြဿနာပြီးတော့မနေဘူးလားအဲ့ဒါတတိယကြီးလို့ခေါ်လို့ရပါမလားသိရင်ဂျုံးမြန်ပြီးတော့ငရေပြီးကြအောင်ပါဟုတ်ပြီလားအေးအားရကြောင့်တို့ဓမ္မတွေတိုင်းထွာတတ်ပါသည်သတိရှိပါသည်ဉာဏ်နဲ့သုံးသပ်ပါသည်လုံးမှုရပါသည်အနာနေဝင်ဝင်အချင်းရှိလေးပွားနိုင်ကြပါသည်မှတ်ပြီပြီလားအဲ့တော့ကောင်းပြီအခုစဒီမှာပြပြီခွက်ထဲမှာပါရှိတယ်မမှန်ဘူးလားအော်မှန်တယ်ဒကာဓမ္မတွေမှန်တာပြောတာဟုတ်ဘာဖြစ်လို့လဲအမှန်ရှိကြပါအမှန်ရှိတဲ့ရင်ပြောတာမမှန်ဘူးလားအာသမဝါစာပဲအမှန်ကိုပြင်တာသမာဓိဋ္ဌိပဲအဲ့တော့ကောင်းပြီဟာရီရီကပြတာရီမှာရီပဲရှိတော့ဟာရီရီကလူပဲယောက်ျားပဲမိန်းမပဲပို့ကိုယ်ရှိလားရှိပါဘူးအဲ့တော့ရီစီရီရှိတာကိုပဲပြတယ်မရှိတဲ့ယောက်ျားမိန်းမကိုလည်းမပြဘူးလားမရှိတာကိုလည်းမရှိဘူးလို့မဆောင်ဘူးလားအဖေအမေပုဂ္ဂိုလ်သားတော်အင်္ဂလန်ဂျာမနီအီတလီကလားတရုတ်လို့ရှိသလားရှိပါဘူးရီတော့မရှိဘူးလားရီစီကလားမရှိတရုတ်မရှိဗမာမရှိယောက်ျားမရှိမိန်းမမရှိငါလို့ရှိသလားရှိပါဘူးရှစ်စရာလို့တောင်းစေတဏှာကတ်လို့ရသလားအဲ့လိုရေကိုရေလို့သီးတော့တဏမာနာဒိဋ္ဌိတွေရှိသေးလားဟုတ်ပြီရေကိုရေလို့သီးတော့ကြည်ယူတာလေးလေးစားတာရှိသေးလားဟုတ်ပြီရေရှိတဲ့ဘက်ကိုဘာခွက်ခေါ်လဲမမှန်ဘူးလားရေရှိတဲ့ဘက်ကိုဘာခွက်လို့ခေါ်မလဲမမှန်ခေါ်တော့ဟုတ်ပြီလားဘာရီရဝါပြီလဲဘာလို့ခေါ်မလဲရေခွက်ရေဒီထဲတော့ရေကိုကြည့်ဖြစ်မသွားဘူးလားအဲ့ဒါဆရာတော်ဘုရားတဲ့ကြည်ယူအထဲပါရှိတယ်ဆရာတော်ဘုရားရှိလားရေတွေရှိလားအယူတွေကြည်ယူရခံရတာပဲသူတို့ကကြည်ယူတယ်ဘာအကျိုးဆိုတရားရည်တွေထွက်နေပြီးတော့ကြတော့ဆရာတော်ဘုရားထွက်လာလားရည်တွေထွက်လာလားနေပြီးတော့တော့ဘာတွေထွက်လာလဲဘာရှိလို့ထွက်လာတာလဲရည်ရှိတဲ့ရုပ်ကိုဘာရုပ်ခေါ်မလဲရည်လို့ခေါ်မလားအဖေမီလို့ခေါ်မလားရည်ရှိလေးပဲနော်အမှန်ဘာရှိလဲရည်ရှိတယ်ရည်ရှိတဲ့အတိုင်းအမှန်သိမယ်ဆိုအဖေမီရှိတယ်လို့ဆိုရုံမလားငါရှိတယ်လို့ဆိုရုံမလားဒိဋ္ဌိကဆန်းဟုတ်ပြီလားအဲ့တော့ဒိဋ္ဌိပြုတ်ပါပြီဆိုတော့ဟုတ်မဟုတ်ပါမလားရှိသေးလားအဲ့ဒီအာကောင်းတာပွားသွားတော့သိရင်သဘိမ့်မသွန်းနေတော့လကားလျှောက်တယ်ဘုန်းကြီးသာသွားမှာဟွန်းမစားဘူးလားစားရင်လည်းမဟုတ်ခင်ဗျားတို့ခေါ်ပြီးလို့စားတာစားရင်လည်းစားတာမဟုတ်ဘူးတော့သေးတဲ့မသားသေးနေပြီတရဏဂုံတင်လို့ရမသားကြီးပြေးချပြီးတော့တရဏဂုံတင်တော့ဘုရုတင်မှလည်းမသိတရဏဂုံဘုရုတင်တာလေကျန်တဲ့လူတင်တာမသားနဲ့ပါဆိုင်သူ့လေသေမတင်ရတာလားမသေးခင်တင်ထားမှာမသားနဲ့ပါဆိုင်သူ့လေမသားကြီးပြေးချရောတာပဲဟောကြောင်းတော်ပြီးတဏ္ဍကုံယူရမယ်စားမသားကြီးနဲ့လာပြီးဘုန်းကြီးကတဏ္ဍလာပြီးတဲ့မသားလည်းမရအောင်ကြံတဲ့လူရတာဟုတ်ပြီလားကြံတဲ့လူကသေမယူရမှာလားဟုတ်ပါဘူးအခုဦးစင်ပွားခိုင်းတာဓမ္မမဟုတ်ဘူးလားအရိယာတို့ပွားများတဲ့တဏ္ဍကုံဟုတ်ပြီလားဗမာတင်နာမှာလည်းနှလုံးအိမ်ထဲမှာစိတ်ထဲမှာတင်တာပါဟုတ်ပြီလားဘရက်ကြီးတွေစိတ်မြဲကြီးတွေမတင်မရရင်နေရပါစေအနတ္တအနိစ္စဝိပဿနာကာနုပဿနာသတိပဋ္ဌာန်နဲ့စိတ်ကလေးမှာဓမ္မကိုတင်တင်ထားပါဟုတ်ပြီလားအဲ့ဒါတဏ္ဍကုံတင်တာဟုတ်ပြီလားမသိခင်အားရအောင်တင်စိမ်ပြေကြီးမဆွေးရနေပါစေနော်ကုမ္ပဏီကြီးမပိုင်ရနေပါစေအရာကြီးကတော်ကြီးမပြည့်ရနေပါစေစားလိုက်စမ်းပါနော်အနေစုပ်ပြီးနဲ့ရွှေထုတ်တဲ့မြဘောကနှလုံးအိမ်ထဲမှာဓမ္မယရနာတွေကိမ့်ပြီးတော့ခန္ဓာဇီတိထိုက်နေပါစေဟုတ်ပြီနော်ဇီတိထိုက်တော့ဇီတိထိုက်တော့ဌာပနာတဲ့တက်မှာရွှေတွေငွေတွေယူနေတကွနော်ဆန်တော်ဓာတ်တော်တွေမထည့်ရဘူးလားအဲ့ဒီထည့်ပြီးတော့အားရကိုမရှိခွာဘူးလား
ဘာဖြစ်လို့လဲယတနာထိုက်လို့ယောဂီတို့အခုမဲ့စိတ်ဖို့စိတ်လက္ခဏာစိတ်ဝိပဿနာဉာဏ်စိတ်သီလသမာဓိပညာတွေတော်ရင်သိက္ခာသုံးပါးပြည့်မနေဘူးလားအဲ့ပြည့်နေတဲ့နှလုံးအိမ်ကြီးဟာဇီရီထိုက်ပါသည်ဓမ္မဇီရီထိုက်မနေဘူးလားအဲအဲ့ဒါဇီရီထိုက်တာဓမ္မဇီရီအဲ့ဒီခန္ဓာဓမ္မကိဇီရီထိုက်တော့ခန္ဓာဇီရီလို့ခေါ်တယ်မမြတ်ဘူးလားမသိခင်ခဏလေးနေလိုက်ပါမသိခင်တိုင်းရထွားကြတယ်ဘလူကဆင်းရဲတယ်ဘလူကချမ်းသာတယ်လုံးတယ်သေးပြီးဟိုဘက်တိုင်းထွားလို့ရသေးလားတိုင်းထွားလို့ရအောင်ဓမ္မယရနာကိန်းထားတဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်အပယ်လေးပါးကြမလားအထက်တယ်မလားဟောအခုယောဂီတို့အလူကြီးလုပ်တယ်နော်ယောဂီတော်ကလူလုပ်တော့စင်းရဲတဲ့ပုဂ္ဂိုလ်ရဲ့သမားရောတတိရောအရာကြီးရောသူကပေါင်းတယ်ပေါင်းတော့အလူလုပ်တဲ့ခါကျတော့ဖိတ်ခေါ်တော့အကောင်လုံးမိတ်ဆွေတွေခေါ်တယ်ဒီလဲရကောတတိကြီးလာတော့အောက်မှနေပါပြောလားအထက်ကြွပါပြောလားထက်ကြွပါဖဲသမားရဲ့သမားကျတော့ဘယ်လိုပြောလဲအောက်မှခဏနေဦးတယ်ဘာဖြစ်လို့လဲသူကအောက်နဲ့တန်နဲ့အလုပ်လုပ်ထားတာကိုပညာရည်တက်ထားတဲ့ယရနာငွေရှိတဲ့ယရနာဂုံမရှိဘူးလားဂုံရှိတော့ဂုံမြင့်တဲ့နေရာမပုတ်ဘူးလားအေးအခုလဲဒီလိုပဲနော်အဲ့ကြီးအဆုံးနဲ့နေရပါသေးတဲဆုံးနဲ့နေရပါသေးနှလုံးအိမ်ထဲမှာဝိပဿနာကာအနုပဿနာပွားပြီးနေတဲ့ပုဂ္ဂိုလ်သည်အလုံးမထိုက်တန်တဲ့မြတ်တဲ့ယရနာဒီနှလုံးအိမ်မှာပိုင်ထားတဲ့တကြောင်သိတဲ့အခါကျတော့အထက်နှပ်ပြီးရအထက်ကြွပါအထက်ကြွပါလို့လာခေါ်ပါလိမ့်မယ်ဟုတ်ပြီလားအဲ့ဒါမှမဟုတ်ရင်အောက်စိမ့်မအောက်စိမ့်မငရဲခွေးကြီးလာပြီးလူမေးကြီးလာလာမခေါ်ဘူးလားဘယ်လန်းသွားမလဲဟုတ်ပြီလားကိုယ်ပါကုန်ပြီဘယ်နဲ့ဆက်ဟောအောင်မလားအဲ့လိုဆိုရင်ရေကိုရေလို့တိတော့ဘုံကြီးရှိသေးလားရှိပါပါဘုရားသို့တော်လဲသမုဒိသစ္စာအားဖြင့်အခုလို229တဲ့သိက္ခာပုဂ္ဂိုလ်ထံအာရဒဇကုံကိုစင်မြန်းထားတော့ဂုံမရှိဘူးလားအာရကဂုံကတခြားအမှန်ရှိတာကတခြားသမုဒိသစ္စာပရမတ္တသစ္စာနှမျိုးသိပါစေဟုတ်ပြီလားသမုဒိသစ္စာအားဖြင့်ဆရာတော်ပဲတန်ဃာတော်ပဲမကြည်ညိုပါဘူးလားပရမတ္တသစ္စာမှာဘာရှိလဲရည်ရုပ်ကြီးရှိတာတဲ့ဓမ္မဆိုတာဆောင်းပါတယ်ပြပါတယ်တရားပြပါတယ်ဆရာပြတာမဟုတ်ပါဘူးခန္ဓာရီဆိုတာဓမ္မပြပါတယ်နေဘူးတဲ့တော့ဓမ္မမပြတာဘူးလားဘာလို့ပြလဲရည်ရီထွက်လာသည်ဒါပဲရှိပါတယ်တဲ့မင်းတို့ထင်တဲ့လူတွေဟုတ်ပါဘူးတဲ့ရှိရသောနောက်ကရွှဲကနေရှိရသောအဲ့တော့ရည်ရီထက်ဒီကရည်ရီထွက်ဒီကရည်ရီထက်ဒီကရည်ရီထွက်ရည်ထက်တော့ရည်ရုပ်ရည်ရှိတော့ရည်ထွက်လူရှိပါသေးလားဆရာဆိုတာဟုတ်ပါဟုတ်ပါမလားရှိသေးလားဘလို့ကြည့်ရမလဲလိုက်မေးရအောင်မလားတော်တယ်သွားအောင်မလားဘယ်သွားအောင်လဲဓမ္မအကြီးပဲဟုတ်ပြီလားအဲ့လိုဆိုရေကိုရေလို့သိရင်ပရိစ္ဆာသမုပ္ပါပြပြီးဟုတ်ပြီလားဖြစ်ပြဆုံးပြီးယောက်ျားမိန်းမနဲ့ကပုဂ္ဂိုလ်တ ত্ত্ব ဝါတန်အောင်စေဒိဋ္ဌိဖြစ်အောင်မလားဖြစ်ပြဆုံးချုပ်ဆုံးနိဗ္ဗာန်ပဲမဟုတ်ဘူးလားမဟုတ်ဘူးဆရာတော်ကြီးဟောတဲ့တရားမှန်သလားမှန်သလားမှန်တာမှတအားမှန်ပေါ့ဗျာဟုတ်ပြီလားအခုတော့ယုတ်တရားသွားမရှိတဲ့စိတ်ကိုယူတယ်လောက်ပြန်တယ်အဲ့တော့ဘာရှုရှုမနေ့ကကျတော့ဦးစဉ်နန်းကံဖန်းနဲ့ဝိနာကမ္မထာနဲ့ရှင်ပြီးတော့ဝိပဿနာလက်တွေ့ကျင့်စဉ်အဲ့ဒါဘယ်လိုကျင့်ရမလဲဆိုတာကိုဦးဇင်းကျင့်စဉ်အသေးစိတ်တက်နည်းကိုဦးဇင်းဟောရမယ်အဲ့ဒီလိုဟောတဲ့တရားဟောတဲ့အခါမှာကျင့်ကံမရှိတဲ့ပုဂ္ဂိုလ်သည်နားထောင်ရခက်ပါတယ်သို့တော်လည်းပဲဒီတမန်ဝပုဂ္ဂိုလ်တွေကတရားကျင့်စဉ်ကိုပဓာနာထားရတဲ့အတွက်ကြောင့်အဲ့ဒီအတွက်လည်းနောက်နေ့ဦးဇင်းဟောရမယ်ဒီနေ့ကတော့အများနာနိုင်ပြီးတော့အိမ်မာနေရင်သောတာပန်ဖြစ်အောင်သောတာပန်ဆိုတာမဖြစ်သေးဘူးလားဖြစ်ကိုဖြစ်ရမှာရဟနာမဖြစ်တော့သောတာပန်မဖြစ်ပြီးအောင်မလုပ်ရဘူးလားခဲရင်သလားပြင်းနေလို့တော့မရဘူးဟောပြီနော်ဦးစင်းပေးတဲ့နီလန်းဒီဖျားပေးတဲ့နီလန်းပဲမဟုတ်ဘူးလားကာယ ानु ပဒနာသတိပဋ္ဌာန်ဓာတ်လေးပါရှုတာဟောပြီနော်32ခန္ဓာဓာတ်လေးပါကမ္မထာကြီးကခန္ဓာမှာမရှိဘူးလားရှိတာပဲသူများငှားရှုရမှာမဟုတ်တာပဲဟောပြီနော်ဝိပဿနာလမ်းကြောင်းကြီးနိဗ္ဗာန်သွားမဲ့လမ်းကြောင်းကြီးအပယ်တကားပြိမ့်မဲ့လမ်းကြောင်းကြီးပေါ်တော့ရောက်မသွားဘူးလားဆုံးအောင်မလုပ်ရမလဲဆက်လျှောက်ဟောပြီနော်ဆရာကလိုက်တုံးပေးရမှာလားကောဟောလျှောက်အဲ့တော့ယောဂီတို့ငါတို့လူဖြစ်ရကျိုးနတ်ပြီဟောပြီလားသာသနာနဲ့ကျွမ်းကျိုးနတ်ပြီတရားကျင့်စဉ်နီလန်းစီငါတို့ဒီလိုနေရမှာပါလားတောတဲ့တောင်တဲ့ဒကာရမတွေပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ဆိုတဲ့ဇိုင်းငါးပါးပြည့်အောင်ကျင့်လို့ရပါမလားအိမ်ကလည်းမခွာနိုင်ဘူးဟောပြီနော်အဲ့ဒါကြောင့်မလို့အိမ်မာနေရင်နော်ဘွဲ့နဲ့မခံတော့ဘဲနဲ့နော်အယုံပြီးတော့ကာယ ानु ပဒနာပွားပြီးတော့နေကြပါဟုတ်ပြီလားအဲ့တော့ဒီနေ့ညတရားကျင့်ညတရားနာကြတဲ့ယောဂီပေါင်းသူတော်ကောင်းတို့သည်သောတာပတ္တိမကျင့်စဉ်ဖြစ်တဲ့ကာယ ानु ပဒနာသီးပိုင်းဖြည့်ပြည့်ဆုံးပရိစ္ဆေသောပြတ်ပေါ်ဝိပဒနာဘာဝနာတရားဟောတဲ့တရားနာကြတဲ့တကုအနိသင်ကြောင့်တရားကျင့်ညတဲ့ယောဂီပေါင်းသူတော်ကောင်းတို့သည်ဒီကျင့်စဉ်တွေကိုကျင့်နိုင်ကြနိုင်ပွားများအားထုတ်နိုင်ကြပြီးလျှင်အာသင်္ကရတ္တနိဗ္ဗာန်ရှိပြီများသို့လူချမ်းသာနတ်ချမ်းသာဘုံသင်ချမ်းသာကိုပြောပြောပါပါဝမတ္တတာခံစားဆန်းစားနိုင်ကြပြီလင်း
အာသင်္ကရတနိဗ္ဗာန်ရှိပြီမြတ်သူရလွယ်ရောက်လွယ်မြတ်မပြုလွယ်နိုင်ကြပါစေကုန်သတည်း